တရားဒီနေ့ဒီပိုင်းခြားပြီးသိရမယ်ဒုက္ခသစ္စာရေပေးဆွံ့ရမယ်သမှုရိယသစ္စာရေကိုပရိစ္ဆသမုပ္ပတ်ရှုထောင့်ဘက်ကနေရှင်းပြပေးပါမယ်။ဟိုမြတ်သောပြည့်ယောဂီတွေကပိုင်းခြားပြီးသိရမယ်ဒုက္ခသစ္စာရေပေးဆွံ့ရမယ်သမှုရိယသစ္စာရေကိုဟိုညံထဲမှာမရှင်းကြတာများတယ်ဗောနော်အဲ့ဒီအတွက်ကြောင့်အဲ့လိုမျိုးဒီဘာကိုပယ်လို့ပယ်ရမယ်ဘာကိုတိလို့တိရမယ်ညံထဲမှာတေချာမရှင်းမဲနဲ့ရှုပ်နေမယ်ဆိုရင်အာထုတဲ့နေရာမှာအဲ့လိုမျိုးဝေဝါးနေတတ်တယ်လမ်းကြောင်းနေမှာသွားတတ်ပါတယ်အဲ့ဆိုရင်ဒီပိုင်းခြားတိရမယ်ဒုက္ခသစ္စာနဲ့ပယ်ဆွရမယ်သမှုရိယသစ္စာကိုဒီပရိစ္ဆသမုပ္ပတ်ရှုထောင့်ဘက်ကနေရှင်းပြမှာပါနော်အဲ့ခါကျတော့ပရိစ္ဆသမုပ္ပတ်ရှုထောင့်ကိုတကယ်သဘောပေါက်ဖို့အတွက်ကအရင်ဦးဆုံးဒီပြစ္ဆုတ်ပံမှာဒါမဖြစ်မပျက်တဲ့နိဗ္ဗာန်တဘောလွယ်ရင်ဖြစ်ပြီးပြက်နေတဲ့စိတ်စစ်တသိယုတ်တဘောပဲတကယ်ရှိတယ်ဆိုတော့ပရမတ္ထသစ္စာတရား၄ပါးရှုထောင့်ဘက်ကနေအရင်ကြည့်တတ်ရမှာပေါ့ပြောချင်တာကဉာဏ်စဉ်အနေနဲ့ပြောမယ်ဆိုရင်နာမယူပါပြိစေတာဉာဏ်နေအရင်စာရမှာပေါ့နော်အခုလက်ရှိပြစ္ဆုတ်ပံမှာအာရီသူတွေပုံကိုယ်တွေတတ်တော်တွေအတ္တသဘောတွေအနေနဲ့တကယ်ရှိနေတာမဟုတ်ပဲねအနတ္တသဘောဖြစ်တဲ့ယုတ်ဓမ္မနံဓမ္မတသက်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြတ်နေကြရဲဆိုတဲ့အမှန်တရားဘက်ကနေအရင်ယက်တီလာရတယ်ပြောချင်တာကဒီငါယုတ်သူယုတ်ငါစိတ်သူစိတ်ဆိုတဲ့အယူတွေကိုအရင်စွန့်လိုက်ပြီးတော့မှအာရီသူတွေပိုင်ဆိုင်နေတာမဟုတ်တယ်အကြောင်းအကြောင်းဖြစ်ရတဲ့အကျိုးယုတ်ဓမ္မနဲ့ဓမ္မတသက်အနေနဲ့ဒါဖြစ်ပြီးပြတ်တယ်ဆိုတော့ရှူထောင်ဘက်ကနေကြည့်တက်ဖို့အတွက်ကိုယုတ်ဆိုရင်လည်းပုံတံတွေစိတ်သုံးတဲ့သဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တက်ရတယ်ပေါ့နော်ယုတ်လို့ပြောလိုက်တာနဲ့ဒီမြန်မာအတုံးအနှုံးရာယုတ်ဆိုတာကခန္ဓာကိုယ်ကြီးပုံတံတကြီးကိုပဲပြေးပြီးရောမြင်တတ်တယ်တကယ်တမ်းယုတ်အစ်စ်ကဒီခန္ဓာကိုယ်ကြီးဒီပုံတံတကြီးကိုပြောတာမဟုတ်ပဲအသေးဆုံးအမုံလေးအရည်လေးအငွေ့လေးအနေနဲ့တောင်ဖြစ်တည်နေခြင်းမရှိတဲ့ပုဒ်တက်ဤတက်လှုပ်တက်ငြိမ့်တက်မာတက်ပြိုတက်ယူစီတက်ဖွဲ့စီတက်တဲ့ပေါင်းပေါ်ပေါင်းပြက်ဓာတ်ဘောလေးတသက်ကိုပြောတာပါနော်အဲ့ခါကျတော့ဒီပုံတံတန်ကတသက်သဘောကတသက်လားဆိုရင်လည်းမဟုတ်ပြန်ဘူးဒီသဘောတွေပေါင်းစည်းဖွဲ့စည်းပြီးဖောက်ပြန်ဖြစ်စီနေတာကိုပဲအဝိဇ္ဇာကကောင်းခါချေလက်အနေနဲ့အယူကျော်အသွေးသားအနေနဲ့အထင်မှားနေတာပုံတံတန်တွေအနေနဲ့အထင်မှားနေတာပေါ့ဒါပေမဲ့တကယ်ဖြစ်ပြီးပြတ်နေတဲ့ပရမတ်ရုပ်သဘောအစစ်မှာကြတော့ငကိုရေပုံတံတန်တွေစိတ်သုံးနေပုံတံတန်တွေမပါဘူးပေါ့နော်သဘောတသက်အနေနဲ့ဒါနဲ့တကယ်ဖြစ်ပြီးပြတ်နေတယ်ပေါ့စိတ်ဆိုရင်လည်းအဲ့ဒါအကြံမြင်ချုပ်ပြီးပြောမယ်ဆိုရင်တော့စိတ်ဆိုတာအာယံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်ပဲပေါ့နော်ဘယ်အာယံကိုတိတဲ့ဘာစိတ်ပဲဖြစ်ဖြစ်စိတ်ဆိုတာအာယံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့ဒါနဲ့ဖြစ်ပြီးပြတ်နေတာအဲ့တော့ဒီပရိစ္ဆေသမုပ္ပတ်ကိုနားလည်ဖို့အတွက်ဆိုတာပြစ္ဆုတ်ပံမှာငါသူရောက်ကြမေးမဆိုတဲ့အယူပုဂ္ဂိုလ်တ ত্ত্ব ဟာအတ္တဆိုတဲ့အယူကိုအရင်စွန့်ပြီးတော့ငါတွေသူတွေပုဂ္ဂိုလ်တွေတ ত্ত্ব တွေအတ္တသဘောတွေစောင့်နေခြင်းမရှိတဲ့ယုတ်ဓမ္မနတ်ဓမ္မတက်တက်အနေနဲ့သဘောဆိုင်အောင်အရင်ကြည့်တတ်ရပါတယ်ပထမပြောတဲ့လိုပဲယုတ်ဆိုရင်ပုံတံတန်ကြီးကိုယုတ်လို့ပြောတာမဟုတ်ဘူးတကယ်ဖြစ်ပြီးပြတ်နေတဲ့ယုတ်အစ်စ်ကပူရေလုံးညင်မပြောယူစီဖွဲ့စီတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောပဲပေါ့စိတ်ဆိုရင်လည်းဒီအာယံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်ကိုစိတ်လို့ပြောတာပဲပေါ့နော်ပြောရမယ်ဆိုရင်ဒီဇာတိအရင်နေရာရှင်းပြတယ်လို့မျိုးပေါ့ဒီအတိတ်ကမှောင်ရင်းစွာမှတ်သားခဲ့တယ်။တင်ညာကိုအစွဲပြုပြီးကြည့်မယ်ဆိုရင်တော့ပုံတံတန်တွေပဲမြင်နေမှာ။ငါတွေသူတွေပဲထင်နေမှာ။အတိတ်ကမှောင်ရင်းစွာမှတ်သားခဲ့တဲ့ဒီတင်ညာကိုအစွဲပြုပြီးကြည့်တာမဟုတ်ပဲနဲ့ပြစ္ဆုတ်ပံတက်တဲ့မှာပေါ်စဲယုံနံကိုဖြစ်စေသဘောအမြင်နဲ့တက်တဲ့ကြည့်တတ်မယ်ဆိုရင်ကြတော့ပုံတံတန်တွေစိတ်သုံးနဲ့ငါတွေသူတွေစိတ်သုံးနဲ့ယုတ်ဓမ္မနံဓမ္မတက်တဲ့ကိုသဘောဆိုင်အောင်ကြည့်ဖို့သဘောဆိုင်အောင်တွေးဖို့လွယ်သွားပါလိမ့်မယ်။အဲ့တော့ပထမဦးဆုံးရုပ်အပေါ်မှာပုံတံတန်တွေစိတ်သုံးနေပွေးလုံးညင်မှာပြောယူစီဖွဲ့စီတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တတ်ရတယ်။ပြီးရင်စိတ်ကိုလည်းဘာတန်ကိုကြားတဲ့စိတ်ဘသူလို့သိတဲ့စိတ်ပါအကြောင်းတွေးတဲ့စိတ်ဆိုတော့ဒီစံပုတ်တွေလိုက်မတက်ပဲနဲ့ပြဉ္ညက်တွေလိုက်မတင်ပဲနဲ့ပေါ့နော်။ဘယ်အာယံကိုသိတဲ့ဘာစိတ်ပဲဖြစ်ဖြစ်စိတ်ဆိုတာအာယံကိုသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးအမြင်နဲ့ပေါ်စဲစိတ်ကိုသဘောဆိုင်အောင်အရင်ကြည့်တတ်ရပါတယ်။အဲ့တော့မှပရိစ္ဆသမုပ္ပတ်လဲနေတာဘာကိုဘယ်အရာတွေကလဲနေတာလဲဆိုတာကိုညံနဲ့ထောက်မိသွားမှာပေါ်စဲယုံနံကိုသဘောဆိုင်အောင်မတွေ့နိုင်သေးဘူးဆိုရင်ပရိစ္ဆသမုပ္ပတ်လဲနေတာဘာမှန်းသိမှာမဟုတ်ဘူးပေါ့
အဲ့တော့ဒီညံစင်မာဟောကနမိုက်ပါပရိစီတာညံပြီးတော့မှာပစ္စယပရိကဟာညံဆိုတဲ့အကြောင်းကျိုးကိုသိတဲ့ညံလာတာပေါ့နော်။ဘာကြောင့်လဲဆိုရင်တကယ်ဖြစ်ပြီးပြတ်နေတာတကယ်ပေါ်နေတာကယုတ်တမန်တမနန္တမတတ်တတ်အနေနဲ့ဒါသဘောတတ်တတ်အနေနဲ့ဒါဖြစ်နေတာဆိုတာတောင်မှညံထဲမှာမဝင်သေးဘူးဆိုရင်ပရိစ္ဆာသမုပ္ပတ်ဘယ်အရာကပရိစ္ဆာသမုပ္ပတ်လည်နေတာလဲဆိုတာကိုသိမှာမဟုတ်ဘူးပေါ့နော်အဲ့တော့တကယ်ဖြစ်နေတဲ့သဘောအစစ်ကိုညံနဲ့အရင်ထောက်ပြီးကြည့်တတ်ရတယ်ယုတ်ဆိုရင်လည်းပုံတတန်မဟုတ်ဘူးသဘောပဲစိတ်ဆိုရင်လည်းဘိုင်အာယံကိုတီးတဲ့ဗာစိညာစိတ်တွေမဟုတ်ဘူးအာယံကိုတီးတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတတ်တတ်ပဲပေါ့အဲ့ခါကျတော့ဒီယုံနဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တတ်ရတယ်ပေါ့နော်ယုံနဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တတ်သွားပြီဆိုတော့ခါကြတော့မှဒီသဘောလေးတွေဟာစိတ်ကိုချဲ့ပြီးပြောရင်နော်ဒီအာယံကိုတိတက်တဲ့သဘောလေးရဲ့နောက်ွယ်မှာအာယံကိုခံစားတတ်မှတ်သားတတ်ပြုပြင်စိစောတတ်တဲ့စိတ္တိတ်တရားတွေလည်းပါဝင်နေတယ်အဲ့တော့ချဲ့ပြောရင်နော်ဖောက်ပြန်ဖြစ်စီတဲ့အကြည့်ယုံမှမှီပြီးဖြစ်ပေါ်နေတယ်အာယံကိုခံစားမှတ်သားပြုပြင်စိစောတိတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခံတာပါနော်ဒါကအတိတ်ပြစ္ဆုတ်ပဲအနာဂတ်ဆိုပြီးခွဲပြားထားတာကဘဝကိုရည်ညွှန်းပါတယ်မြတ်စွာဘုရားရှင်ကပရိစ္ဆာသမုပ္ပတ်ကိုဟောတော်မူတဲ့နေရာမှာဘဝအနေနဲ့ဟောတော်မူတာဘာကြောင့်လဲဆိုရင်တန်တရားအပေါ်မှာအမြင်ရှင်းအောင်လို့ပါအတိတ်ဆိုတာကဒီအတိတ်ဘဝကိုရည်ညွှန်းတယ်ဒီအခုသုတိစိတ်ရဲ့အရှိရာပါနော်အတိတ်ဘဝကိုရည်ညွှန်းတယ်ပြစ္ဆုတ်ပံဆိုတာကပဋိတန်ဒီစိတ်ကနေစပြီးသုတိစိတ်အထီကိုရည်ညွှန်းတယ်အဲဒီအနာဂတ်ဆိုတာကဒီသုတိစိတ်ရဲ့နောက်ကနောက်ခန္ဓာကိုရည်ညွှန်းပါတယ်နောက်ဘဝကိုရည်ညွှန်းနေပေါ့နော်အဲ့ဒီသဘောတရားလေးနဲ့သဘောပေါက်ထားဖို့လိုတယ်တချို့တွေကြတော့ပရိစ္ဆာသမုပ္ပတ်ကိုဘုရားရှင်ကဒီလိုဘဝအနေနဲ့တန်တရားကိုအမြင်ရှင်းအောင်တန်တရားလေခြင်းနဲ့ပြည့်ခြင်းအပေါ်မှာအမြင်ရှင်းအောင်ဘဝအနေနဲ့ဟောတော်မူခဲ့တာကိုဟိုသဘောမပေါက်ဖယ်နဲ့ပရိစ္ဆာသမုပ္ပတ်ကိုပြစ္ဆုတ်ပံမှာပဲယူတာမျိုးရှိတယ်အဲ့လိုမျိုးဆိုရင်ကြံတဲ့နားလည်မှုတွေလည်းအကုန်လုံးအတွဲလိုက်မှားသွားတတ်ပါတယ်ဒါလေးကတတိထားမယ်အချက်ပေါ့နော်ဘယ်လိုမျိုးယူကြလဲဆိုရင်ပရိစ္ဆာသမုပ္ပတ်ကိုပရိစ္ဆာသမုပ္ပတ်မှာပါတဲ့အတိတ်ပြစ္ဆုတ်ပံအနာဂတ်ကိုအခုပြစ္ဆုတ်ပံလေးမှာပဲအတိတ်ဆိုတာခုနကအတိတ်အခုကပြစ္ဆုတ်ပံခဏနေအနာဂတ်ဆိုပြီးတော့ပြစ္ဆုတ်ပံမှာပဲလည်နေတယ်လို့ယူလိုက်ရင်တကယ်ပရိစ္ဆာသမုပ္ပတ်အစစ်ရဲ့အနှစ်သာရပျောက်သွားပါလိမ့်မယ်အဲခါကျဘုရားရှင်ကတကယ်တမ်းပရိစ္ဆာသမုပ္ပတ်ကိုဟောတော်မူခဲ့တာတကယ်ကြီးမားတဲ့ဉာဏ်တော်ကြီးနဲ့ပေါ့နော်ဟောတော်မူခဲ့တာအရန်ကိုအရေးကြီးတယ်အရေးကြီးလို့ပါဘဝအနေနဲ့ဟောတော်မူခဲ့တာပေါ့နော်ဟိုအဲ့ဒါကိုအခုခင်မှာကြတော့အဲ့လိုမျိုးပရမတ်အစွန်းတစ်ဖက်ရောက်သွားတယ်ပဲပြောရမှာပေါ့အဘဝဆိုတာတော့မရှိဘူးဆိုပြီးတော့ဟိုဒီတစ်ဖက်ကအတိတ်ပြစ္ဆုတ်ပံအနာဂတ်ဆိုတာအခုပေါ်စေအခိုက်လေးကိုပဲရည်ညွှန်းတာအတိတ်ဆိုတာခုနစိတ်ပြစ္ဆုတ်ပံဆိုတာအခုစိတ်ခဏအနာဂတ်ဆိုတာခဏနေဖြစ်မဲ့စိတ်ဆိုပြီးတော့ဒီမှာပဲတန်တရားလဲနေတာဆိုပြီးယူလိုက်ရင်သူကတကယ့်ဘုရားရှင်ဉာဏ်တော်ကြီးနဲ့သိစီရှင်တော်မူတဲ့တကယ့်ပရိစ္ဆာသမုပ္ပတ်ရဲ့အနှစ်သာရအစစ်ကြီးတကယ်လက်တွေ့မှာပျောက်သွားတာကိုတွေ့ရပါတယ်အဲ့ခါကျတော့ဒါကမှားလို့မဖြစ်ဘူးပေါ့လေနော်အားကြောင့်မလို့ဒီပရိစ္ဆာသမုပ္ပတ်ဟာတကယ်တရားအထုတ်တဲ့နေရာမှာအရန်အရေးကြီးတဲ့ရှုထောင့်ပါပဲခုနပြောတဲ့လိုမျိုးပိုင်းခြားသိရမယ့်ဒုက္ခသစ္စာနဲ့ပယ်တတ်ရမယ့်သမုဒယသစ္စာကိုလေဒီပရိစ္ဆာသမုပ္ပတ်ကရှင်းရှင်းကြီးကိုဖော်ပြပေးနေတယ်ပေါ့နော်။ဘာကြောင့်လဲဆိုတန်တရားလဲနေတာအစစ်ကဒုက္ခသစ္စာတန်တရားပြက်စီမှာအစစ်ကဒီတန်တရားကိုလဲစီတဲ့သမုဒယကိုပယ်တတ်မှပြတ်မှဆိုတာကိုအဓိကဖော်ပြထားတာမို့လို့ပါအဲ့တော့ဒီမှာဘုရားရှင်ဟောတော်မူတဲ့ပရိစ္ဆာသမုပ္ပတ်အစစ်ကဒီအတိတ်ပြစ္ဆုတ်ပံအနာဂတ်ဆိုတာဘဝအနေနဲ့ရည်ညွှန်းတဲ့အတိတ်ဆိုတာအတိတ်ဘဝပြစ္ဆုတ်ပံဆိုတာဒီပြစ္ဆုတ်ပံလက်ရှိပဋိသင်္ဍာရနေသုတိစိတ်အတီးပေါ့နော်အနာဂတ်ဆိုတာကြတော့သုတိစိတ်ရဲ့နောင်ဘဝကိုပြောတာပါအဲ့တော့ဒီအရင်ဦးဆုံးပရိစ္ဆာသမုပ္ပတ်ကိုနားလည်ဖို့အတွက်ကပြစ္ဆုတ်ပံဆိုတဲ့အကဏ္ဍကိုအရင်ညံရှင်းဖို့လိုပါတယ်အခုလက်ရှိပြစ္ဆုတ်ပံဘဝပေါ့နော်အခုလက်ရှိပြစ္ဆုတ်ပံမှာတကယ်ဖြစ်ပြီးပြတ်နေတာကမာရီသူတွေပုံကိုယ်တွေတတ္တဝါတွေမဟုတ်ဘူးအတ္တသဘောဆောင်နေခြင်းမရှိတဲ့အနတ္တယုတ်ဓမ္မနတ္တမတသက်အနေနဲ့ပဲတကယ်ဖြစ်ပြီးပြတ်နေကြတယ်ဆိုတဲ့ချုပ်ပြီးပြောရင်တော့သဘောခံတာပေါ့နော်သဘောခံတာဆိုတာဘာလဲဆိုရင်ဖောက်ပြန်ခံစားမှတ်သားပြုပြင်တိတက်တဲ့သဘောဖောက်ပြန်မှုကရူပခန္ဓာအာယံကိုခံစားတတ်မှတ်သားတတ်ပြုပြင်စိစောတဲ့တိတက်တာကကြာတော့နာမခန္ဓာ၄ပါးပေါ့နာနဲ့ယုတ်လို့ပြောရမှာပါနော်
အဲ့လိုမျိုးဟိုနန်းနေကျုပ်လို့ပြောလဲရတယ်ဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တယ်ပေါင်းပေါ်ပေါင်းပြက်သဘောခံတာလို့ပြောလဲရပါတယ်အဲ့တော့အခုလက်ရှိပြစ္ဆုတ်ပံမှာတလောကလုံးကိုခြုံကြည့်လိုက်မယ်ဆိုရင်တကယ်ဖြစ်နေတာကဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တယ်ပေါင်းပေါ်ပေါင်းပြက်သဘောတသက်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြန်နေကြတာအလူနဲ့ပြန်မှာခွေးချောင်တရိစံဘလောက်ပဲချေချေပေါ့နော်တကယ်တမ်းကျတော့အားလုံးရဲ့ပင်ကိုအမှန်ကဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တယ်ပေါင်းပေါ်ပေါင်းပြက်သဘောခံတာတသက်ပဲငါတို့သူတွေအနေနဲ့ကွဲပြားနေခြင်းမရှိဘူးငါခန္ဓာသူခန္ဓာအနေနဲ့ဟိုကွဲပြားနေခြင်းမရှိဘူးတထက်တည်းတူတယ်ချွတ်ဆွတ်တူတယ်ကိုလည်းဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တာပဲသူလည်းဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တာပဲငါတို့သူတွေကဖောက်ပြန်ခံစားမှတ်သားပြီးပြင်တိနေကြတာမဟုတ်ပဲနဲ့ဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တာမှန်ရင်ကိုငါတို့သူတွေမဟုတ်တာသိကြတယ်အတ္တမဟုတ်တဲ့အတ္တသဘောမဆောင်တဲ့အနတ္တသဘောခန္ဓာအနေနဲ့ဒါတကယ်ဖြစ်ပြီးပြတ်နေကြတယ်ဆိုတဲ့အမြင်နဲ့ပြစ္ဆုတ်ပန်ယုံနံအပေါ်မှာသဘောဆိုင်အောင်အရင်ကြည့်တတ်ရတယ်။တရားထုတဲ့အခါမှာပြစ္ဆုတ်ပန်ယုံနံကိုသဘောဆိုင်တဲ့အမြင်နဲ့မကြည့်တတ်သေးတဲ့၍ညာလမ်းကြောင်းပေါ်အမြင်ရှင်းမှာမဟုတ်ဘူးအပြက်မြင်နဲ့ညာနဲ့မရှင်းဘူးအကြောင်းအကျိုးပေါ်မှာနားလေတဲ့အမြင်လည်းရှင်းမှာမဟုတ်ပါဘူး။အကြပထမအဦးဆုံးဒီညံစေအနည်းနဲ့ပြောရင်လေနမယိပါပရိစေတာညံအရင်စားရတယ်ဆိုတာဘာကြောင့်လဲဆိုတကယ်လည်နေတဲ့တန်တရာအစစ်ကိုတီမာတာတကယ်ဒီတန်တရာကိုပြက်စေတဲ့ညံဖြစ်ပါလေအဲ့တော့တကယ်လည်နေတဲ့တန်တရာအစစ်ကသမှုအတိတ်သမှုရအကြောင်းတရားကြောင့်ဖြစ်ရတဲ့ယုံနံနှပါခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားဆိုတော့အခုလက်ရှိမှာတကယ်ဖြစ်ပြီးပြတ်နေတဲ့အတိတ်သမှုရအကြောင်းကြောင့်ဖြစ်ရတဲ့အကျိုးဒုက္ခသစ္စာအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တတ်ဖို့လိုအပ်တာပေါ့နော်ဟိုအဲ့ခါကျတော့အခုပြစ္ဆုတ်ပံမှာတကယ်ဖြစ်ပြတ်နေတဲ့ယုံနဲ့စိတ်အကိုသဘောဆိုင်တဲ့အမြင်နဲ့တနည်းအားဖြင့်ပြောရင်ဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာအမြင်နဲ့အရင်ကြည့်တတ်ရတယ်။ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာဆိုတာဘာကိုပြောတာလဲဆိုရင်အခုမမြင်ရမြင်လာတဲ့မကြားရကြားလာတဲ့မတွေ့ရတွေ့လာတဲ့မသိရသိလာတဲ့မရှိရရှိလာတဲ့ပေါ်စဲစိတ်လေးတစ်စိတ်ကိုသဘောခန္ဓာလို့ပြောတာဖြစ်စဲစိတ်လေးပေါ်စဲစိတ်လေးတစ်စိတ်ရဲ့ပင်ကိုအမှန်ကဖောက်ပြန်ခံစားမှတ်သားပြီးပြင်သိတတ်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာလေးတစ်ခုပါပဲအဲ့တော့ဒီဖောက်ပြန်ခံစားမှတ်သားပြင်သိတတ်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာကိုယ်သဘောဆိုင်အောင်ကြည့်တတ်ရတယ်ပေါ်စဲစိတ်ကိုဖောက်ပြန်ခံစားမှတ်သားပြင်တိတက်တယ်သဘောခန္ဓာအမြင်နဲ့သဘောဆိုင်အောင်အရင်ကြည့်တတ်ရတယ်ပေါ့နော်ချုပ်ပြီးပြောရင်ကြတော့မတိတက်ပဲဖောက်ပြန်ပြည့်စည်နေတဲ့ရုပ်ပရမတ်နဲ့အာယံကိုတိတက်ပြီးအစာတို့ချုပ်ပြောင်းနေတဲ့နံပရမတ်သဘောအမြင်နဲ့သဘောဆိုင်အောင်ကြည့်တတ်ရတယ်လို့ပြောရင်လည်းရပါတယ်အဓိကကတော့အခုပြည့်စုံပံဒီကာလမှာပေါ့နော်အခုပြည့်စုံပံဘဝမှာညံရှင်းဖို့အတွက်ကဒါဖောက်ပြန်ခံစားမှတ်တာဖြင့်တိတက်တဲ့သဘောပေါက်ပေါက်ပေါက်ပြဲသဘောခန္ဓာအနေနဲ့ဒါတကယ်ဖြစ်ပြီးပြတ်နေတယ်ဆိုတာကိုအရင်ဦးဆုံးသဘောဆိုင်အောင်ကြည့်တတ်ရတယ်ပေါ့နော်အဲ့လိုအခုလက်ရှိမှာငါတို့သူတွေပုံကိုယ်တွေတတ်တော်တွေအနေနဲ့အတ္တအနေနဲ့ဖြစ်တည်နေခြင်းလောကမရှိပဲဖောက်ပြန်ခံစားမှတ်တာဖြင့်တိတက်တဲ့သဘောခန္ဓာအနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြတ်နေတယ်ဆိုတာကိုဒီခန္ဓာမှာတတိကပ်ပြီးယုံနဲ့စိတ်အပေါ်မှာသဘောဆိုင်အောင်အရင်ကြည့်တတ်သွားပြီးဆိုရင်နောက်တစ်ဆင့်ကပါလဲဆိုတော့ဒီဖောက်ပြန်ခံစားမှတ်တာဖြင့်တိတက်တဲ့ဒီပေါက်ပေါက်ပေါက်ပြဲသဘောခန္ဓာလေးဟာဖန်ဆင်းရှင်ကဖန်ဆင်းလိုက်တာလည်းမဟုတ်ဘူးသူ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးသူဟာဘာကြောင့်ဖြစ်လာရတာလဲဆိုရင်ဘုရားရှင်ကဒီအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇတနာကံတမှုရိယအကြောင်းကြောင့်နာဒီဒုက္ခအကျိုးတရားတွေဖြစ်လာရတယ်လို့ဟောတော်မူခဲ့တယ်ပေါ့နော်အဲ့ခါကျတော့ဆရာလေးကိုယ်တိုင်လည်းစပြီးတော့တရားအားထုတ်တဲ့အချိန်မှာအရင်ဦးဆုံးတော့ပရိသတ်သုံးပတ်ကိုမသိသေးဘူးပေါ့နော်ပထမဦးဆုံးဒီကိုယ်စိတ်ကိုစောင့်ကြည့်ရင်းနဲ့ဒီအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့အပြည့်မြင်အောင်ကြည့်တာပေါ့အဓိကကတော့ဒီသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်နေရင်းနဲ့အပြည့်ရှုနေရင်းနဲ့ဟိုပြတ်တာတော့ညံနေမှာအဲ့ဒီအချိန်ဆက်ဆာချင်းရှင်းရှင်းလင်းလင်းမတွေ့သေးဘူးပေါ့လေအဲ့လိုဒါပေမဲ့အဲ့လိုသဘောဆိုင်တဲ့အမြင်နဲ့ပေါ်စဲစိတ်ကိုဟိုစောင့်ကြည့်နေရင်းနဲ့တကယ်ဖြစ်ပြီးပြတ်နေတဲ့တကယ်စိတ်အစင်မှာငါမဟုတ်ငါမပါပါလားဖောက်ပြန်ခံစားမှတ်တာပြီးပြင်းတိတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောတသက်ပါလားဆိုတော့တိသွားတဲ့အချိန်မှာစိတ်ထဲမှာမိကုန်းတွေထွက်လာတယ်ဒီသဘောခန္ဓာဟာဘာကြောင့်ဖြစ်လာရတာလဲဘလို့ပေါ်လာရတာလဲဆိုတော့အဲ့လိုမျိုးမိကုန်းတွေတန်တရားတွေဖြစ်လာတယ်ပေါ့နော်အဲ့ဒီအချိန်မှာမှထပ်ပြီးတိလိုက်ရတာကအခုပြောတဲ့ဒီသဘောခန္ဓာဟာဖန်ဆင်းရှင်ကဖန်ဆင်းလိုက်တာလည်းမဟုတ်ဘူးသူ့အလိုလိုဖြစ်လာတာလည်းမဟုတ်ပဲနဲ့အတိတ်ကပြုလုပ်ခဲ့တဲ့အတိတ်ကဆိုတာအတိတ်ဘဝကိုပြောတာအတိတ်ဘဝပြုလုပ်ခဲ့တဲ့ငါလူထင်မင်းကြီးတွေခဲ့တဲ့သမှုရိယအကြောင်းတရားကံအကြောင်းတရားတွေအတိတ်ပန့်ပိုးနေတဲ့အတွက်ကြောင့်ဒါဒီသဘောခန္ဓာအတိတ်တွေမရှိရရှိလာပြီးခြုံနေရတာ
ဖြစ်ဖြစ်ဟာဖြစ်လာပြီးပြက်နေရတာဆိုတာကိုသိလာရတဲ့အချိန်မှာစိတ်ထဲမှာအယံကျိနေတယ်အယံဟိုသဘောကျတယ်ပဲပြောရမှာပေါ့နော်အယံကျိနေတယ်ဟာဒါတကယ့်ကိုတကယ့်မှန်တာပဲဒါဟာဟိုဒီလိုလေးသိလာရတာနဲ့တကယ့်ကိုဒီငါယုံငါစိတ်ဆိုတဲ့အယူကိုတကယ့်ကိုအကြောင်းရင်းကနေစွန့်နိုင်လိုက်တာပဲဆိုတာကိုလေစိတ်ထဲမှာညံထဲမှာရှင်းသွားတယ်ပေါ့နော်အဲ့တော့ဒီပရိစ္ဆာသမုပ္ပန်နဲ့ပတ်သက်ပြီးတော့ညံထဲမှာအမြင်ရှင်းသွားတာအချက်အဓိကအချက်နှစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုရင်ပထမအချက်ကတော့ဒါအတိတ်ကပြုလုပ်ခဲ့တဲ့တမှုရိယအကြောင်းတရားကြောင့်ဒါတမှုရိယအကြောင်းကံအတိတ်ပန့်ပိုးလိုက်တဲ့အတွက်ကြောင့်ဒါဖြစ်လာရတယ်အကျိုးတရားတတ်သက်ပဲဆိုတဲ့အချိန်မှာဒီအမြင်နဲ့ကြည့်တဲ့နေရာမှာငါအနည်းနဲ့ယူထားတဲ့အတ္တထောက်တာညီလုံးဝပြုတ်ထွက်သွားတယ်အမြင်နဲ့တည်ရှိနေတဲ့ရုပ်အမြင်နဲ့တည်ရှိနေတဲ့စိတ်အဖြစ်နဲ့ငါအနည်းနဲ့ယူထားတဲ့အတ္တထောက်တာညီလုံးဝလွတ်ထွက်သွားတယ်ဘာနဲ့ဥပမာသွားတူလဲဆိုရင်ဆရာလေးဒီအမြဲတမ်းဥပမာပေးတယ်လို့ပေါ့လက်ခုပ်နှစ်ဖက်တီးလို့အတန်မြည်ရတာပါတော့နော်လက်ခုပ်ကတီးမှအတန်မြည်တာဒီအတန်ကြီးကငကိုရီကရှိနေတာမဟုတ်ဘူးလက်ခုပ်တီးမှမြည်လာတဲ့အတန်ကြီးကိုဟိုရှိတယ်လို့ယူလို့မရအောင်ဇက်တိုက်တီးလို့ဇက်တိုက်မြည်နေတဲ့အတန်ကိုတစက်ထဲလို့ပြောလို့မရအောင်ပေါ့နော်အဲ့ဒီပုံစံမျိုးပဲပထမမှာတော့ရုပ်နဲ့စိတ်ကိုသဘောဆိုင်အောင်ကြည့်တဲ့နေရာမှာငါမဟုတ်တဲ့သဘောအမြင်နဲ့တော့ကြည့်တော့ကြည့်တာပဲဒါပေမဲ့ဟိုဘလို့ပဲဖြစ်ဖြစ်ကတော့ဒီငါလို့တော့မသိပဲယူထားမိတာတော့ရှိနေတာပဲဘာလို့လဲဆိုရင်ပြောရမယ်ဆိုဒီယုတ်ကဒီယုတ်ပဲဒီစိတ်ကဒီစိတ်ပဲဆိုတဲ့သဘောမျိုးနဲ့အတားအာထောက်တိုင်းလိုမျိုးဆွဲယူထားတဲ့စိတ်ကကြံနေတာပေါ့နော်အာဒါကဒါပဲဆိုတဲ့အယူကြီးကပြုတ်လုံးဝကြီးပြုတ်ထွက်မသွားဘူးပေါ့အဲ့ဒီအချိန်မှမှဒီယုတ်နဲ့စိတ်ဒီသဘောခန္ဓာကဖန်ဆင်းချင်တာဖန်ဆင်းလိုက်တာလည်းမဟုတ်တယ်လို့သူ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးအတိတ်ဘဝကပြုတ်လုခဲ့တဲ့အခုဘဝမှာဖြစ်နေတာကလည်းသဘောခန္ဓာပဲတစ်ချိန်တစ်ခန္ဓာအနေနဲ့ဖြစ်ပြီးပြတ်တာပဲဒီသဘောခန္ဓာလေးဘဝအနေနဲ့ဒါပြောတာတကယ်တော့တစ်ချိန်တစ်ခန္ဓာအနေနဲ့ဖြစ်ပြီးပြတ်နေတာပဲပေါ့နော်ဘဝကြီးတစ်ခုအနေနဲ့မြဲနေတာမျိုးတော့မဟုတ်ဘူးပေါ့ဘဝအနေနဲ့ပြပိုင်းချပြီးပြောရတာကဒီသုတိစိတ်နဲ့ပရိတန်ဒီစိတ်ချာမှာကာလတစ်ခုဟိုပြောရတာပေါ့နော်ဒါပေမဲ့တကယ်ဖြစ်ပြီးပြတ်နေတာကကြတော့ဘဝတစ်ခုအနေနဲ့တစ်ဆက်ထဲမြဲနေတာတော့တစ်ဆက်ထဲမြဲနေတဲ့ရုပ်တစ်ဆက်ထဲမြဲနေတဲ့စိတ်တော့လည်းမရှိပြန်ဘူးပေါ့နော်ဒီပစ္စုပန်မှာအခုမရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပေါ်စေသဘောခန္ဓာဖြစ်စေအဲသဘောလေးတတ်တဲ့အနေနဲ့ဒါလေတစ်ချိန်တစ်ခါတစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတာပဲတကယ်ရှိတယ်ပေါ့နော်အဲဒီလိုမျိုးနဲ့ပေါ်စဲစိတ်ကိုသဘောဆိုင်အောင်ကြည်လိုက်တဲ့အချိန်မှာဒီလိုတစ်ချိန်တစ်ခါအနေနဲ့ဖြစ်ပြီးပြတ်နေတဲ့သဘောလေးဟာခုနပြောတယ်လို့ဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘူးသူ့အလိုလိုဖြစ်လာတာလည်းမဟုတ်ဘူးအတိတ်ဘဝပြုလုပ်ခဲ့တဲ့ငါလို့ထင်မိညှိတွေ့ခဲ့တဲ့တမှုရယာအကြောင်းကံအတိတ်ပန့်ပိုးလိုက်တဲ့အတွက်ကြောင့်လားဒီသဘောခန္ဓာလေးဟာအခုမှမရှိရကနေအသစ်ရှိလာတာဒီလိုခွိုင်းပုတ်မှရေးထားတဲ့ခါကျတော့ဒီသဘောခန္ဓာဆိုတဲ့စာကြီးကမြဲနေတယ်လို့ထင်နေရတာပေါ့တကယ်ပစ္စုပန်မှာတကယ်ဖြစ်ပျက်နေတဲ့သဘောခန္ဓာကြီးဟာအဲ့လိုမြဲမနေဘူးအခုမှအတိတ်ကံကလည်းမမြဲဘူးပစ္စုပန်ရုပ်နာကလည်းမမြဲဘူးအတိတ်ကံကလည်းအတိတ်တုန်းကပြုလုပ်ခဲ့တဲ့အဝိဇ္ဇတနာကတမှုရအကြောင်းတရားတွေဖြစ်ခဲ့တုန်းကလည်းအဲ့ဒီစိတ်တွေကမြဲခဲ့တာမဟုတ်ဘူးအဲ့ဒီစိတ်တွေကလည်းဖြစ်ပြီးပြက်ခဲ့တာပဲအဲ့ဒီသဘောခန္ဓာတွေကလည်းပေါ်ပြီးပြောက်ခဲ့တာပဲသူကမရှိတော့ဘူးချုပ်ပြောက်သွားပြီဆိုပေမဲ့သူ့ရဲ့မရှိမှုချုပ်ပြောက်မှုအနေနဲ့ကျေစုပြုတတ်တဲ့ကံတတိကကြတော့ပစ္စုပန်ရုပ်နာအတိတ်ဖြစ်ဖို့အတွက်အတိအတက်ပန့်ပိုးပေးနေတယ်အဲဒီသဘောဒီသမှုရိယကိုနိုင်ကမမြဲတဲ့အတွက်ကြောင့်ဒီသမှုရိယချုပ်သွားပြီမဲ့ကံတတ္တိအနေနဲ့ကျေစုပြုနေတဲ့ကံတတ္တိကလည်းမမြဲဘူးပေါ့နော်ကံတတ္တိဆိုတာမရှိတော့မှုချုပ်ပြမှုအနေနဲ့ကံတတ္တိအနေနဲ့ကျေစုပြုတာသူကိုနိုင်ကလည်းမမြဲဘူးသူကိုနိုင်ကလည်းအတိအတက်ပန့်ပိုးနေရတယ်လို့တစ်ချိန်ချင်းကြရင်လည်းသူကိုနိုင်ကကုံသွားမှာပေါ့နော်ကုံသွားမယ်ဆိုရင်အတိတ်ကံအတိမပန့်ပိုးပြီးတော့ဘူးဆိုရင်ပြစ္ဆုတ်ပံယုံနံသဘောခန္ဓာလေးလုံးဝဖြစ်တော့မှာမဟုတ်ဘူးဒီမှာနေချုပ်သွားမှာပေါ့နော်အဲ့တော့ပထမတစ်ပိုင်းအနေနဲ့ပရိစ္ဆာသမုပ္ပတ်ကိုကြည့်တဲ့နေရာမှာအပိုင်းနှစ်ပိုင်းအနေနဲ့နားလည်ဖို့လိုတယ်။အဲ့ဒါကဘာအပိုင်းလဲဆိုရင်အခုဒီအတိတ်နဲ့ပစ္စုပန်ငါတတွဲပေါ့
အတိတ်နဲ့အတိတ်ကာလနဲ့ပြစ္ဆုတ်ပံကာလတွေပြစ္ဆုတ်ပံနဲ့အနာဂတ်ကတွေဆိုပြီးအပိုင်းနှစ်ပိုင်းအနေနဲ့ခွဲပြီးနားလည်ရပါမယ်။ဘာကြောင့်လဲဆိုတော့ဒါအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇတနာကံတမှုရိယအကြောင်းကြောင့်ဖြစ်ရတဲ့ယုံနံနပါခန္ဓာပါဒုက္ခသစ္စာအကျိုးတရားပါနော်။အတိတ်အကြောင်းကြောင့်ဖြစ်ရတဲ့ပြစ္ဆုတ်ပံအကျိုး ဒါကြတော့ပြစ္ဆုတ်ပံထပ်မံပြုလုပ်တဲ့အကြောင်းကြောင့်ဖြစ်ရတဲ့အနာဂတ်အကျိုးပေါ့။အဲကြောင့်အတိတ်အကြောင်းကြောင့်ဖြစ်ရပြစ္ဆုတ်ပံအကျိုးဝါတတွေပြစ္ဆုတ်ပံအကြောင်းကြောင့်ဖြစ်ရတဲ့အနာဂတ်အကျိုးဝါတတွေဒီလိုအတွဲနှစ်တွဲအနေနဲ့အပိုင်းနှစ်ပိုင်းအနေနဲ့နားလည်ရပါမယ်။ အဲ့တော့အခုဆရာလေးအခုရှင်းပြတာကဒီပထမအပိုင်းပဲရှိသေးတယ်ဗောနော်အတိတ်ဝိဇ္ဇာတနာကံတမှုရိယအကြောင်းကြောင့်ဖြစ်ရတယ်ပြစ္ဆုတ်ပံယုံနံနပါခန္ဓာပါဒုက္ခသစ္စာအကျိုးတရားအတွေ့ပါအဲ့တော့ဒီပြစ္ဆုတ်ပံမှာကတကယ်ဖြစ်နေတာကဖောက်ပြန်ခံစားမတာပြုပြင်တိတက်တဲ့သဘောခန္ဓာအနေနဲ့ဒါလင်းတကယ်ဖြစ်ပြီးပြတ်နေတယ်ဒီသဘောခန္ဓာဟာဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘ
าวาดุขะทิสาอตวยหาอะเตยอจังแกมะกုံมะชินဒီပြစ္ဆုတ်ပန်ယုံနယ်နှစ်ပါးခန္ဓာပါဒုက္ခသစ္စာအကျိုးတရားကအစာထိုးပြီးချုပ်ပြောင်းနေအောင်ပါပါပဲအတိတ်ကံအကြောင်းကုံသွားတော့မှသာရှေ့ယုံနယ်ချုပ်ပြီးနောက်ယုံနယ်အသစ်အစာမထူတော့ပဲဒါဒီနေရာမှာရင်သိဆုံးသွားမှာပေါ့နော်ဒါကိုသိတယ်လို့ပြောတာပေါ့သိတယ်ဆိုတာတကယ်တမ်းကျတော့အတိတ်ကံအသစ်မပန့်ပိုးပြီးတော့လို့ပြစ္ဆုတ်ပန်ယုံနယ်အသစ်အစာမထူတော့တာကိုပဲသိတယ်လို့ပြောတာပေါ့အခုလက်ရှိမှာကျတော့ဇာလေးတို့အားလုံးကအတိတ်ကံအသစ်ပန့်ပိုးပြီးနေတဲ့အတွက်ကြောင့်အတိတ်ကအတိတ်ပဲပုံနေပြီးနေတဲ့အတွက်ကြောင့်ရှေ့သဘောခန္ဓာချုပ်သွားပြီးမယ်။နောက်သဘောခန္ဓာအတိတ်အစားထိုးနေတယ်။ရှေ့ယုံနဲ့ချုပ်သွားပြီးမယ်။နောက်ယုံနဲ့အတိတ်အစားထိုးနေတယ်။ဒီသဘောမျိုးနဲ့အတိတ်ဝိဇာတဏ္ဍကံသမုဒယအကြောင်းကြောင့်ဖြစ်ရပြစ္ဆုတ်ပံအကျိုးဟာအတိတ်ကအတိတ်ပံပူပြီးနေသည်တည်း၍ပြစ္ဆုတ်ပံဒီဖောက်ပြန်ခံစားမတတ်ပြန်တိတက်တဲ့သဘောခန္ဓာအတိတ်လေးဟာမရှိရရှိလာပြီးချုပ်နေတယ်။မဖြစ်ရဖြစ်လာပြီးပြန်နေတယ်။အတိတ်ကအကြောင်းမကုံမချင်းဒီသဘောခန္ဓာပြစ္ဆုတ်ပံသဘောခန္ဓာဟာရှေ့သဘောချုပ်သွားပြီးမယ်။နောက်သဘောအတိတ်အစားထိုးပြီးချုပ်နေတယ်ပေါ့နော်။ဒီပထမတစ်ပိုင်းအနေနဲ့ဒီအမြင်ကိုဒီအမြင်နဲ့ကြည့်တဲ့အခါမှာအဓိကဘာပဲအယူပြုတ်သွားလဲပဲထောက်တိုင်းစွန့်သွားလဲဆိုရင်ငါအနေနဲ့ငါယုံငါစိတ်အဖြစ်နဲ့အတည်ယူထားတဲ့အတ္တထောက်တိုင်းကြီးလုံးဝပြုတ်ထွက်သွားတယ်။လုံးဝငါဆိုတာပထမပိုင်းမှာတော့ဒီဖောက်ပြန်ခံစားမတတ်ပြင်တိတက်တာမယ်ငါမဟုတ်ဘူးဆိုတဲ့အမြင်နဲ့တော့သဘောဆိုင်အောင်ကြည့်တာပဲ။ဒါဟာလဲသူ့အတိုင်းတာနဲ့သူတော့ဒီငါဆိုတဲ့အယူအတ္တဆိုတဲ့အယူသူ့အတိုင်းတာနဲ့သူတော့စွန့်နိုင်တာပဲ။ဒါပေမဲ့ဒီသဘောကြီးပဲဖြစ်နေတယ်ဒီသဘောကြီးပဲရှိနေတယ်ဆိုတာကိုယူထားသိသိယူရတော့ဟိုဒီအပေါ်မှာဒီတူတယောက်အနေနဲ့အတ္တအနေနဲ့ယူတဲ့ထောက်တိုင်ကြီးကမပြုတ်သွားဘူးပေါ့နော်အဲ့ဒါကိုအဲ့ဒါကိုဖြုတ်ဖို့အတွက်ကြာဒီပရိသတ်မှုပဲယူတာကအရန်ထိရောက်စေတယ်ပေါ့နော်ဟိုတကယ်ကိုဒါကြီးပဲဖြစ်နေတယ်ဒီသဘောကြီးပဲရှိနေတယ်ဆိုတော့ဒီအတ္တအနေနဲ့ယူထားတဲ့ထောက်တိုင်ကြီးကိုတကယ်ပြုတ်သွားစေမှာကဒီသဘောဟာဖန်ဆင်းရှာဖန်ဆင်းလိုက်တာလည်းမဟုတ်ဘူးသူ့အလိုလိုဖြစ်လာတာလည်းမဟုတ်ပဲအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇတနာကံသမှုတရားအကြောင်းတရားအသက်ပန့်ပိုးလိုက်လို့သာဖြစ်ရတယ်ဖောက်ပြန်ခံစားမှသာဖြစ်ရင်တိတက်တဲ့အကျိုးတရားတသက်ပဲလုံးဝဒီမရှိရာကနေအခုမှအသက်ရှိလာပြီးချုပ်နေတာဘာမှမရှိရာကနေအခုမှအသက်ဖြစ်လာပြီးပြတ်နေတာဆိုတဲ့အမြင်မျိုးနဲ့ပေါ်စဲသဘောခန္ဓာဖြစ်စဲစိတ်အပေါ်မှာသဘောဆိုင်အောင်ကြည့်တတ်တဲ့အပြင်ဒီသဘောဟာငကိုရှိပင်ကိုအတိမဟုတ်ဘူးအခုမှအတိတ်အကြောင်းအကံအတိတ်ပတ်ပို့လိုက်လို့အခုမှမရှိရကနေအတိတ်ရှိလာပြီးချုပ်သွားတာအခုမှမဖြစ်ရနေအတိတ်ဖြစ်လာပြီးပြတ်သွားတာဆိုတော့အမြင်နဲ့ကြည့်လိုက်တဲ့အခါမှာဒီသဘောပဲရှိနေတယ်ဒါပဲဖြစ်နေတယ်ဆိုတာမျိုးဟိုအမြဲတမ်းအနေနဲ့အရှိယူထားတဲ့ငါအနေနဲ့အရှိယူထားတဲ့အတ္တထောက်တိုင်းကြီးပြုတ်သွားတဲ့အခါမှာစိတ်ထဲမှာတကယ့်ကိုဒိဋ္ဌိတကယ်ပြုတ်သွားတယ်လို့ဉာဏ်ထဲမှာရှင်းလင်းလာတယ်ပေါ့လေနော်ဒါတော့ပထမတစ်ပိုင်းမှာဒီမှာနောက်ထပ်တစ်ပိုင်းကနောက်ထပ်တစ်ခန်းကဘာကိုသွားပြီးထပ်လာလဲဆိုအဲ့တော့အတိတ်ဝိဇ္ဇာတနာကအကြောင်းကြောင့်ဖြစ်ရတဲ့ပြစ္ဆုတ်ပဲရုံနဲ့အကျိုးဟာလုံးဝငါတွေသူတွေပုဂ္ဂိုလ်တ attva တွေမဟုတ်တာသိကြတယ်တန်တရားလဲနေတာဟာငါလဲနေတာမဟုတ်ဘူးသမှုရိယအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခအကျိုးတန်တရားလဲနေတာပဲဒီနေရာမှာတခုတတိထာမှာကတချို့ယောဂီတွေကကြတော့
ဖြစ်စုပံပေါ်စေရုံနဲ့ဖြစ်စေစိတ်ကိုသဘောဆိုင်အောင်ငါသူယောက်ျားမင်းမအယူဆွဲအတ္တဆွဲပြုတ်အောင်သဘောဆိုင်အောင်မကြည့်တတ်တာဘူးဆိုရင်ဘလို့ဖြစ်တတ်လဲဆိုတော့အတိတ်ကငါသမှုရအကြောင်းတရားတွေပြုလုပ်ခဲ့လို့ဖြစ်စုပံမှာငါယုံနေတဲ့အကျိုးတရားတွေရနေပြီအတိတ်ကသမှုရအကြောင်းတရားတွေငါပြုလုပ်ခဲ့လို့ငါအခုဒုက္ခအကျိုးတရားတွေဖြစ်နေပြီငါရဒုက္ခခန္ဓာကြီးရနေပြီဆိုတဲ့သဘောမျိုးနဲ့အတိတ်ကပြုလုပ်ခဲ့တဲ့သမှုရကလည်းငါပဲငါသမှုရပဲပြစ္ဆုတ်ပံဖြစ်နေတဲ့ယုံနံကလည်းငါပဲငါရဒုက္ခပဲလို့ပုဂ္ဂိုလ်အနေနဲ့ပြန်ပြီးယူထားမယ်ဆိုရင်လေပရိစ္ဆာမုတ်ပတ်ရဲ့အနှစ်သာရကြီးပျောက်သွားပါလိမ့်မယ်အဲ့ခါကျတော့အရင်ဆုံးဉာဏ်စင်မာဟောကနမယူပါပရိစ္ဆာဉာဏ်ပြီးမှပြစ္ဆာပရိကဟဉာဏ်လာတာပေါ့ဘာကြောင့်လဲဆိုရင်ပရိစ္ဆာန်ဘုပ္ပအပေါ်မှာပုဂ္ဂိုလ်တ attva တဦးတယောက်အနေနဲ့အတ္တအနေနဲ့ငါအနေနဲ့ယူပြီးရောဟိုကြည်ရမှာမျိုးမဟုတ်တဲ့အတွက်ကြောင့်ပါနော်အရင်ဦးဆုံးဒီငါတွေသူတွေပုဂ္ဂိုလ်တ attva တွေမဟုတ်တဲ့ယုတ်တမနဲ့ဓမ္မအနေနဲ့ဒါဖြစ်ပြီးပြန်နေတာကိုသဘောဆိုင်အောင်အရင်ကြည့်တတ်ရတယ်အဲ့တော့မှဒါတကယ်တန်ရာလဲ့နေတာအစစ်ကဖောက်ပြန်ခံစားမှတပြင်းတိတက်တဲ့ပေါင်းပေါ်ပေါင်းပြသဘောခန္ဓာတသက်ပဲတကယ်တန်ရာလဲ့နေတယ်ဆိုတာဉာဏ်အမြင်ရှင်းပါပါအဲ့တော့ပထမဦးဆုံးဒီပုဂ္ဂိုလ်ငါအတိတ်ကငါသမှုရတွေလုပ်ခဲ့လို့ငါအခုဒုက္ခရောက်နေပြီလို့လည်းမယူရဘူးပေါ့နော်အတိတ်ကပြုလုပ်ခဲ့တာလေသမှုရအကြောင်းကံတ္တိအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံတ္တိကိုလည်းငါသမှုရလို့မယူရတယ်လို့ပြစ္ဆုတ်ပံမှာဖြစ်ပေါ်နေတဲ့ယုံနဲ့နံအဲသဘောခန္ဓာအကျိုးတရားကိုလည်းငါယုံနဲ့ငါသဘောခန္ဓာလို့မယူရဘူးပေါ့နော်အဲ့တော့သမှုရအကြောင်းကြောင့်တာဖြစ်ရတဲ့ဒုက္ခအကျိုးတသက်အနေနဲ့ဒါငါမပါပဲအဲဒီသဘောတရားအနေနဲ့သဘောဆိုင်အောင်ကြည့်တရားသမှုရကလည်းငါသမှုရမဟုတ်တယ်လို့ဒုက္ခလည်းငါဒုက္ခမဟုတ်ဘူးသမှုရအကြောင်းကံတ္တိကြောင့်ဖြစ်ရတဲ့ဒုက္ခအကျိုးတရားဟာတဘာဝတရားပဲပေါ့နော်ဟုတ်တမှုရအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခအကျိုးဆိုတာသဘာဝတရားအနေနဲ့ပဲသဘောဆိုင်အောင်ကြည့်တတ်ရပါတယ်အဲ့ဒီမှာအတိတ်ကပြုလုပ်ခဲ့တဲ့တမှုရအကြောင်းကံအတ္တိအတ္တပံ့ပိုးနေလို့ပြစ္ဆုတ်ပံမှာယုံနယ်တမခန္ဓာပါဒုက္ခသစ္စာအကျိုးဟိုအတ္တဖြစ်ပြီးပြတ်လာရဲဆိုတာကိုမဒီသဘာဝမဟုတ်ဘူးကိုမဒီသဘောဖြစ်နေတာမဟုတ်ဘူးသူများတွေလည်းအဲဒီတ attva အနန္တလည်းအလုံးဟာဒီသဘာဝတရားပဲဒီသဘောပဲဆိုတဲ့အမြင်မျိုးနဲ့တန်းတူသဘောထားပြီးရကြည့်တတ်ရတယ်ပေါ့နော်အဲ့တော့အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းညာဖြစ်ရတဲ့ယုံနယ်တစ်ပါးခန္ဓာပါဒုက္ခသစ္စာအကျိုးမှာငါကိုယ်တည်းကငါအနေနဲ့ဖြစ်ချင်တာဖြစ်ခွင့်မရှိဘူးငါအနေနဲ့ဖြစ်ချင်တာဖြစ်ခွင့်မရှိတယ်လို့မြင်ချင်တာမမြင်ဘူးဆိုတဲ့အမြင်နဲ့ကြည့်တဲ့အခါမှာအဲဒီနောက်တစ်ပိုင်းထလာတယ်အဲ့ခါကျတော့အဲတချို့ယောဂီတွေကဘာပြောလဲဆိုတော့ကိလေသာလည်းငါကိလေသာမဟုတ်ဘူးတတိပညာလည်းငါတတိပညာမဟုတ်ဘူးဆိုမှတော့ငါလည်းဘာမှလုပ်စရာမလိုတော့ဘူးငုတ်တုတ်ထိုင်နေရုံပဲဒီသဘောကိုဒီတိုင်းထားလိုက်ရုံပဲဆိုပြီးတော့လွတ်ထားလိုက်ရုံပဲရှိတယ်ဆိုပြီးပြောကြတယ်ဗောနော်အဲ့ဒါကကျတော့နောက်ထပ်ဒုတိယအပိုင်းကိုနားမလဲကြလို့ပါဒုတိယအပိုင်းကဘာလဲဆိုရင်အခုအတိတ်ဝိသဒနာကသမှုရအကြောင်းကြောင့်ပြစ္ဆုတ်ပံမှာငါမဟုတ်တဲ့သဘောခန္ဓာအနေနဲ့ဖြစ်ပြီးပြတ်နေတာမှန်နေဒါပေမဲ့ဒီသဘောခန္ဓာအပေါ်မှာပြစ္ဆုတ်ပံမှာဖြစ်ပေါ်လာတဲ့သဘောခန္ဓာအပေါ်မှာငါလို့ထင်မိညစ်တွေတဲ့သမှုရအကြောင်းတရားတွေထပ်ပြီးပြုလုပ်နေကြတယ်ငါလို့ထင်မိညစ်တွေတဲ့သမှုရအကြောင်းတရားတွေထပ်ပြီးပြုလုပ်နေကြတဲ့အတွက်ကြောင့်အနာဂတ်မှာယုံနဲ့တပါခန္ဓာပါဒုက္ခသစ္စာအကျိုးတရားဖြစ်ဖို့အတွက်အကြောင်းကံမျိုးစီတွေခြာနေတယ်ဗောနော်အတိတ်ကလည်းဒီလိုအကြောင်းကံမျိုးစီတွေခြာခဲ့လို့အခုပြစ္ဆုတ်ပံမှာယုံနဲ့တပါခန္ဓာပါအကျိုးတရားတွေဖြစ်နေရပြီအခုလည်းထပ်ပြီးတော့ဒီသဘောခန္ဓာရဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုမသိတဲ့မောဟနဲ့ညှိတွေ့တဲ့သမှုရရေထပ်ပြီးဖြစ်မယ်ဆိုရင်ထပ်ပြီးအကြောင်းတရားတွေပြုလုပ်မယ်ဆိုရင်အနာဂတ်မှာဒီလိုပဲနောက်ခန္ဓာအနေနဲ့အဲဒီယုံနဲ့နှစ်ပါးခန္ဓာပါဒုက္ခသစ္စာအကျိုးတရားအနေနဲ့အဲနောက်ခန္ဓာအနေနဲ့ထပ်မံဖြစ်ပေါ်ကြရလိမ့်မယ်ပေါ့နော်ဒါကတော့ဒုတိယအပိုင်းမှာအဲ့တော့အတိဝိသဒနာကသမှုရအကြောင်းကြောင့်ဖြစ်ရတဲ့ယုံနဲ့နှစ်ပါးခန္ဓာပါဒုက္ခသစ္စာကတော့အကြောင်းအကံအတိပတ်ပူပေးနေတဲ့တူရတော့ပြစ္ဆုတ်ပံမှာယုံနဲ့နှစ်ပါးခန္ဓာပါဒုက္ခသစ္စာအကျိုးတရားကတော့ဖြစ်ပေါ်လာပြီဖြစ်ပေါ်လာတဲ့ယုံနဲ့နှစ်ပါးဖြစ်ပေါ်လာတဲ့ခန္ဓာပါဒုက္ခသစ္စာအပေါ်မှာဒုက္ခသစ္စာအမှန်ကိုဒုက္ခသစ္စာအမှန်အတိုင်းမသိဘူးဖြစ်ပြီးပြတ်တာကိုဖြစ်ပြီးပြတ်မှန်မသိဘူးဆိုရင်ဒီလိုဖြစ်ပြီးပြတ်မှန်သဘောအနေနဲ့ဖြစ်ပြီးပြတ်မှန်မသိတဲ့အချိန်မှန်တည်းများဟာမသိဘဲနဲ့ညှိတွဲနေတဲ့သမှုရအကြောင်းတရားတွေပြုလုပ်နေပါတယ်ဒီ
တဘောခန္ဓာရဲ့ဖြစ်ပြီးပြတ်တဲ့တဘောအနေနဲ့ဒါဖြစ်ပြီးပြတ်နေတဲ့အမှန်ကိုမသိတဲ့အချိန်တိုင်းဟာသမုဒယအကြောင်းတရားတွေထပ်မံပြုလုပ်နေမသိဘဲနဲ့ညှိတွေတယ်။ငါတို့ထင်မြင်ညှိတွေတယ်သမုဒယအကြောင်းတရားတွေထပ်မံပြုလုပ်နေမယ်ဆိုရင်ဒါအနာခက်အတွက်ယုတ်နဲ့တပါခန္ဓာပါဒုက္ခသစ္စာအကျိုးတရားတွေနောက်ခန္ဓာအတ္တတွေဖြစ်ဖို့အတွက်ဒါဟာသမုဒယအကြောင်းတရားထပ်ဖြစ်နေတယ်ပေါ့နော်သမုဒယအကြောင်းတရားတွေထပ်ပြီးတော့ပြုလုပ်နေပါတယ်။အဲ့တော့ဒီနောက်တစ်ပိုင်းကကြာတော့ပြစ္ဆုတ်ပံမှာထပ်မပြုလုပ်တဲ့သမုဒယအကြောင်းကြောင့်နောက်ခန္ဓာအတ္တနောက်ယုတ်နယ်အတ္တအကျိုးတရားဖြစ်စေတဲ့အကံကတကံပေါ့နော်အဲ့တော့ဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့ကိုပရိစ္ဆာသမုပ္ပယရှုထောင့်ဘက်ကနေပိုင်းခြားမယ်ဆိုရင်ပထမအတ္တဝိသဒနာကံသမုဒယအကြောင်းကြောင့်ဖြစ်ရတဲ့ယုတ်နယ်တစ်ပါးခန္ဓာ၅ပါးကဒုက္ခသစ္စာပါဒီအပေါ်မှာဒုက္ခသစ္စာကိုဒုက္ခသစ္စာအမှန်တိုင်းဖြစ်ပြီးပြတ်တာကိုသဘောအနေနဲ့ဖြစ်ပြီးပြတ်တာကိုသဘောအနေနဲ့ဖြစ်ပြီးပြတ်မှမသိတဲ့အချိန်တိုင်းဟာမသိမှုနဲ့ညှိတွေ့တဲ့သမှုရအကြောင်းတရားတွေထပ်မံပြုလုပ်နေမှုကြောင့်အနာကယုံနဲ့နှပါခန္ဓာပါအကျိုးအသက်ကိုဖြစ်ဖို့အတွက်ကံအကြောင်းမျိုးစီတွေခြာနေတာကဒုတိယအပိုင်းပယ်တတ်ရမယ်သမှုရသစ္စာအပိုင်းမှာဒါကဒီကဏ္ဍကပယ်ဆွန့်ရမယ်တရားပေါ့နော်ဒီနေရာမှာအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတနာကသမုဒယအကြောင်းကြောင့်ယုတ်နယ်တစ်ပါးခန္ဓာမှာဒုက္ခသစ္စာအကျိုးတရားဖြစ်လာတယ်ဆိုတာကိုကြတော့ပယ်လို့မရတော့ဘူးပယ်လို့မရတော့ဘူးဆိုတာဘာကြောင့်လဲဆိုရင်အတိတ်ကံကိုသွားပြီးတော့ပယ်လို့မရတာဒါကပြီးသွားခဲ့ပြီလေပြီးသွားခဲ့ပြီဆိုတော့ပယ်လို့မရတော့အတိတ်ကံကလည်းတစ်ချိန်ချင်းကုန်မှာပဲကုန်ရင်သူ့ဘာသူဒီသဘောခန္ဓာအတိတ်အစာမထူတော့ဘဲနဲ့ချုပ်ဆုံးသွားမှာပဲပေါ့နော်ဒါကဒီတစ်ပိုင်းခန္ဓာအဲ့တော့နောက်ဆုံးဒီအပိုင်းကိုဒုက္ခသစ္စာအပိုင်းကိုပြောမယ်ဆိုရင်ဒါဖရာယဟန်နာဖြစ်သွားဒီတိုင်အောင်မှာဒါပြစ္ဆုတ်ပံသမှုရအကြောင်းကိုပဲအမြင့်ပြအောင်ပေးတက်လိုက်ဒါပြေပေးတက်တော်မူနိုင်ကြတာပေါ့နော်အတိတ်ဝိသဒနာကသမှုရအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခသစ္စာအကျိုးတရားကကြတော့အတိတ်ကံမကုံမချင်းကတော့အစာထုတ်ပြီးချုပ်ပြောင်းနေသေးတာပဲပြောရရင်ဖရာရှင်က45ပါးကာလပတ်လုံးဒါတရားတွေဟောတော်မူခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်ကာလမှာပြစ္ဆုတ်ပံမှာထပ်မံပြုလုပ်တဲ့သမှုရအကြောင်းတရားလုံးဝမရှိတော့ဘူးလုံးဝမရှိတော့တဲ့အတွက်ကြောင့်နောင်ခန္ဓာနောင်ဘဝအသစ်ဖြစ်လာစရာလည်းလုံးဝမရှိတော့ဘူးဒါအကြောင်းပြစ္ဆုတ်ပံသမှုရအကြောင်းလုံးဝပြတ်သွားပြီပေါ့နော်ဖရာရဟန္တာကြတော့ပြစ္ဆုတ်ပံအကြောင်းသမှုရအကြောင်းလုံးဝပြတ်သွားတဲ့အတွက်ကြောင့်ပြုလုပ်သမျှတိုင်းဟာလည်းကံမမြောက်တော့ဘူးကုသိုလ်ကံအကုသိုလ်ကံလည်းမမြောက်တော့ဘူးကောင်းတဲ့အကျိုးမကောင်းတဲ့အကျိုးပေးတယ်လည်းမလာတော့ဘူးပြုလုပ်သမျှတိုင်းဟာကရိယာတသက်ဖြစ်သွားပြီလို့အဲ့ဒါအကြောင်းပြောတာပါနော်ပြောရရင်နားလည်လို့ရပြောအကြောင်းကြောင့်ဖြစ်တဲ့အကျိုးတသက်ပဲကျန်တော့တယ်ထပ်မံပြုလုပ်တဲ့သမှုရအကြောင်းတရားလုံးဝမရှိတော့ဘူးချုပ်ဆုံးသွားပြီပေါ့အဲ့ဒါကြောင့်ဘုရားရှင်ကဘုရားရှင်ဖြစ်တော်မူတဲ့အချိန်မှာဒါဒီခန္ဓာအိမ်ကိုတိဆောက်တဲ့တဏှာလက်သမားကိုတွေ့ပြီးဒါကိုချိန်မုံနိုင်ပြီးအဲဒီခန္ဓာအိမ်ကိုဖြည့်ဆည်းနိုင်ပြီဆိုတာကဒီထက်မှန်ဖြစ်မဲ့အဲဒီထက်မှန်ပြုလုပ်တဲ့သမှုရအကြောင်းတရားကိုလုံးဝပယ်တဲ့အမြင့်ပြအောင်ပယ်တတ်တော်မူသွားနိုင်တဲ့အခါကျတော့နောက်ခန္ဓာလုံးဝမလာတော့ဘဲနဲ့ချိန်မုံနိုင်လိုက်ပြီဆိုတဲ့သဘောတရားမျိုးကိုဟောတော်မူတာပါနော်ဒါပေမဲ့အဒီအတိတ်ဝိသဒနာကံအတိတ်ကံအကြောင်းကတော့မကုံသေးတဲ့အတွက်ကြောင့်အတိတ်ကံအကြောင်းအသက်ပတ်ပိုးပြီးနေသည့်တည်း၍ဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်တော်မှာတဘာဝသမုဒယအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခသစ္စာတဘာဝတရားပဲဆိုတဲ့အတွက်ကြောင့်ဒီအတိတ်ကံအသက်ပတ်ပိုးနေသည့်တည်း၍ကတော့ပြစ္ဆုတ်ပံယုံနယ်နှပါခန္ဓာပါအသက်ကတော့ဒါအစာထိုးပြီးချုပ်ပြောင်းနေသည်တာပဲပေါ့နော်အခါကြတော့ဒါထက်မဲ့ပြုလုပ်တဲ့သမှုရအကြောင်းတရားတော့လုံးဝမရှိတော့ဘူးဆိုပေမဲ့အတိတ်ကံမကုံသေးတရားတော့ပြစ္ဆုတ်ပံယုံနဲ့နှစ်ပါးခန္ဓာပါဒုက္ခသစ္စာအတိတ်ကတော့အစာထိုးပြီးချုပ်ပြောင်းနေသေးတာပဲပြောရရင်တော့သမှုရလုံးဝမရှိတော့ဘူးဆိုပေမဲ့ဒုက္ခသစ္စာတော့ဖြစ်နေသေးတာပဲဘာကြောင့်လဲဆိုအတိတ်ကံမကုံသေးတဲ့အတွက်ကြောင့်ပေါ့နော်အတိတ်ကံမကုံသေးတဲ့အတွက်ကြောင့်ပြစ္ဆုတ်ပံယုံနဲ့နှစ်ပါးခန္ဓာပါဒုက္ခသစ္စာအတိတ်ကတော့ဖြစ်နေသေးတာပဲဒီနေရာမှာအတိတ်ကံကုံသွားတဲ့အခါကြတော့မှအတိတ်ကံပြစ္ဆုတ်ပံယုံနဲ့ကိုဖြစ်ပေါ်စေတဲ့အတိတ်ကံအတိတ်မပန့်ပိုးပြီးတော့အခါကြတော့မှရှေ့ယုံနဲ့ချုပ်ပြီးနောက်ယုံနဲ့အတိတ်အစာမထူတော့တာကိုဒါပြိဋိဘံပြုတယ်လို့ပြောတာဘာလားဘာကြောင့်ပြိဋိဘံပြုတယ်လို့ပြောလဲဆိုအတိတ်ကံကုံသွားလို့ပြစ္ဆုတ်ပံယုံနဲ့အတိတ်အစာမထူတဲ့အခါမှာဒီနေရာမှာဒီတကန်းကပြီးသွားပြီဒီတပိုင်းဒီတကန်းနာပြီးသွားပြီအကြအတိတ်အကြောင်းကြောင့်ဖြစ်ပြစ္ဆုတ်ပံအကျိုးတပိုင်းတကန်းနာပြီးသွားပြီတကယ်တမ်းထပ်ဖြစ်မှာကပြစ္ဆုတ်ပံအကြောင်းကြောင့်အနာကခန္ဓာကအကျိုးဆိုပြီးတော့ထပ်ဖြစ်မှာလေဒါမဲ့ဘုရားယဟန်နာကြတော့ပြစ္ဆုတ်ပံမှာထပ်မပြုလုပ်တဲ့သမှုရအကြောင်းလုံးဝမရှိရတဲ့အတွက်ကြောင့်အနာကယုတ်နဲ့အကျိုးလည်းထပ်ဖြစ်စရာအကြောင်းဘာမှမလာတော့ဘူးပေါ့ထပ်ဖြစ်စရာလုံးဝမရှိတော့ဘူးအဲ့ဒီအတွက်ကြောင့်မလို့ဒီနေရာမှာတင်ကံကုန်လို့
ခန္ဓာလေးချုပ်သွားတာကိုပြိဋ္ဌိဗံပြူတယ်လို့ပြောတာပေါ့နော်အဲ့တော့တန်တရားလဲနေတယ်ဆိုတာအတ္တဝိညာဉ်လိပ်ပြာခေါင်းလေးကလဲနေတာမဟုတ်ဘူးအတ္တဝိညာဉ်လိပ်ပြာခေါင်းလေးကတဘွားပြီးတဘွားကူးနေတာမဟုတ်ဘူးတကယ်တမ်းကျတော့ဟိုနားလည်အောင်ပြောရင်လက်ခုပ်နှစ်ဖက်တီးလို့အတန်မြည်တယ်လို့ပဲတီးတရွေ့မြည်နေတယ်မတီးတော့မမြည်တော့ဘူးဒီသဘောလိုမျိုးပဲအရင်ဒီဆရာလေးကိုယောဂီတူကမေးဘူးတာပေါ့နော်တော့ပါမေးလဲဆိုတော့ဒီဟိုဘုရားရဟန္တာဖြစ်သွားပြီဆိုရင်တဲ့ဘယ်ကိုရောက်သွားတာလဲပေါ့နော်ဟိုဘယ်ကိုရောက်သွားတာလဲဘာမှမဖြစ်တော့တာလားအဲ့ဒါဆိုရင်ဘာဖြစ်သွားတာလဲပေါ့ဘယ်ကိုရောက်သွားတာလဲဆိုဆရာလေးကသူ့ကိုရှင်းပြတယ်ဒီပရိသတ်ဘက်ကိုရှင်းပြတယ်ဘုရားရဟန္တာဆိုတာငကိုရီကပုဂ္ဂိုလ်ကြီးအနေနဲ့အတ္တကြီးအနေနဲ့ပုဂ္ဂိုလ်တ attva တဦးတယောက်အနေနဲ့ငကိုရီကဖြစ်တည်နေတာမဟုတ်ကြဘူးလို့ငကိုကလေးကသမုဒယအကြောင်းကြောင့်ဖြစ်ရတယ်ဒုက္ခအကျိုးခံတာတသက်ပဲလို့အကြောင်းအသစ်ပံ့ပိုးနေလို့ရာပြစ္ဆုတ်ပံအကျိုးအသစ်ဖြစ်နေတာအတိတ်ဝိဇ္ဇာတနာကအကြောင်းအသစ်ပံ့ပိုးနေလို့ရာပြစ္ဆုတ်ပံရုပ်နဲ့အသစ်ဖြစ်နေတာပြစ္ဆုတ်ပံမှာထပ်မံပြုလုပ်တဲ့သမုဒယအကြောင်းကြောင့်ဒါအနာကအကျိုးရုပ်နဲ့ခန္ဓာအသစ်ဖြစ်ကြမှာအဲ့ခါကျတော့ဘုရားရဟန္တာဆိုတာငကိုရီကပုဂ္ဂိုလ်အနေနဲ့အတ္တအနေနဲ့တဦးတယောက်အနေနဲ့တည်ရှိနေကြတာမဟုတ်ပဲသမုဒယအတိတ်ကံအကြောင်းကြောင့်ဖြစ်ရတဲ့ရုပ်နဲ့အကျိုးအနေနဲ့ဒါသဘောပေါက်မယ်ဆိုရင်အတိတ်ကံကုန်လို့ပြစ္ဆုတ်ပံရုပ်နဲ့အကျိုးထပ်ပြီးအစာမထိုးတော့ဘဲတည်ဆုံးတယ်လို့ပြောတာပါနော်ဒီနေရာမှာဘုရားရဟန္တာကျတော့ပြစ္ဆုတ်ပံထပ်မပြုတ်လို့တဲ့သမုဒယအကြောင်းမရှိတော့လို့အနာကအကျိုးထပ်မလာတော့တာဘဲပြိဏိဗံပြုတယ်လို့ပြောတာငကိုရေကတူတယောက်အနေနဲ့ဖြစ်တည်နေတာမရှိတဲ့အတွက်ကြောင့်ဘယ်ဟိုမှရောက်သွားတာလည်းမဟုတ်ဘူးလက်ခုပ်နှစ်ဖက်တီးလို့အတန်မြင်ဆိုရင်မတီးတော့ရင်မမြည်တော့တာဟုတ်ပဲဒီအတန်ကြီးဘယ်ပျောက်သွားတာလဲလို့ပြောလို့မရဘူးငကိုရီကဒီအတန်ရှိမှမနေတာလက်ခုပ်တီးစဲမှာပဲမြည်တာမတီးတော့ရင်မမြည်တော့ဘူးလေဒီသဘောလိုမျိုးပဲလို့ရှင်းပြတာပါနော်အဲ့ခါကျတော့ပုထုရှင်နဲ့တိခါပုံကိုယ်ဒီမှာကြတော့ဒါအတိဝိဇ္ဇာတနာကံသမုဒယအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခအကျိုးအနေနဲ့ကြည့်မယ်ဆိုရင်တော့ပုထုရှင်ရောဘုရားရဟန္တာရောအလုံးဟာဒီဖြစ်စဉ်မှာကြတော့အလုံးတူညီတယ်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးခံတာပဲဒုက္ခသစ္စာရှုထောင့်ဘက်ကကြည့်ရင်တော့ဒီသဘာဝတရားအဟာအကုန်လုံးအတွက်အလုံးအတွက်တစ်ထက်တည်းမှန်နေတယ်ဒါပေမဲ့မတူညီတာကဘယ်အပိုင်းမှာ क्वे သွားလဲဆိုရင်ပုထုရှင်နဲ့တိခါပုံကိုယ်ဒီမှာကြတော့ပြစ္ဆုတ်ပံပေါ်စေသဘောခံတာဖြစ်စေယုံနံကိုမတိမှုနဲ့ညှိတွေ့တဲ့သမုဒယအကြောင်းတရားတွေထပ်မံပြုလုပ်နေတဲ့အတွက်ကြောင့်နောင်ခန္ဓာအတိဖြစ်ဖို့အတွက်အကြောင်းမျိုးစီတွေချနေတယ်။ဒီနေရာမှာနားလည်ရမှာကနောင်ခန္ဓာဖြစ်ဖို့အတွက်ပဲအကြောင်းမျိုးစီချသေးတာနော်။ဖြစ်တော့မလာသေးဘူး။ဖြစ်တော့မလာသေးဘူးဆိုတာပြစ္ဆုတ်ပံယုံနံချုပ်သွားတော့မှအခုထပ်မံပြုလုပ်တဲ့အကြောင်းတရားကြောင့်အနာဂတ်ခန္ဓာဆိုတာထပ်လာမှာ။အဲ့တော့အခုညတွေ့တိုင်းအခုညတွေ့တိုင်းချက်ချင်းအခုသဘောခန္ဓာကြီးပေါ်လာတာတော့မဟုတ်ဘူးเนาะဒီနေရာမှာပရိစ္ဆေဥပ္ပကိုတချို့ယောဂီတွေကအခုညတွေ့လိုက်လို့အခုပေါ်လာတဲ့သဘောခန္ဓာလို့ယူရင်တော့မှားသွားလိမ့်မယ်အဲ့ဒါဆိုရင်တော့ညံ့တွေရှုပ်ပြီးလမ်းတွေမှားသွားလိမ့်မယ်ပေါ့เนาะအဓိကပရိစ္ဆေဥပ္ပမှာအဓိကရည်ညွှန်းချင်တာကဘုရားရှင်ကဒီဘဝအနေနဲ့တန်တရားအပေါ်မှာအမြင်ရှင်းအောင်ရည်ညွှန်းတော်မူတာပါအဲ့တော့ဒီအတိတ်အဝိဇ္ဇာတနာကံသမုဒယအကြောင်းကြောင့်ဖြစ်ရတဲ့ယုံနံတပါခန္ဓာကပါဒုက္ခသစ္စာအကျိုးတရားကတကယ်တမ်းကျဒုက္ခသစ္စာအမှန်တရားပါနော်ဒီဒုက္ခသစ္စာအမှန်တရားပေါ်မှာအမှန်အတိုင်းမသိတဲ့မောဟနဲ့ညှိတွေ့တဲ့သမုဒယတွေထပ်မံပြုလုပ်နေတဲ့အတွက်ကြောင့်သာအနာကတ်ယုံနံတပါခန္ဓာပါဒုက္ခသစ္စာအကျိုးတရားတွေဖြစ်ဖို့အတွက်သူကအကြောင်းမျိုးစေ့တွေပဲခြားသေးတယ်ဖြစ်တော့မလာသေးဘူးပြစ္ဆုတ်ပံယုံနံချုပ်သွားတော့မှနောင်ခန္ဓာပရိသန္တိအတိတ်အနေနဲ့ဒီအကြောင်းကံကအတိတ်အနေနဲ့ပံ့ပိုးမှာပေါ့အတိတ်အနေနဲ့ကျေစုပြုမှာပါအဲ့တော့အခုလက်ရှိမှာသမုဒယဖြစ်တိုင်းနောင်ခန္ဓာဟိုအတိတ်ကြီးတော့ချက်ချင်းကြီးပေါ်တာမဟုတ်သေးဘူးပေါ့နော်သူကကံမျိုးစီပဲခြာနေတာဒါကိုလေသဘောပေါက်ဖို့လိုပါတယ်အဲ့တော့ဒီနေရာမှာဒီပုထုရှင်ရဲ့တိခါပုဂ္ဂိုလ်တွေမှာကြတော့ဒီဒုက္ခသစ္စာအမှန်ကိုဒုက္ခသစ္စာအမှန်အတိုင်းမသိတဲ့မောဟနဲ့ညှိတွေ့တဲ့သမှုရအကြောင်းရတွေထပ်မံပြုလုပ်တဲ့အတွက်ကြောင့်အတိတ်ဝိဇ္ဇာတနာကသမှုရအကြောင်းကြောင့်ဖြစ်ရတဲ့ယုံနဲ့ပြစ္ဆုတ်ပံယုံနဲ့တပါခန္ဓာဝါချုပ်သွားတဲ့အချိန်မှာအပြီးတော့ကံကုန်လို့တည်ဆုံးသွားတယ်ပဲပြောရမှာပါနော်။အာယုတ်နဲ့အစ်အစားမထိုးတော့တဲ့အချိန်မှာဒီတပိုင်းခန္ဓာကဒီမာတင်ပြီးသွားပြီ။တန်တရားလေးတဲ့ဆိုအတိတ်အကြောင်းအကြောင်းဖြစ်ရပြစ္ဆုတ်ပံအကျိုးကတပိုင်းပြစ္ဆုတ်ပံအကြောင်းအကြောင်းဖြစ်ရတဲ့အနာဂတ်အကျိုးကတပိုင်းဒီလိုအပိုင်းနှစ်ပိုင်းအနေနဲ့လည်တယ်ဆိုတာကိုခွဲခြားပြီးသဘောပေါက်ဖို့လိုတယ်ပေါ့။အဲ့တော့ပြစ္ဆုတ်ပံမှာထပ်မံပြုလုပ်တဲ့မတိမှုမောဟနဲ့ညှိတွေ့တဲ့သမှုရအကြောင်းတရားကအနာဂတ်ခန္ဓာကပါယုတ်နဲ့တပါအတိတ်ကိုနောက်ခန္ဓာအတိတ်နောက်ပရိသတ်နေအတိတ်ကိုထပ်မံဖြစ်ပေါ်စေပါတယ်
တော့ဒီတချို့ယောဂီတွေကပြောတာပေါ့နော်ဒီအကြောင်းအရာဖြစ်တဲ့အကျိုးရှုထောင့်ဘက်ကနေကြည့်လိုက်တဲ့ခါကျတော့ဒီဒုက္ခသစ္စာရှုထောင့်ဘက်ကနေကြည့်လိုက်ကိလေသာဖြစ်လဲငါကိလေသာမဟုတ်တယ်လို့သတိပညာဖြစ်လဲငါသတိပညာမဟုတ်ဘူးဖောက်ပြန်ခံစားမှတ်သားပြန်တိတက်တဲ့သဘောခန္ဓာတသက်အနေနဲ့ဒါဖြစ်ပြီးပြတ်နေတဲ့ဆိုမှတော့ငါလည်းဘာမှလုပ်စရာမလိုတော့ဘူးဒီသဘာဝကဒီသဘာဝအတိုင်းဒီပဲထားလိုက်တော့မယ်ဒီအစိတ်ကိုစိတ်အတိုင်းထားရဲဆိုတဲ့သဘောမျိုးပေါ့နော်ဒီတိုင်းပဲလွတ်ချထားလိုက်တော့မယ်ငါလို့မယူတော့ဘူးဟိုဒီလိုပဲလွတ်ထားလိုက်တော့မယ်ဆိုပြီးတချို့ပြောတတ်ကြတယ်အဲ့ဒါကြာရင်ကြာတော့အဲ့လိုထားလို့တော့မရဘူး။ဘာကြောင့်လဲဆိုရင်ဒုတိယအပိုင်းရှိသေးတယ်။ဘာလဲဆိုရင်ဒီသဘောကိုဒီဖြစ်ပြီးပြတ်တဲ့သဘောအပေါ်မှာငါမဟုတ်တဲ့သဘောအနေနဲ့ဖြစ်ပြီးပြတ်မှန်းမတိမှုနဲ့ညှိတွေ့တဲ့သမုဒယအကြောင်းတွေထပ်ပြီးပြုလုပ်နေမယ်ဆိုရင်နောက်ခဏအကျိုးတရားတွေထပ်ပြီးလာမှာ။ငါသမုဒယလည်းမဟုတ်တယ်လို့ငါတတိပညာလည်းမဟုတ်ဘူးဆိုပေမဲ့သမုဒယနဲ့ပြောရရင်တော့ကိလေသာနဲ့တတိပညာကဘာကွာလဲဆိုရင်ကိလေသာကပရိစ္ဆာသမုပ္ပါကိုလေစေတယ်။တတိပညာကတော့ပရိစ္ဆာသမုပ္ပါကိုပြတ်စေပါတယ်။ပြောရရင်တတိပညာရောကိလေသာရောကခန္ဓာ၅ပါးအနေနဲ့ပြောမယ်ဆိုရင်ဒီသင်္ခါရခန္ဓာထဲမှာအကျုံးဝင်နေ။နောက်ဆုံးမညံ့ဖူညံ့အောင်မှာသင်္ခါရပြည့်ပြည့်စုံစုံတက်တက်ဒီသင်္ခါရခန္ဓာထဲမှာအကျုံးဝင်နေပေါ့နော်။ဒါပေမဲ့စွမ်းရည်တွေတတိတွေကြတော့မတူကြအောင်။ကိလေသာကကြတော့ပရိစ္ဆာသမုပ္ပါကိုလေစေတယ်။နောက်ခန္ဓာအတစ်ကိုဖြစ်စေဖို့အတွက်အကြောင်းမျိုးစိတွေခြာနေတယ်ပေါ့နော်။တတိပညာကကြတော့ဒီကံတွေကိုဖြတ်နိုင်တယ်မညာဖူညာကတော့အမြင့်ပြတ်အောင်ကိုပေတတ်နိုင်တာပေါ့နော်သူရဲ့ဆိုရင်တတိယတော့အဲ့ဒီအတွက်ကြောင့်တရားကမဖြစ်မနေအားထုတ်ဖို့လိုတယ်ဘလို့အားထုတ်ဖို့လိုတယ်ဆိုတာဘာကြောင့်လဲဆိုရင်ဒီတတိပညာမှမဖြစ်ရင်ကိလေသာဖြစ်နေမှာမလို့ပါအဲ့တော့တတိပညာမှမဖြစ်ဘူးဆိုရင်ကိလေသာတွေဖြစ်နေပြီပရိစ္ဆာသမုပ္ပါဒ်တွေလည်နေမှာတဏှာတွေလည်နေမှာမလို့ပါနောက်ခန္ဓာဖြစ်ဖို့အတွက်သမုဒယအကြောင်းမျိုးစီတွေခြာနေမှာမလို့ပါအဲ့ဒီအတွက်ကြောင့်ဒီကိလေသာမဖြစ်အောင်တတိပညာဖြစ်ဖို့ကြိုးစားရတယ်ပေါ့နော်ကိလေသာတွေပယ်စွန့်နိုင်တယ်တတိပညာဖြစ်ဖို့ကြိုးစားရတယ်ပေါ့ဒီနေရာမှာနောက်တစ်ခုပြောပြချင်တာကအဲ့တော့ဒီကိလေသာတွေကိုပယ်စွန့်တဲ့တတိပညာဖြစ်အောင်ဘယ်လိုလုပ်မလဲပေါ့ဘယ်လိုလုပ်မလဲဆိုတော့အခုပြောတယ်ဒီအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံသမုဒယအကြောင်းအကျောင်းဖြစ်ရတဲ့ပြစ္ဆုတ်ပန်ယုတ်နဏပါခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားတွေဖြစ်ပေါ်လာပြီပေါ့ဒီလိုအကျိုးတရားတွေဖြစ်ပေါ်လာတဲ့အချိန်မှာပထမခုနကယောဂီပြောတဲ့လိုမျိုးပေါ့နော်ကိလေသာလည်းငါကိလေသာမဟုတ်ဘူးတတိပညာလည်းငါတတိပညာမဟုတ်ဘူးဆိုတော့ဒီသဘောခန္ဓာဒီသဘောခန္ဓာအတိုင်းပဲထားလိုက်တော့တယ်ငါလို့ယူပြီးကြီးတွေ့တဲ့အဲဟိုသင်္ခါရတွေထပ်မပြုတ်လို့တော့ဘူးပေါ့နော်စိတ်ကိုစိတ်အတိုင်းထားလိုက်တော့မယ်ဆိုပြီးပြောတတ်တယ်အဲ့ဒီလိုမျိုးလုပ်လို့မရအောင်အဲ့ဒါကတမင်တကာအရှိယူတဲ့တမင်တကာပြုတ်လို့မှုကိုပဲစွန့်နိုင်မှာကိလေသာဆိုတဲ့နေရာမှာနှစ်ပိုင်းရှိတယ်အဲပြောရရင်တော့နားလည်လျော်ပြောရရင်တော့အကျဉ်းစားကိလေသာနဲ့အနုတရားကိလေသာပေါ့နော်အကျဉ်းစားကိလေသာနဲ့အနုတရားကိလေသာတနည်းအားဖြင့်ပြောမယ်ဆိုရင်တော့တိလျက်နဲ့အရှိယူပြီးတိလျက်နဲ့ညှိတွေ့တဲ့ကိလေသာရဲ့မတိပဲနဲ့ညှိတွေ့တဲ့ကိလေသာရဲ့ဆိုပြီးနှစ်ပိုင်းရှိတယ်။ဒီနေရာမှာဒီလိုပြောတဲ့ယောဂီတွေဟာမတိပဲနဲ့ညှိတွေ့တဲ့ကိလေသာအနုတရားကိလေသာကိုမယိမ့်မိကြတဲ့အတွက်ကြောင့်အဲ့လိုပြောတာ။အခုခေတ်ဆိုရင်လည်းစိတ်စိတ်အတိုင်းထားမယ်။အဲတဘာဝကိုတဘာဝအတိုင်းထားမယ်။ငါမရောတော့ဘူး၊ငါမပါတော့ဘူး။ဟောဒီတိုင်းပဲဟိုလွတ်ချထားတဲ့အဓိကကငါလို့ယူတဲ့ပြုလို့မဟုတ်ပဲအဓိကထားပြီးစွန့်လွတ်တယ်ဆိုတဲ့သဘောမျိုးတွေလောက်တက်ကြရလေ။ဒါကလည်းသူဟာနဲ့သူတော့တပိုင်းတခဏမှာမှန်တယ်။ဘာမှန်တာလဲဆိုရင်တမင်တကာယူနေရင်လည်းမှားနေတာဟုတ်။အဲ့တော့တမင်တကာပြုလို့မဟုတ်စွန့်တယ်ပေါ့လေ။တမင်တကာတိလျက်နဲ့အရှိယူမှုကိုစွန့်တယ်ပေါ့။ဒါကလည်းတပိုင်းမှန်တာပဲ။ဒါပေမဲ့ဒီနေရာမှာလမ်းမဆုံးနေဘူးတော့လို့တယ်။ဘာကြောင့်လဲဆိုရင်ဒီသဘောခန္ဓာကိုဒီသဘောခန္ဓာအတိုင်းပဲထားလိုက်ရုံနဲ့သမှုရရတွေလုံးဝချုပ်မသွားဘူးတမင်တကာတိလျက်နဲ့အရှိယူတဲ့ကိလေသာရှိတယ်လို့တိလျက်နဲ့ညှိတွေ့တဲ့ကိလေသာရှိတယ်လို့မတိပဲနဲ့အတွင်းထဲမှာညှိတွေ့နေတဲ့ကိလေသာတွေအများကြီးရှိသေးတယ်အဲ့ဒါမျိုးဆိုရင်ဆရာလေးကတို့တို့ဘယ်လိုရှင်းပြလဲဆိုတော့ကိုကသာမညှိတွေ့ဘူးညှိတွေ့ဘူးညှိတွေ့နေတဲ့ပြုလုံးကိုဟိုစွန့်လွတ်လိုက်တဲ့သဘာဝကိုသဘာဝအတိုင်းစိတ်ကိုစိတ်အတိုင်းထားရတာပြောတာအဲ့ဒါဆိုရင်ကိလေသာလုံးဝမဖြစ်ဘူးလားလောဘဒေါသတွေလုံးဝမပေါ်တော့ဘူးလားဆိုသေးကြတယ်မလိန်နဲ့ချပေါက်ပေါ်မှာဘာကြောင့်လဲဆိုရင်မတိပဲနဲ့ညှိတွင်နေတဲ့အနုတရားမှာမပယ်တတ်နိုင်သေးတာအနုတရားကိလေသာတကယ်မညံ့ဖူညံနေမှာဒါတကယ်အမြင့်ပြတ်အောင်ပယ်တတ်နိုင်တာဖြစ်တဲ့အတွက်ကြောင့်ဒါဟာတေချပေါက်ဖြစ်နေမှာပဲဘလောက်ပဲစိတ်စိတ်တိုင်းထားရပြောပြောဘလောက်ပဲဟိုမညှိတွင်ဘူးဟိုပြောပြောဘလောက်ပဲလွတ်မြောက်နေပါတယ်ပြောပြောကိလေသာမဖြစ်ပဲနေမှာမဟုတ်ဘူးမလိန်တန်းကိုပါကိုဆန်းစစ်မယ်ဆိုရင်တေချပေါက်ဖြစ်နေလိမ့်မယ်အဲ့ဒါဘာကြောင့်လဲဆိုရင်
တိလျံနဲ့ညှိတွင်မှုတွေကိုပဲဆွန့်လွှတ်နိုင်တာငါလို့မယူဘူးတာပြောတာတမင်တကာယူနေတဲ့ငါကိုပဲဆွန့်လွှတ်နိုင်တာမတိပဲနဲ့ယူနေတဲ့ငါကိုမတိပဲနဲ့ညှိတွင်နေတဲ့တမှုရိယကိုမဆွန့်လွှတ်နိုင်သေးဘူးအဲ့ဒီအပိုင်းကဏ္ဍတွေကအရေးကြီးတယ်ပေါ့နော်ဒီလိုဒီတမှုရိယကိုပယ်တတ်တယ်ဆိုတဲ့နေရာမှာအကျဉ်းစားကိလေသာရဲ့အနုတယကိလေသာရဲ့ဆိုပြီးနှစ်ပိုင်းရှိတယ်။အဲ့ဒီဟာကအရေးကြီးတယ်။အကျဉ်းစားကိလေသာကိုပဲများသွားပြီးယောဂီတွေကအကျဉ်းစားကိလေသာကိုပဲအဓိကထားပြီးဆိုတော့အကျဉ်းစားစိတ်တွေကတော့အကျဉ်းစားဟိုတောကတွေကတော့ငြိမ်းတာပေါ့လေနော်။အကျဉ်းစားညစ်တွေမှုတွေကတော့ငြိမ်းတော့သူဟာနဲ့သူတို့အထိုက်အလျောက်ချမ်းသာမှုတော့ရမှာပေါ့။ဒါပေမဲ့တကယ်လူရင်းတော့မရောက်နိုင်သေးဘူး။ဘာကြောင့်လဲဆိုရင်မတိပဲနဲ့ညစ်တွေနေတဲ့ကိလေသာတွေအနုတရားကိလေသာတွေကတေချာပေါက်ရှိနေသေးတယ်။အဲ့တော့ဒီလိုဘုရားရှင်ဟာဒီလိုမတိပဲနဲ့ညှိတွင်နေတဲ့အနုတရားကိလေသာတွေကိုပယ်တတ်ဖို့အတွက်လမ်းစဉ်ချပြပေးတော်မူခဲ့တယ်။အဲ့ဒါပါလဲဆိုရင်မက်ကင်လမ်းပဲ။တချောင်းဤတော့မက်ကင်လမ်းပဲ။အဲ့တော့မတိပဲနဲ့ညှိတွင်နေတဲ့ကိလေသာတွေကိုဘယ်လိုပယ်စွန့်မလဲဆိုရင်ဖြစ်ပြီးပြတ်မယ်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်။အဲ့ဒီမတိပဲနဲ့ညှိတွင်မိနေတဲ့ကိလေသာတွေကိုပယ်စွန့်နိုင်ဖို့အတွက်ဆိုတာဖြစ်လို့ဖြစ်မှန်သဘောအနေနဲ့ဖြစ်လို့ဖြစ်မှန်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မှန်တိပေးနိုင်ဖို့ကြိုးစားရတယ်။အဲ့တော့မက်ကင်ငါးပါးအနေနဲ့ပြောမယ်ဆိုရင်တမာတတိတမာဝါယမတမာတမာတိတမာကိသင်္ကပ္ပနဲ့တမာဒိဋ္ဌိပေါ့နော်ဒီမှာမဂ်ကင်၅ပါးပြည်မာတာလဲဝိပဿနာဉာဏ်တကယ်ဖြစ်တာသူကအစင်လဲကြော်လို့မရဘူးအစင်ကြော်လို့မရအောင်ဆိုတာတချို့တွေကကြတော့တတိကိုပယ်ပြီးရောပညာကိုပဲအဓိကထားတာများအဓိကထားတာတွေလည်းရှိရဲ့ပေါ့နော်တကယ်တော့တတိမဖြစ်ပဲပညာမဖြစ်ဘူးဘာကြောင့်မဖြစ်ဘူးလို့ပြောရလဲဆိုရင်ဒါပထမဦးဆုံးတကယ်လက်တွေ့အကျင့်နဲ့ပြောမယ်ဆိုရင်ပေါ့နော်တမာတတိဆိုတာဘာလဲဆိုရင်ဥမာတတိထားတိုင်းလေတမာတတိမဖြစ်ပြန်ဘူးပြောရမယ်ဆိုဥမာဒီလူခိုးတက်တဲ့တတိထားဆိုပြီးဒီလူအပေါ်မှာတတိထားနေတဲ့တတိဟာတမာတတိမဟုတ်ဘူးလေတကယ်ဖြစ်ပြီးပြန်နေတဲ့ပရမတ်ယုတ်နဲ့သဘောအစစ်ကိုတတိထားမှာတမာတတိဖြစ်တာပထမပြောတဲ့လိုမျိုးပဲဉာဏ်စဉ်16ပါးနဲ့ပြောမယ်ဆိုရင်လည်းကြိုက်တယ်သူကတရားရဲ့သဘောတရားကဘုရားရှင်ကရှုရအမျိုးမျိုးကနေဘလို့ပဲဟောတော်မူခဲ့ပေါ့နော်သဘောတရားကတော့တခုတည်းကိုပဲအဓိကဟောတော်မူခဲ့တာပေါ့နော်ဒီရှုတော့မျိုးစုံဘက်ကတာဘယ်လိုပြောပေါ့နော်အတူတူပဲဆိုတာကိုပြောချင်တာပါအဲ့တော့ပထမဦးဆုံးတမာတတိအနေနဲ့ပြောမယ်ဆိုရင်ဒီလူခိုးတက်တဲ့တတိထားချော်မလဲအောင်တတိထားခလုံးမတိုက်အောင်တတိထားဆိုတဲ့တတိမျိုးနဲ့မတူအဲ့ဒီဟာတွေတတိထားတာကပုံကူတွေပေါ်မှာတတိထားနေတာချော်မလဲအောင်တတိထားနေတာခလုံးမတိုက်အောင်တတိထားနေတာကတမာတတိမဟုတ်ဘူးတကယ်တမာတတိအစစ်ကကြတော့တကယ်ပြစ္ဆုတ်ကံမှာတကယ်ဖြစ်ပြီးပြတ်နေတဲ့ပရမတ်ယုံနဲ့သဘောအစစ်ကိုထားတဲ့တတိမာတာတမာတတိအစစ်ဖြစ်မယ်ပေါ့နော်တကယ်ဖြစ်ပြီးပြတ်နေတဲ့ပရမတ်ယုံနဲ့အစစ်ကိုသဘောဆိုင်တဲ့အမြင်နဲ့တတိထားနိုင်မှသာတမာတတိဖြစ်ပါတယ်အဲ့လိုမျိုးတတိထားဖို့အတွက်ငါမပါဘဲနဲ့အာဆိုင်ယုံတက်တက်လေးအာဆိုင်နေတာတမာဝါယမတမာဝါယမဆိုတာကလေအလိုတဦးတယောက်အနေနဲ့ငါအနေနဲ့ဘဏ္ဍာရေးဇက်တိုက်တရားထိုင်မယ်လို့ပါအဲ့လိုသဘောမျိုးတော့မဟုတ်ဘူးသူကဒီဝါယမဆိုတဲ့သဘောလေးကငါမပါပဲအာဆိုင်ယုံတက်တက်လေးအာဆိုင်တဲ့သဘောဒီနေရာမှာတခုဟိုထပ်ပြောသဘောပါဖို့လိုတာကလူတွေထင်ကြတာကတတိဆိုတာကအာယုံတစ်ခုတည်းကိုပဲစူးစိုက်ပြီးထားတာကိုပဲတတိလို့ထင်ကြတာပေါ့တကယ်တမ်းတမာတတိရဲ့သဘောတရားကသူ့ရဲ့ဒီတတိထားရမယ့်အရှုခံဟာပရမတ်ယုံနဲ့ဖြစ်နေတယ်ပရမတ်ယုံနဲ့သဘောဟာအမြဲတမ်းတည်နေတာမှမဟုတ်တာအမြဲတမ်းရှိနေတာမှမဟုတ်တာသူကအချိန်တိုင်းမှာမရှိရရှိလာပြီးချုပ်နေတဲ့အချိန်တိုင်းမှာမဖြစ်ရကဖြစ်လာပြီးပြတ်နေတဲ့သဘောတက်တက်လေးပဲအဲဒီမရှိရရှိစေအခိုက်လေးပဲမဖြစ်ရဖြစ်စေအခိုက်လေးပဲတတိထားလို့ရတာမ
မဖြစ်ရဖြစ်စေအခိုက်လေးပဲမရှိရရှိစေအခိုက်လေးပဲတတိထားလို့ရတာကြီးကိုတစ်ချိန်လုံးကြီးစူးစိုက်ထားလို့မရဘူးပေါ့နော်ဥပမာထားပါတော့ဒီမာကာထားပါတော့ဒီမာကာဆိုရင်ဒါပြည့်ညက်အာယုံပေါ့ဒီမာကာကိုတတိထားဆိုရင်တော့အမြဲတမ်းတတိထားလို့ရနိုင်မယ်ဘာကြောင့်လဲဆိုဒီမာကာဆိုတဲ့ပြည့်ညက်အာယုံကြီးကပြည့်ညက်ဆိုတော့အမြဲတမ်းတည်ရှိနေတယ်လို့ထင်နေရတယ်လေအဲ့ခါကျတော့ဒါဆိုရင်တော့အမြဲတမ်းတတိထားလို့ရနိုင်မယ်ပေါ့လေဒါပေမဲ့တကယ်တမာတတိအစစ်ကကြတော့ပြည့်ညက်အာယုံကိုထားရတဲ့တတိမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ပရမတ်ယုံနံလေးပေါ်စဲအခိုက်မှာထားရတဲ့တတိဆိုတော့အမြဲတမ်းကြီးစူးစိုက်ပြီးထားတာလို့မရဘူးသူ့ရဲ့အရှုခံကိုယ်နိုင်ကမရှိရာရှိစေအခိုက်မှာပဲမဖြစ်ရာဖြစ်စေအခိုက်မှာပဲတတိထားယုံတသက်ထားရတာဆိုတော့ဒီတတိကလည်းတည်မြဲပြီးစူးစိုက်ပြီးတော့ဒီတတိကိုလည်းဟိုအမြဲတမ်းကြီးရှိနေတဲ့သဘောအနေနဲ့စွဲကင်ထားလို့မရဘူးပေါ့နော်ပေါ်စဲအခိုက်မှာထားတဲ့တတိပဲဖြစ်ရတယ်ပြောချင်တာကဒါနဲ့ပတ်သက်ပြီးတော့ဇာလီဆက်ဆက်ချင်းဒီသဘောတရားလေးကိုနားလည်တဲ့အချိန်မှာဘလို့ဥပမာမျိုးနဲ့သဘောပေါလိုက်တယ်ဆိုရင်ဇာလီတို့ငငယ်လေးတုန်းကပေါ့နော် satellite ကနေပြီးတော့အဲ့လိုခလေးဘဝတုန်းကကစားတာကြီးကြည့်တာပေါ့ကြည့်တဲ့ခါကျတော့ဘာပါလဲဆိုရင်ဒီရေကူးကန်ကြီးတစ်ခုမှာဒီဘက်ကန်နေဟိုဘက်ကန်ကိုကူးရတာပေါ့ဘလို့ကူးရလဲဆိုတော့ဒီပေါ်မှာရေပေါ်မှာအတုံးလေးတွေရေပေါ်မှာအတုံးလေးတွေဒီလိုမျိုးတင်ထားတယ်အဲ့ဒီအတုံးလေးတွေကိုနင်းနင်းပြီးဟိုဘက်ကန်ကိုကူးရတာအဲ့အတုံးလေးတွေကနင်းလာကြရင်ပြုတ်သွားတယ်အဲ့ခါကျအဲ့အတုံးလေးတွေကိုဟိုနင်းတဲ့အခါမှာပြေးတဲ့လိုမျိုးအမြန်နင်းရတယ်မဟုတ်ရင်ကိုကအဲ့မှာခဏရက်လိုက်တာနဲ့တစ်စက္ကန့်လောက်ဆိုတာနဲ့အဲ့အတုံးကမြုပ်သွားရင်ရှုံးနေပေါ့လीနော်အဲ့ခါကျဒီလိုချက်ချင်းကိုအမြန်ကူးပြီးတော့ပြေးပြီးနင်းသွားတာအဲ့အတုံးမမြုပ်ခင်မှာပြေးပြီးနောက်အတုံးကူရတာပေါ့အဲ့လိုမျိုးတွေ့ဘူးတဲ့ခါကျတော့ဒီတရားအထုတ်တဲ့အခါမှာလေဒါဥပမာပေးတာပါဒီပေါ်စဲစိတ်ကိုစောင့်ကြည့်တဲ့အခါမှာတတိထားတဲ့အခါမှာဒီတတိကိုဟိုဒီညံကိုပေါ့နော်အသေးထားလို့မရဘူးအရှင်ထားရတယ်တတိကိုအသေးထားလို့မရဘူးတတိကအန်သေးမနေရဘူးတစ်ခုဆိုတစ်ခုမှာပဲစွဲပြီးစိုက်နေလို့မရဘူးဘာကြောင့်လဲဆိုသူ့ရဲ့အရှုခံဖြစ်တဲ့ယုတ်နံသဘောဟာတည်မြဲနေတာမဟုတ်တဲ့အတွက်ကြောင့်မရှိရာရှိစေအခိုက်လေးမဖြစ်ရာဖြစ်စေအခိုက်လေးမှာပေါ်စေခဏလေးမှာတတိထားယုံတက်တက်လေးထားရတာအာထပ်ပြီးနောက်အစ်စ်ပေါ်လာနေနောက်အစ်စ်ကိုထပ်ပြီးတတိပြောင်းထားရတာထပ်ပြီးနောက်အစ်စ်ပေါ်လာနေထပ်ပေါ်တဲ့နောက်သဘောအစ်စ်ကိုတတိအစ်စ်ပြောင်းထားရတာအဲ့တော့အရှုခံလေးအစ်စ်အရှုညံလေးအစ်စ်ပြောရင်အရှုခံအစ်စ်ကိုတတိအစ်စ်ပြောင်းထားရတဲ့သဘောမျိုးပေါ့နော်အရှုခံလေးအစ်စ်အရှုညံလေးအစ်စ်ဆိုတဲ့သဘောမျိုးနဲ့အရှုခံအပေါ်မှာရောအရှုညံအပေါ်မှာရောပုံသေးမယူထားရဘူးအသေးမကင်ထားရဘူးပေါ့အရှုခံလေးအစ်စ်အရှုညံလေးအစ်စ်ဆိုတဲ့သဘောမျိုးနဲ့အရှုခံအစ်စ်ကိုတတိအစ်စ်ထားရတယ်အဲ့တော့တတိနဲ့ပတ်သက်ပြီးပြောရင်တပါတတိနဲ့ပတ်သက်ပြီးပြောရင်အယုံတစ်ခုကိုစူးစိုက်နေတဲ့အန်သိနေတဲ့တတိမျိုးလို့မယူရဘူး။ဘာကြောင့်လဲဆိုရင်ပရမတ်ယုံဏ်လေးပေါ်စဲအခိုက်မှာပဲထားရတဲ့တတိဖြစ်တဲ့အတွက်ကြောင့်ဒီလိုစောင့်ကြည့်တဲ့တတိဟာလေအာဒီလိုမျိုးဟိုအန်သိပြီးစူးစိုက်နေလို့မရဘူးပေါ့နော်။မရှိရာရှိစေအခိုက်မဖြစ်ရာဖြစ်စေအခိုက်ပေါ်စဲသဘောလေးကိုဖြစ်စေအခိုက်မှာပဲအကဲခတ်လို့ရတယ်တတိထားလို့ရတယ်။အဲ့တော့ဒီလိုတတိထားတဲ့အခါမှာလေဒီတတိကိုနိုင်ကလည်းဖြစ်ပြီးပြတ်နေတဲ့အတွက်ကြောင့်ထက်ထက်ဖြစ်လာတဲ့စိတ်အစ်စ်အစ်စ်ကိုတတိအစ်စ်ထက်ထက်ထားရတယ်ထက်ထက်ဖြစ်လာတဲ့စိတ်အစ်စ်ကိုသဘောခန္ဓာအစ်စ်ကိုတတိအစ်စ်အစ်စ်ထားတဲ့အခါမှာငါမပါပဲအာဆိုင်ယုံတက်တက်လေးအာဆိုင်ရတယ်အဲ့ဒါဟာတမာဝါယမပါတတိထားဖို့အတွက်ငါမပါပဲတတိအစ်စ်ထားဖို့အတွက်ငါမပါပဲပြုလို့ယုံတက်တက်လေးအာဆိုင်ယုံတက်တက်လေးအာဆိုင်တက်ရတယ်ဒါဟာတမာဝါယမပါနော်အဲ့ဒီတမာဝါယမအနေနဲ့ပြောရင်လေခုနတတိလိုမျိုးပဲတစက်သေးအားဆိုင်နေရတာမျိုးမဟုတ်ဘူးသူ့ရဲ့အရှုခံကလည်းမရှိအားရှိစေအခိုက်အဲမဖြစ်အားဖြစ်စေအခိုက်ပေါ်စေယုံနဲ့ဖြစ်စေပရမတ်ဆိုတဲ့အခါကြတော့တခုခုကိုပဲအဲတောင်းလျှောက်တီးဖို့အတွက်စက်တိုက်ကြီးအားဆိုင်နေရတာမျိုးမဟုတ်ဘူးအားဆိုင်မှုကလည်းအစ်စ်အစ်စ်ပဲအရှုခံလည်းအစ်စ်အရှုညံလည်းအစ်စ်ဆိုတဲ့သဘောလိုမျိုးမျိုးပဲအားဆိုင်မှုကလည်းအစ်စ်အစ်စ်နေနေငါမပါပဲအားဆိုင်ရုံတက်တက်လေးအားဆိုင်ပေးရတယ်အဲ့တော့မှဒါတကယ်အဲ့ဒါတမဝါယမအစ်စ်ပေါ့နော်ဒီလိုမရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပေါ်စဲယုံနဲ့ဖြစ်စေသဘောလေးကိုငါမပါပဲအစ်စ်အစ်စ်အပေါ်မှာတတိအစ်စ်အစ်စ်ထားပြီးအရှုခံအစ်စ်ပေါ်မှာတတိအစ်စ်ထားပြီးရောအားဆိုင်ရုံတက်တက်လေးအားဆိုင်ပြီးတတိအစ်စ်ထားတဲ့အခါမှာဒီလိုမျိုးအားဆိုင်ရုံတက်တက်လေးအားဆိုင်ပြီးတတိအစ်စ်ထားတာများလာရင်
တမာရီဖြစ်လာတယ်။ဒီနေရာမှာဖြစ်တဲ့တမာရီဆိုတာကလည်းခုနလိုမျိုးပဲအာယုံတစ်ခုထဲမှာပဲတက်ဝင်မိဆူးဆိုင်သွားတဲ့တမာရီလိုမျိုးမဟုတ်ဘူး။အဲဒီဖြစ်ပြီးပြတ်တဲ့ဒီသဘောခတ်တာအတက်အပေါ်မှာစိတ်အတက်အပေါ်မှာတွေ့နိုင်တဲ့တည်ကြည်တဲ့တမာရီဖြစ်လာတာ။ပုံမှန်ဆိုရင်သဘောခန္ဓာကိုဇက်တိုက်မတွေ့ဘူးပေါ့နော်။သဘောခန္ဓာကိုဇက်တိုက်မတွေ့ဘူးဖြစ်တဲ့သဘောကိုဇက်တိုက်မသိပဲနဲ့အလိုပြောင်းလဲမှုတွေအာယုံကိုလိုက်မိတာတွေများတယ်ပေါ့လေ။အဲ့လိုမဟုတ်ပဲနဲ့မရှိရရှိလာတဲ့သဘောလေးမဖြစ်ဖြစ်လာတဲ့ပေါ်စဲသဘောခန္ဓာဖြစ်စေစိတ်လေးကိုငါမပါပဲအရှုခံအတ္တကိုအရှုဉဏ်အတ္တနဲ့တတိအတ္တအဲထားပါများလာရင်ဒီပုံမှာတည်ကြည်လာတယ်တည်ကြည်လာတယ်ဆိုတာကခုနလိုမျိုးပဲအာယံတစ်ခုကြီးမှဆွဲမြဲပြီးဟိုစိုက်သွားတဲ့တည်ကြည်မှုလိုမျိုးမဟုတ်ပဲနဲ့မရှိရရှိလာတဲ့ပြောင်းလဲဖြစ်ပြနေတဲ့သဘောအပေါ်မှာတတိပြောင်းထားနိုင်လာတယ်အဲပြောရရင်တော့ဒီလိုစောင့်ကြည့်တဲ့အပေါ်မှာအာတရဇက်အဆောင်ကြီးနိုင်လာတယ်တည်ကြည်လာတယ်ပေါ့နော်အဲ့ဒါဆိုရင်ဒါကတမာတိမက္ခင်၃ပါးပါတမာတိမက္ခင်၃ပါးအချိန်မှာကဖြစ်တာကိုပဲသိသေးတယ်သူကမရှိရရှိလာတဲ့မဖြစ်ရဖြစ်လာတဲ့သဘောကိုပဲဇက်တိုက်တွေ့သေးတာသဘောအမြင်နဲ့ပဲဇက်တိုက်သိသေးတာအဲ့ဒါကအဲ့လိုမျိုးသဘောအမြင်နဲ့ဇက်တိုက်တွေ့လာပြီသဘောအနေနဲ့ဇက်တိုက်သိလာပြီဆိုရင်ဒါတမာတိမက္ခင်၃ပါးပြည့်ပြီပြောရရင်တော့ဖြစ်တာကိုသိပြီလို့ပြောရမှာပါနော်ဖြစ်တဲ့သဘောကိုတွေ့ပြီပေါ့ဒါပေမဲ့ तू ဟာတမာရီမက္ကင်၃ပါးပဲရှိသေးတယ်ဝိပဿနာဉာဏ်မဟုတ်သေးဘူးเนาะအဲ့ဒီကနေပြီးတော့မှဖြစ်တဲ့သဘောလေးတွေဇက်တိုက်တွေ့လာပြီးတဲ့ခါကျတော့မှနောက်ထပ်သဘောအတိတ်ကိုတတိအတိတ်ပြောင်းထားတဲ့ခါမှာပထမရှေ့ရတတိထားခဲ့တဲ့သဘောလေးဟာရှိသေးလားမရှိတော့ဘူးလားဆိုတာကိုပြန်ပြီးအကဲခတ်ကြည့်တယ်အဲ့ဒါကတမာသင်္ကပ္ပပါပြန်ပြီးအကဲခတ်ကြည့်တယ်ရှေ့ရသဘောလေးရှိသေးလားမရှိတော့ဘူးလားဆိုတာကိုပြန်ပြီးအကဲခတ်ကြည့်တဲ့ခါမှာမရှိတော့တာပြတ်သွားတာကိုသိလိမ့်မယ်မရှိတော့ပြတ်သွားတာကိုဆုံးဖြတ်ချက်ချနိုင်လိမ့်မယ်အဲ့ဒါကတမာဒိဋ္ဌိပါအဲ့တော့သဘောတရားအရပြောမယ်ဆိုရင်တမာသင်္ကပ္ပနဲ့တမာဒိဋ္ဌိဟာတမာရီမက္ခင်၃ပါးပေါ်မှာပဲအခြေခံတယ်။တမာရီမက္ခင်၃ပါးတောင်မရှိသေးဘဲနဲ့ပြောရရင်တော့ဖြစ်တဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့တောင်မတွေ့နိုင်သေးပြီးဒီပင်နဲ့တော့ဖြစ်ပြီးပြတ်မှန်းလေတိမာလုံးဝမဟုတ်ဘူး။ဥပမာပြောရမယ်ဆိုရင်ဒါဒီဂိတ်တစ်ခုမှာစောင့်နေရတာပါတော့လူတစ်ယောက်ဒီပြီးတစ်ယောက်ဝင်သွားတာကိုထိုင်ကြည့်နေရတာပါတော့အရှိယလူဝင်သွားတာကိုလည်းသတိထားမိတယ်။နောက်လူဝင်လာတာကိုလည်းသတိထားမိတယ်။နောက်လူဝင်လာတာကိုသတိထားမိတဲ့အခါမှာရှေ့ရသတိထားမိခဲ့တဲ့လူရှိသေးလားဆိုရင်မရှိတော့ဘူး။ရှေ့ရလူကိုတောင်မှကိုကသတိမထားမိခဲ့ဘူးဆိုရင်တော့နောက်လူဝင်လာရင်ရှေ့ရလူမရှိတော့ဘူးဆိုတာကိုလည်းသိမှာမဟုတ်ဘူး။ဒီသဘောတရားလိုမျိုးပါပဲ။ရှေ့ရလူဝင်သွားတာတောင်မှကိုကမသိလိုက်ဘူး။ရှေ့ရလူဝင်သွားတာတောင်မှကိုကသတိမထားလိုက်သတိမထားမိပဲနဲ့အရန်တမ်းပြီးရှေ့ရလို့မရှိတော့ဘူးလို့ပြောရင်တော့ဒီအတွေးတသက်ပဲဖြစ်နေလိမ့်မယ်တကယ်တတိနဲ့ရှင်နဲ့အသိပညာအစစ်ဝိပဿနာဉာဏ်အစစ်ဖြစ်မှာမဟုတ်ဘူးအဲ့ဒါကြောင့်ဉာဏ်ပညာဆိုတာကတတိနဲ့ရှင်တဲ့အသိမှသာလေတကယ်ဉာဏ်အစစ်ဖြစ်လိမ့်မယ်တကယ်အကျင့်နဲ့သိတဲ့ဉာဏ်ကိုပြောတာပါနော်ပုံမှန်အဖြစ်ဆရာလေးတို့ဒီဟိုစိတ်ဓာတ်မရဉာဏ်နဲ့ဘာဝနာမရဉာဏ်ပေါ့ဟိုအဆင့်ပြောရင်တော့ဒီတုတ္တမရဉာဏ်ရှိတယ်စိတ်ဓာတ်မရဉာဏ်ရှိတယ်ဘာဝနာမရဉာဏ်ရှိတယ်တုတ္တမရဉာဏ်ဆိုတာဆရာသမားပြောလို့သိတာသူများပြောလို့သိတာပေါ့နော်စိတ်ဓာတ်မရဉာဏ်ကြတော့ကိုယ်ပိုင်ဉာဏ်နဲ့ဆင်ခြင်ပြီးသိတာကိုယ်ပိုင်ဉာဏ်နဲ့သုံးသပ်ပြီးသိတာဒါပေမဲ့သူဟာလည်းဘာဝနာမဖြစ်သေးဘူးအကျင့်မဟုတ်သေးဘူးစဉ်းစားပြီးသိတာသုံးသပ်ပြီးသိတာဩအေးပေါ့ဟုတ်တယ်ဟိုနောက်လူဝင်လာပြီဆိုမှတော့ရှေ့လူမရှိတော့လို့နောက်လူဝင်လာတာပေါ့အမျိုးသုံးသက်ပြီးတည်တာပါเนาะဒါပေမဲ့တကယ်ရှေ့လူဝင်သွားတာကိုကိုကတိခဲလားသတိထားမိလားဆိုရင်သတိမထားမိခဲ့သေးဘူးအဲ့ဒါဟာစိတ်ဓာတ်မရညံမယ်ဒီစိတ်ဓာတ်မရညံဟာမညံဖူညံလုံးဝမဖြစ်နိုင်ဘူးသူကသုံးသက်ပြီးတည်တဲ့စင်ချင်ပြီးတည်တဲ့အသိပဲရှိသေးတယ်နောက်တစ်ဆင့်ကကြတော့ဘာဝနာမရညံစိတ်ဓာတ်မရညံကလည်းသူဟာနဲ့သူတူတာမရညံအောင်စိတ်ဓာတ်မရညံအောင်ကသူဟာနဲ့သူအရေးပါတယ်သူဟာနဲ့သူအတုံးဝင်တယ်ဒါပေမဲ့ဒီမှာတင်လမ်းမဆုံးအောင်ဒီအဟာကိုလက်တွေ့အကျင့်မှာapply လုပ်ရမယ်ပေါ့နော်ဘယ်လို apply လုပ်ရမလဲဆိုဘာဝနာမရညံတဲ့စိတ်ဓာတ်မရညံပါကြီးမားတဲ့ကွာဟာမှုတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတတိနဲ့တတိပါတာနဲ့မပါတာပဲပထမဥပမာပေးတယ်လို့မျိုးပဲဒီဂိတ်တစ်ခုမှစောင့်နေတယ်ရှေ့ရလူဝင်သွားတာကိုလည်းတတိထားမိရဲ့သိရဲ့ဝင်သွားမှန်းလည်းသိတယ်တတိလည်းထားမိတယ်နောက်လူဝင်လာတာကိုလည်းသိတယ်တတိလည်းထားမိတယ်နောက်ထပ်လူဝင်လာတာကိုလည်းသိတယ်တတိလည်းထားမိတယ်အဲ့ခါကျတော့မှ
အဲနောက်လူဝင်လာတာကိုဟိုတတိထားမိတဲ့အချိန်မှာတိတဲ့အချိန်မှာခုနရှိရဝင်သွားတဲ့လူတတိထားမိတာအဝင်လူတယောက်ဝင်သွားတာကိုတတိထားမိခဲ့တဲ့အတွက်ကြောင့်ရှိရလူဟိုရှိရတတိထားမိခဲ့တဲ့လူဟာနောက်လူဝင်လာတဲ့ခါမှာမရှိတော့ဘူးဆိုတာအဲ့ဒါကိုတကယ်သိတာရန်တမ်းပြီးသိတာမဟုတ်ဘူးဟိုစဉ်းစားပြီးသိတာမဟုတ်ဘူးတကယ်သိတာလက်တွေ့သိတာအဲ့ဒါကဘာဝနာမရညံနဲ့တူတယ်အဲ့တော့ဒီစိန်သာမယညံတုံးသက်ပြီးတည်တာနဲ့တကယ်လက်တွေ့အကျင့်နဲ့ဘာဝနာမယညံတကယ်တကယ်လက်တွေ့တည်တာနဲ့ဘာกว่าလဲဆိုရင်တတိပါတာနဲ့မပါတာกว่าတတိနဲ့ရှင်နဲ့အတိဟုတ်တာနဲ့မဟုတ်တာกว่าအဲ့တော့ပြစ္ဆုတ်ပံမှာဒီတချို့ယောဂီတွေကပြောတယ်ဟိုတုံးသက်ပြီးကြည့်မယ်ဆိုရင်တော့ဟုတ်တယ်လေနောက်စိတ်တွေဖြစ်လာတယ်ဆိုတဲ့ရှေ့စိတ်မရှိတော့လို့နောက်စိတ်ဖြစ်တာဒါကရိုးနေတာပဲရှင်းရှင်းလေးပဲဒီလိုနားလည်နိုင်တာပဲအဲအဲ့ဒီလိုမျိုးဟိုနားလည်မှုနဲ့ပဲအဲကိုယ်ပါကိုအရှိမယူဘူးဆိုပြီးနေလိုက်ရင်ပြီးတာပဲဆိုပြီးထင်ကြတယ်ပေါ့နော်တကယ်တမ်းကျတော့မဟုတ်ဘူးခုနပြောတယ်လို့ပဲနောက်လူတွေဝင်လာပြီဆိုတာနဲ့ဒါရှေ့လူတွေမရှိတော့တာတေးကြနေတာပဲဆိုပြီးတော့ဒီတိုင်းဟိုထားလို့တော့မရဘူးပေါ့လေအဲ့ဒါဟာသုံးသက်ပြီးတည်တာပဲရှိတယ်တကယ်လက်တွေ့အဲတတိနဲ့ရှင်နဲ့အတိမဟုတ်တဲ့အတွက်ကြောင့်တကယ်လက်တွေ့အစွဲတွေကိုလည်းတကယ်မစွန့်နိုင်သေးဘူးပေါ့နော်တတိနဲ့ရှင်နဲ့အတိကကြတော့လက်တွေ့ကိလေသာကိုလက်တွေ့တကယ်ပယ်တတ်နိုင်တာအဲ့တော့ဒီပထမဒီဖြစ်တဲ့စိတ်တွေကိုတတိထားရတယ်ပြောရင်တော့မက္ကင်၅ပါးအနည်းနဲ့ပြောရင်တော့တမာရီမက္ကင်၃ပါးကအရင်လာတယ်မရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပေါ်စေးယုံနဲ့ဖြစ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့အရင်တွေ့အောင်ကြည့်ရတယ်ကြည့်ပြီးတော့မှနောက်သဘောတွေအစ်စ်တွေပေါ်လာတာကိုတတိထားမိတဲ့အခါမှာခုနကတတိထားမိခဲ့တဲ့ရှိရသဘောတွေလုံးဝကိုမရှိတော့တာကိုတကယ်သိတာအဲ့ဒါမှတကယ်သိတာရန်တမ်းပြီးတုံးသက်ပြီးသိတာမဟုတ်ဘူးเนาะအဲ့ဒါမှတကယ်ဆုံးဖြတ်နိုင်တဲ့အသိဖြစ်တာတတိနဲ့ရှင်မှသာတကယ်ပညာအသိဉာဏ်အသိဝင်တာဗောလေเนาะရှေးရတတိထားမိခဲ့တဲ့စိတ်တွေဟာနောက်ထပ်စိတ်အသိတွေကိုတတိထားမိတဲ့အချိန်မှာရှေးရတတိထားမိခဲ့တဲ့စိတ်တွေဟာတကယ်ကိုမရှိတော့ဘူးဆိုတာကိုတုံးသက်လို့မဟုတ်ပဲတကယ်ဆုံးဖြတ်နိုင်တာမျိုးပေါ့เนาะအဲ့ဒါကအဲ့တော့မှဒါမက္ကင်၅ပါးတကယ်ပြည်တာမဟုတ်ပဲနဲ့စဉ်းစားပြီးတော့စဉ်းတတိထားပြီးတော့ရှေ့ရစိတ်တွေကိုလည်းတတိမထားမိခဲ့ပဲနဲ့နောက်ထပ်ဖြစ်လာတဲ့စိတ်တွေပေါ်တယ်ဆိုကြရဒါရှေ့ရစိတ်တွေမရှိတော့လို့ပဲဆိုပြီးရမ်းပြီးလုံးပြီးချလိုက်လို့တော့မရဘူးပေါ့เนาะဟိုဖြစ်ဖြစ်တည်းများအနေစားဆိုပြီးတော့ဟိုပြောရရင်တော့ဒီမေတ္တာပို့တဲ့လိုမျိုးဟိုရမ်းတမ်းပြီးဘလုံးရှည်နဲ့ပို့လို့အော်ဘာလို့ရှင်နဲ့ရမ်းပြီးတော့ဟိုအပြက်ရှူလို့မရဘူးပေါ့နော်မရှိအားရှိလာတဲ့သဘောလေးမရှိမပြတ်မသိမှသာတတိနဲ့ရှင်နဲ့အတိဖြစ်မှာမက္ကင်၅ပါးပြည်မှာပေါ့နော်အဲ့တော့ဒီလိုမျိုးနောက်ရှေ့ရတတိထားမိခဲ့တဲ့စိတ်တွေဟာနောက်ထပ်စိတ်အစ်စ်တွေကိုတတိထားမိတဲ့အချိန်မှာရှေ့ရတတိထားမိခဲ့တဲ့စိတ်တွေဟာရှိသေးလားမရှိတော့ဘူးလားဆိုတော့ပြန်လှည့်ပြီးကြည်တာပြန်လှည့်ပြီးသုံးသက်တာပေါ့လေနော်အဲဒါမဲ့တတိရှင်နဲ့တတိနဲ့ရှင်နဲ့သုံးသက်မှုမျိုးနော်အလွတ်သုံးသက်တာမဟုတ်ဘူးအဲ့ဒါဟာသမာသင်္ကပ္ပအဲ့လိုမျိုးသုံးသက်ကြည့်တဲ့အခါမှာတကယ်ကိုမရှိတော့ဘူးဟာတကယ်ကိုဟိုပြတ်သွားတာပဲလုံးဝကိုဟိုအစားအနာကိုမကြံတော့တာပဲဆိုပြီးဆုံးဖြတ်ချက်ချနိုင်တာကသမာဓိဋ္ဌိပါအဲ့တော့မှဒီပညာမက္ကင်၅ပါးဝင်တဲ့အခါကျတော့မှဒီမက္ကင်၅ပါးပြည့်တဲ့ဝိပဿနာဉာဏ်အစစ်ဖြစ်တာဘာဝနာမယဉာဏ်အစစ်ဖြစ်တာပါနော်အဲ့တော့ဒီနေရာမှာတမာသင်္ကပ္ပနဲ့ပတ်သက်ပြီးတော့ထပ်ပြီးပြောပြမယ်ဆိုရင်တမာသင်္ကပ္ပအပေါ်မှာတချို့ယောဂီတွေကဒီနားလည်မှုလေးတွေလွဲနေတာမျိုးရှိတယ်ပထမတစ်ခုကပါလဲဆိုတော့တတိမပါပဲနဲ့အလွတ်သုံးသက်တာပါနော်အလွတ်သုံးသက်တယ်ဆိုတာအဲ့မော့ခုနပြောတဲ့လိုမျိုးဟိုနောက်လူတွေဝင်လာပြီဆိုတာနဲ့ရှေ့လူတွေမရှိတော့လို့ပဲကိုကတကယ်လက်တွေ့တတိနဲ့ရှင်နဲ့ပြစ္ဆုတ်ပံပေါ်စဲယုံနဲ့ဖြစ်စေစိတ်ကိုလက်တွေ့သဘောဆိုင်တဲ့အမြင်နဲ့တတိထားပြီးကြည်ပြီးတော့သုံးသက်တာမျိုးမဟုတ်ပဲနဲ့ပေါ့နော်စဉ်းစားယုံတက်သုံးသက်တာတတိနဲ့ရှင်နဲ့ဆိုတဲ့တတိရလေဩသုံးသက်တယ်ဆိုမှတော့တတိပါမှာပေါ့လို့ပြောကောင်းပြောလိမ့်မယ်ဒီတတိဟာအခုပေါ်စဲယုံနဲ့ကိုထားတဲ့တတိမှမဟုတ်ရင်တမာတတိမဟုတ်ဘူးအခုပေါ်စေယုံနဲ့ဖြစ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့ထားတဲ့တတိမှသာတမာတတိအစစ်ဖြစ်လိမ့်မယ်မဟုတ်ပဲနဲ့တတိရှိလို့သာသုံးသက်တယ်ဆိုတဲ့တတိရှိလို့သုံးသက်တာပေါ့ဆိုပြီးတော့ရမ်းပြီးတော့ပြောလို့တော့မရဘူးပေါ့နော်အခုမရှိရရှိလာတဲ့သဘောအစစ်အခုမဖြစ်ရဖြစ်လာတဲ့သဘောအစစ်ပေါ်မှာစောင့်ကြည့်တဲ့တတိကမှသာတမာတတိအစစ်ဖြစ်မှာဟို
ပုံမှန်အဖြစ်ဟိုသူတို့အဲ့လိုမျိုးဟိုရမ်းပြီးပြောမယ်ဆိုရင်တော့ဥမာအခုစကားပြောတယ်ဆိုတာကမှတတိရှိလို့ပြောနေနိုင်တာလေအဲ့တော့သုံးသက်တယ်ဆိုတာလည်းတတိရှိလို့သုံးသက်နိုင်တာပေါ့လို့ပြောလို့တော့မရဘူးစကားပြောတိုင်းတတိရှိတာမဟုတ်ဘူးဒီထားတဲ့တတိဟာစကားပြောလို့ရှိတဲ့တတိဟာတမာတတိအစင်မဖြစ်နိုင်ဘူးပေါ့အဲစကားပြောတိုင်းရှိတဲ့တတိဟာတမာတတိတော့မဖြစ်နိုင်ဘူးပေါ့နော်တကယ်တမာတတိအစစ်ဟာပေါ်စဲရုံနဲ့ဖြစ်စဲစိတ်ကိုသဘောဆိုင်အောင်စောင့်ကြည့်တဲ့အဲတတိမှသာတမာတတိအစစ်ဖြစ်လိမ့်မယ်အဲ့တော့သုံးသက်တိုင်းမှာသုံးသက်မှုတိုင်းမှာတတိပါတယ်လို့ပြောလို့လုံးဝမရဘူးအဲတကယ်တမ်းတတိအစစ်ကတမာတတိကိုပဲအဓိကရည်ညွှန်းတာမရှိရရှိလာတဲ့မဖြစ်ရဖြစ်လာတဲ့ပေါ်စဲစိတ်ကိုသဘောဆိုင်အောင်ကြည့်မှသာအဲ့ဒါတမာတတိအစစ်ဖြစ်မယ်မရှိရရှိလာတဲ့မဖြစ်ရဖြစ်တဲ့ပေါ်စဲစိတ်ကိုသဘောဆိုင်အောင်ကြည့်တဲ့တတိနဲ့ရှင်တဲ့သုံးသက်မှုမှသာလေတမာတင်ကပ်ပါအစစ်ဖြစ်လိမ့်မယ်အလွတ်ကြီးဒီတိုင်းဟိုတုံးတက်တယ်ဆိုတာနဲ့တတိပါပြီလို့ရံပြောလို့တော့မရဘူးခုနပြောတယ်လို့ပဲအဲဆိုရင်တော့စကားပြောလဲတတိပါတာပဲလမ်းလျှောက်လဲတတိပါတာပဲလို့ပြောလို့ရမှာပေါ့အဲ့ဒီတတိဟာတမာတတိမှမဟုတ်တာပေါ်စဲမရှိရာရှိလာတယ်မဖြစ်ရာဖြစ်လာတယ်ပေါ်စဲစိတ်ကိုသဘောဆိုင်အောင်ကြည်မာတာလင်ဒါဟာတမာတတိအစစ်ဖြစ်လိမ့်မယ်ပေါ့နော်ဒါဟာတစ်ချက်တတိဒါဟာမှာအဲ့တော့တုံ့တက်မှုတိုင်းဟာတမာတိကပ်ပါမဖြစ်ဘူးတတိနဲ့ရှင်နဲ့တုံ့တက်မှုမှာတမာတိပြဘယ်လိုတတိလဲဆိုရင်တမာတတိကိုပြောတာမရှိရရှိလာတဲ့ပေါ်စဲစိတ်ကိုမဖြစ်ရဖြစ်လာတဲ့ဖြစ်စေသဘောခံတာကိုသဘောဆိုင်တဲ့အမြင်နဲ့တတိထားရင်စောင့်ကြည့်ရင်းနဲ့နောက်သဘောအတိတ်ကိုတတိထားမိတဲ့အခါမှာရှေးရတတိထားမိခဲ့တဲ့သဘောဟာရှိသေးလားမရှိဘူးလားလှမ်းပြီးတုံ့တက်တာအဲ့သဘောလေးရမှာတမာတိကပ်ပါအစ်စ်ဖြစ်ပါတယ်အဲ့ဒီလိုမျိုးတမာတင်ကပ်ပမှန်မှလားတမာဒိဋ္ဌိရလည်းမှန်မှာတမာတင်ကပ်ပမှန်မှန်မှုဆိုရင်တမာဒိဋ္ဌိလည်းမှန်မှာမဟုတ်တမာတင်ကပ်ပဟာတတိမပါတဲ့တသက်သုံးသက်မှုမျိုးဆိုရင်လည်းတမာဒိဋ္ဌိအစစ်မဟုတ်ပဲအတွေးနဲ့တည်တဲ့အတိပဲဖြစ်လိမ့်မယ်တမာဒိဋ္ဌိအစစ်မဖြစ်နိုင်ဘူးလုံးဝကိုမဖြစ်နိုင်ပါဘူးအဲ့တော့ဒီမကင်ကပါဟာအစင်စင်သွားတာလုံးဝပယ်လို့တော့လုံးဝမရဘူးပေါ့နော်အဲနောက်တစ်ခုကကြတော့တမာတင်ကပ်ပကိုတချို့ယောဂီတွေကြတော့ပယ်တာလည်းရှိတယ်အာသူ့ဘာသူကိုယ်ပိုင်အတိကိုပဲအဓိကထားမယ်သူ့ဘာသူတတိပဲထားနေမယ်လုံးဝမတုံ့သက်ဘူးတတိပဲထားရင်သူ့ဘာသူအလိုလိုတိလာနိုင်မယ်ဆိုပြန်ရင်ကြတော့ပြန်တော့လေတပတ်တင်ကပ်ပါကိုပေတယ်လို့ဖြစ်သွားပြီးတော့တကယ်လက်တွေ့ဉာဏ်ဖြစ်ဖို့နှောက်နှင်းနေတတ်တယ်အဲ့ဒါကြတော့လေဟိုပြောရင်ကြံ့ကြာပါဘောနော်တကယ်တမ်းကဒီတတိနဲ့ရှင်နဲ့တုံ့သက်မှုဖြစ်ဖို့လိုအပ်တယ်ပေါ့ဒါမှဒါတမာတင်ကပ်ပအစ်စ်ဖြစ်မှာအဲ့တော့မှလည်းတမာတင်ကပ်ပကအစ်စ်မြင်ရင်မြင်တယ်လို့တမာတင်ကပ်ပကအာမှန်မှန်တယ်လို့အစ်စ်မြင်ရင်မြင်တယ်လို့တမာဒိဋ္ဌိရလည်းမှန်တယ်အစ်စ်မြင်တယ်ဥပမာတမာတင်ကပ်ပကနောက်သဘောဖြစ်တဲ့ချိန်မှာရှေ့သဘောမရှိတော့ဘူးလို့သိရင်သုံးဖြစ်ချက်အဲဒီလိုမျိုးသုံးသက်ပေးနိုင်ရင်သုံးဖြစ်ချက်ကလည်းလုံးဝမရှိတော့တာပြတ်တောင်သုံးဖြစ်နိုင်တယ်အဲ့ဒီမှာတမာတင်ကပ်ပဒီထက်အစ်စ်မြင်သွားမယ်ဩတကယ်တော့ဩနောက်သဘောဖြစ်ကြရရှေ့သဘောကငကိုရီကပြတ်ပြီးသားပဲဆိုတဲ့အထိသုံးသက်နိုင်မယ်ဆိုရင်တော့တမာဒိဋ္ဌိကလည်းနောက်တော့ဖြစ်ကလေးကရှိသူကငကိုရီကပြက်ပြီးသားဆိုတာကိုဆုံးဖြတ်နိုင်တယ်အဲ့တော့ပို့ပြီးတော့ဒီကိလေသာကိုအကြောင်းရင်းသက်ပို့ဖြစ်လာတယ်ဒီသဘောမျိုးနဲ့တမာတင်ကပ်ပကလည်းအစင်မြင့်တထက်မြင့်လာတယ်လို့တမာဒိဋ္ဌိကလည်းအစင်မြင့်လာတယ်ဒီဆရာသမားတွေရဲ့ဘက်ကဥမာဆရာလေးဆိုရင်ဆရာလေးအဓိကဒီလိုမျိုးပြောပြနေတဲ့ရှင်းပြနေတဲ့သဘောတရားတွေဆိုတာကအဓိကဒီတမာတင်ကပ်ပအပိုင်းကိုပညာဖြည့်ပေးတဲ့သဘောပေါ့နော်တကယ်လည်းလက်တွေ့ကျင့်ရမှာကကိုယ်ကိုယ်တိုင်ကျင့်ရတာတတိဝရိယအပိုင်းတမာတတိတမာဝါယမတမာရီအပိုင်းတွေကဆရာသမားတွေကလာပြီးတော့လုပ်ပေးလို့မရဘူးပေါ့နော်ဘုရားရှင်တောင်မှလာပြီးတော့လုပ်ပေးလို့မရဘူးဘုရားရှင်တောင်မှလမ်းပဲပြတော့မူနိုင်တာပေါ့လေနော်အဲ့ခါကျတော့ဒီတို့တတိထားတာဝရိယဆိုင်တာတမာရီဖြစ်ဖို့ဆိုတာတွေကကျတော့ကိုယ်ကိုယ်တိုင်လက်တွေ့ကျင့်ရတယ်ဒီပုံမှာမှတတိထားတယ်ဆိုတာကိုယ်ကိုယ်တိုင်တတိထားမှရတာလေဟိုငါမပါဘဲတော့တတိထားတာပေါ့ငါမပါဘဲနေတော့တတိထားအောင်တသက်တော့ထားနိုင်ဖို့ကြိုးစားတာပေါ့ဒီနေရာမှာဘလို့သုံးသက်ပြဘလို့ကြည့်ပြရတယ်ဘလို့အမြင်နဲ့သိပြရတယ်ဆိုတော့အပိုင်းနေဆရာလေးတို့ပြောရတာကြတော့ဒီတမာတင်ကပ်ပအပိုင်းမှာအသုံးချရမှာတတိလက်လွတ်ကြီးတွေးနေုံနဲ့တော့ညံဖြစ်မှာမဟုတ်ဘူးအဲ့တော့မရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပေါ်စေရုံနဲ့ဖြစ်စေစေအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့ငါမပါပဲစောင့်ကြည့်အောင်တက်တက်လေးစောင့်ကြည့်ရင်းနဲ့နောက်သဘောအတိတ်ကိုသတိထားမိတဲ့အချိန်မှာရှိသဘောရှိသေးလားမရှိတော့ဘူးလားသုံးသက်ကြည့်ရင်လုံးဝမရှိတာတွေ့လိမ့်မယ်လုံးဝမရှိတာသိလိမ့်မယ်အဲ့ဒါဟာသူများပြောလို့သိတာမဟုတ်ဘူးဆရာသမားပြောလို့သိတာမဟုတ်ဘူးဟိုတွေးတော့ကြံစီပြီးသိတဲ့အတိတ်တက်တက်လည်းမဟုတ်ဘူးတကယ်တတိနဲ့ရှင်ပြီးသိတဲ့အတိတ်ဆိုရင်ဆုံးဖြတ်ချက်ကလည်းလုံးဝသေချာပါကိုချနိုင်တယ်အဲ့ဒီအတွက်ကြောင့်လေညှိတွင်နေတဲ့သမှုရာတွေဟာတကယ်ချုပ်ဆုံးစေတယ်အနုတ္တိယကိလေသာတော့တကယ်အမြင့်ပြတ်ပေတတ်နိုင်တဲ့မညံ့ဖွညံဖြစ်တဲ့အထီကိုတကယ်ဥတည်နိုင်လိမ့်မယ်ပေါ့အဲ့တော့ဒါကဒီတမာရီတတိဝရိယတမာရီ
ဒီတမာတတိတမာဝါယမတမာတမာရီတမာသင်္ကပ္ပတမာဒိဋ္ဌိဆိုရင်မကင်၅ပါးဟာအာဒါအချိန်တိုင်းမှာဖြစ်ဖို့ကြိုးစားနေရတယ်ဗောနော်ဒီနေရာမှာမှခုနပြောတာကိုဆက်ပြီးပြောမယ်ဆိုရင် မရှိရအတိတ်ကအဝိဇ္ဇတနာကတမှုရအကြောင်းကြောင့်ဖြစ်ရတယ်ပြစ္ဆုတ်ပန်ယုံနာနှစ်ပါးခန္ဓာဘာဒုက္ခသစ္စာအကျိုးတရားအပေါ်မှာမရှိရရှိလာတဲ့သဘောခန္ဓာလေးအပေါ်မှာငါမဟုတ်တဲ့သဘောအနေနဲ့မရှိမှပြတ်မှတိပီးတယ်ဆိုတာကဒီဘက်ကငါပါဖြစ်ဖို့ကြိုးစားတာဗောနော်ဒီနေရာမှာခုနပြောတဲ့အတိုင်းပဲတမှုရရဆိုတဲ့နေရာမှာအပိုင်းနှစ်ပိုင်းရှိတယ် တိလျက်နဲ့ညှိတွေ့တဲ့အပိုင်းရယ်မတိပဲနဲ့ညှိတွေ့တဲ့အပိုင်းရယ်ပေါ့တိလျက်နဲ့ညှိတွေ့တဲ့အပိုင်းကတော့ဒီမက်ကင်၅ပါးမဝင်ဘဲနဲ့တောင်မှအဒါငါလို့မယူတော့ဘူးဆိုပြီးတော့အဲ့လိုမျိုးတမင်တကာပြုတ်လို့မှုတွေကိုစွန့်လို့ရတယ်ဆရာလေးလည်းမကြခဏဟောလို့ရှိတယ်တမင်တကာမတွေးနဲ့တမင်တကာငါလို့မယူနဲ့လွတ်ချထားလိုက်စွန့်လွတ်ထားလိုက်တမင်တကာအနားထောင်မနေနဲ့တမင်တကာကြံစီမနေနဲ့တမင်တက
သာတွေကိုဆွန့်လွှတ်လိုက်တာပေါ့အကျဉ်းစားကိလေသာတွေကိုဆွန့်လွှတ်လိုက်တော့မှပဲမတိပဲနဲ့ညှိတွေ့တဲ့ကိလေသာတွေပေါ်လာတာတချို့ယောဂီတွေကကြာတာအဲ့ဒီမတိပဲနဲ့ညှိတွေ့နေတဲ့ကိလေသာတွေအပိုင်းကိုပယ်တတ်နိုင်ဖို့အတွက်မကင်လမ်းကိုမလျှောက်တော့ပဲအဲ့ဒီနေရာမှာရက်လိုက်တာမျိုးရှိတယ်အဲ့ဒါဆိုရင်တော့လုံးဝညံဖြစ်မှာမဟုတ်ဘူးတကယ်တော့ဥပမာပြောရမယ်ဆိုရင်တမင်ကမတွေးနဲ့လို့ပြောလိုက်တဲ့အခါမှာတမင်ကမတွေးရင်မသေးချာပါအလိုလိုတွေးနေလိမ့်မယ်မတွေးဘူးလို့ထင်နေရင်အဲ့ဒါမောဟဖုံးနေလို့ပဲတွေးမှန်းကိုမသိလို့မတွေးဘူးလို့ကိုယ့်ဘာကိုထင်နေတာပဲသေးချာပါကိုတွေးနေလိမ့်မယ်တွေးတဲ့စိတ်ကိုတတိမထားမီလို့မတွေးဘူးလို့ထင်တာပဲဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ကိုယ့်ဘာကိုလိမ်နေတာဖြစ်ရင်ဖြစ်မယ်ပေါ့အဲ့တော့ဒီကိုပါကိုဖုံးထားတာဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ကိုပါကိုတွေးမှန်းကိုမသိတာဖြစ်ရင်ဖြစ်လိမ့်မယ်တကယ်တမ်းကျတော့တမင်ကဘလောက်ပဲမတွေးဘူးလို့ပြောပြောအလိုလိုတေချာပေါက်တွေးမိနေလိမ့်မယ်ဘာကြောင့်လဲဆိုအနုတ္တယကိလေသာရှိနေတာကိုမသိဘဲနဲ့ညှိတွေ့နေတာတွေရှိနေတာကိုမသိဘဲနဲ့တွေးနေတာတွေရှိနေမှာပေါ့အဲ့ခါကျတော့ဒီလိုမသိဘဲနဲ့ညှိတွေ့မိနေတယ်မသိဘဲနဲ့ပြုလုပ်မိနေတယ်အဝိဇ္ဇာဥစည်းတဲ့သင်္ခါရတကယ်ပြောရင်မသိဘဲနဲ့ညှိတွေ့နေတဲ့အနုတ္တယကိလေသာကကျတော့မခင်လမ်းထဲမှာသာပေးတတ်နိုင်တာပြောရရင်တော့ဒီမက်ခင်5ပါးနဲ့မှသာပေးစွန့်နိုင်တာပေါ့ဒါတော့မှအမြင့်မပြတ်သေးဘူးမက်ခင်5ပါးမက်ခင်10ပါးပြေးမှသာအမြင့်ပြတ်တာပေါ့နော်မညံဖူညံနဲ့မှသာအမြင့်ပြတ်တာဒါပေမဲ့ဝိပဿနာဉာဏ်မှာကတော့အဓိကတော့မက်ခင်5ပါးပေါ့လေအဲ့တော့ဒီမက်ခင်5ပါးနဲ့မတိပဲနဲ့ညှိတွေ့နေတဲ့ကိလေသာတွေကိုမက်ခင်5ပါးနဲ့ဘယ်လိုပယ်မလဲဆိုရင်ဖြစ်လို့ဖြစ်မှန်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်။သဘောအနေနဲ့ဖြစ်လို့ဖြစ်မှန်မသိနိုင်သေးတဲ့တိမ်မွေးတဲ့သဘောတွေအများကြီးရှိနေသေးတယ်။အဲ့ဒါကိုဟိုသဘောအနေနဲ့သတိထားမိဖို့ဦးတည်ရတယ်။ပထမအဦးဆုံးသမာဓိပေါ့နော်။ဖြစ်လာတဲ့မရှိရာရှိလာတဲ့စိတ်အပေါ်မှာပြောရရင်တော့အိုင်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောစိုက်တဲ့အမြင်နဲ့အရင်သတိထားမိဖို့စောင့်ကြည့်ရတယ်။တိထားမိလာပြီဆိုတော့မှနောက်တဘောဖြင့်ရှေ့တဘောပြတ်မယ်နောက်အသိပေါ်ရင်ရှေ့အသိမရှိမယ်နောက်တဘောဖြစ်တဲ့ချိန်မှာရှေ့တဘောပြတ်သွားမယ်တီးဖို့အတွက်သုံးသက်တဲ့တမာတင်ကပါကမှာတစင်မရှိမှပြတ်မယ်ဆုံးဖြတ်တဲ့တမာဒိဋ္ဌိဖြစ်လာမယ်အဲ့တော့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တဘောအနေနဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာဘလို့တဘောလို့ဘလို့တဘောအမြင်နဲ့မရှိမှပြတ်မယ်သိပေးရလဲဆိုရင်မက်ခင်5ပါးနဲ့သိပေးရတယ်တဘောအနေနဲ့တတိမထားမိသေးတဲ့စိတ်တွေကိုတဘောအနေနဲ့အရင်တတိထားမိဖို့ကြိုးစားရတယ်ဒါသမာဓိပေါ့နော်တဘောအနေနဲ့တတိမထားမိသေးတဲ့တိမ်မွေးတဲ့စိတ်တွေကိုတဘောအနေနဲ့တတိထားမိဖို့ဟိုပထမတစ်စင်အနေနဲ့စောင့်ကြည့်ရတယ်တဘောအနေနဲ့တတိထားလာတာတဘောအနေနဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာတဘောအနေနဲ့တတိထားတာများလာရင်တမာတမာရီဖြစ်လာတယ်တမာဘာယမအနေတစင်တမာတမာရီဖြစ်လာတယ်အဲဒါဆိုရင်တိမ်မွေးတဲ့စိတ်လေးတွေကိုသဘောအနေနဲ့တတိထားမိတာများလာတဲ့အခါကျတော့မှဒီတိမ်မွေးတဲ့သဘောလေးတွေဟာနောက်သဘောဖြစ်တဲ့ချိန်မှာရှေ့သဘောမရှိတော့ပါလားနောက်သဘောပေါ်တဲ့ချိန်မှာရှေ့သဘောတွေပြတ်သွားပါလားဆိုတာကိုသုံးသက်တဲ့တမာတင်ကပ်ပါမခါမှတစင်ဆုံးဖြတ်တဲ့တမာဒိဋ္ဌိဖြစ်လာတယ်ဆိုရင်မတိပဲနဲ့ညှိတွင်မိနေတဲ့သမှုရိယာတွေလည်းတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းချုပ်ဆုံးလာတယ်မဖြစ်လို့ဖြစ်မှန်းဒီမသိနိုင်သေးတဲ့သဘောအနေနဲ့ဖြစ်လို့ပြတ်ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရှိနေသေးရင်ရှိနေသေးတယ်လို့မသိပဲနဲ့ညှိတွင်နေတဲ့ကိလေသာတွေရှိနေလိမ့်မယ်။ဖြောင်းပြန်ပြန်ပြောရင်လေဒီလိုမသိပဲနဲ့ညှိတွင်နေတဲ့ကိလေသာတွေကိုဘယ်လိုပယ်စွန့်ရမလဲဆိုရင်ဖြစ်လို့ဖြစ်မှန်သဘောအနေနဲ့ဖြစ်လို့ဖြစ်မှန်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုသ
တိထားမိဖို့အရင်ကြိုးစားရတယ်။သဘောအနေနဲ့တတိထားမိဖို့အရင်ကြိုးစားပြီးတော့မှဖြစ်ပြီးပြန်မှန်သိတဲ့ဉာဏ်ဖြစ်ဖို့ဦးတည်ရတယ်။အဲ့တော့မှသာတိမ်မွေးတဲ့စိတ်လေးတွေကိုသဘောအနေနဲ့တတိမထားမိသေးတယ်။တိမ်မွေးတဲ့စိတ်လေးတွေကိုတိမ်မွေးတဲ့သဘောအမြင်နဲ့တတိထားမိလာတော့မှသာမရှိမှပြန်မှန်သိတဲ့ဉာဏ်ဝင်လာပြီးတော့အဲ့ဒီမသိဘဲနဲ့ညှိတွင်နေတဲ့အနုတရားကိလေသာတွေတဖြည်းဖြည်းပါပါလာမှာဝိပဿနာဉာဏ်မှာတော့ပါပဲပါတာ။နောက်ဆုံးတိမ်မွေးတဲ့သဘောအမြင်နဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့စိတ်ဆိုတာလုံးဝမရှိတော့တဲ့အထိအတိမ်မွေးဆုံးပြစ္ဆုတ်ပံမှာနောက်ဆုံးပေါ်တဲ့အတိမ်မွေးဆုံးအတိကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဦးနိုင်သွားပြီဆိုရင်တော့မသိဘဲနဲ့ညှိတွင်မိနေတဲ့ကိလေသာလုံးဝချုပ်သွားတဲ့အခါကျတော့မှတမှုရိယချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညာစိုက်တဲ့လူရင်းကိုရောက်သွားမှာပေါ့နော်အဲ့ခါကြတော့ဒီမှာဒီအခုပြောတာကဒီလိုမျိုးအခုပြောတာကအတိတ်ဝိသနာကံသမုဒယအကြောင်းအဖြစ်လာတဲ့ယုံနယ်နှစ်ပါးခန္ဓာပါဒုက္ခသစ္စာကတော့ရှင်းတယ်။ဒါပေမဲ့ဒီအပေါ်မှာထပ်မံပြုလုပ်တဲ့မတိမှုနဲ့ညှိတွေ့တဲ့သမုဒယကိုဟိုပယ်တက်နိုင်ဖို့ကြိုးပယ်ဆွတ်နိုင်ဖို့ကြိုးစားတဲ့နေရာမှာတိလျက်နဲ့ညှိတွေ့တဲ့သမုဒယနဲ့မတိဘဲနဲ့ညှိတွေ့နေတဲ့သမုဒယဆိုပြီးရှိတာကိုတတိထားမိဖို့လိုတယ်။အဲ့တော့မှမတိဘဲနဲ့ညှိတွေ့နေတဲ့ကိလေသာကိုပယ်ဆွတ်ပါတာဝိပဿနာရဲ့အနှစ်သာရအစစ်တွေ့မှာပါနော်ဟိုမတိပဲနဲ့ညှိတွင်မိနေတဲ့အဲဒီကိလေသာတွေကပယ်ဆွတ်နိုင်ဖို့အတွက်ကခုနပြောတယ်လို့ပဲသဘောအနေနဲ့တောင်တတိပဋ္ဌာမိသေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်သဘောအနေနဲ့တတိထားမိတော့မှသာတတိတော့မထားမိသေးဘူးဆိုရင်တော့ပြတ်မှန်လည်းသိမှာမဟုတ်ဘူးအဲ့ဒါသိကြတယ်တတိမထားမိပါပဲနဲ့ပြတ်မှန်သိတယ်ဆိုတာအတွေ့တသက်ပဲဖြစ်နေမယ်တကယ်ဝိပဿနာဉာဏ်တော့လုံးဝမဟုတ်နိုင်သဘောအနေနဲ့တော့တတိမထားမိပဲနဲ့အစဉ်ကြော်ပြီးအပြက်ကိုနားလည်ပါတယ်သိပါတယ်ဆိုတာတတိနဲ့ရှင်နဲ့အတိမမဟုတ်ရင်ဘာဝနာမရဉာဏ်လုံးဝမဟုတ်ဘူးအဲ့ဒီအတွက်ကြောင့်ဝိပဿနာဉာဏ်လုံးဝမဖြစ်ဘူးပေါ့နော်အဲ့ခါကျတော့သဘောအနေနဲ့တတိမထားမိသေးတဲ့တိမ်မွေးတဲ့စိတ်တွေကိုတိမ်မွေးတဲ့သဘောအနေနဲ့တတိထားမိဖို့ဦးတည်ရတယ်။တတိထားမိလာတော့မှလည်းဒါဇက်တိုက်တတိထားမိလာတော့မှလည်းဒီတမာရီမခင်သုံးပါးမှာအခြေခံပြီးတော့မှနောက်ထပ်စိတ်အစ်စ်ကိုနောက်ထပ်သဘောအစ်စ်ကိုတတိထားမိချိန်မှာရှေ့ရတတိထားခဲ့တဲ့စိတ်ဟာလုံးဝမရှိတော့ဘူးပြတ်သွားပြီဆိုတာကိုသုံးတက်မှုကတဆင်ဆုံးဖြတ်နိုင်တယ်သမာဓိတ္တိဖြစ်မှာအဲ့တော့မှဒါမဂ္ဂင်၅ပါးတကယ်ဖြစ်မှာအဲ့လိုမျိုးဒီဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာတိမ်မွေးတဲ့သဘောအနေနဲ့တတိမထားမိတဲ့တိမ်မွေးတဲ့စိတ်တွေပေါ်မှာတိမ်မွေးတဲ့သဘောအမြင်နဲ့တတိထားမိလာတာနဲ့အမျှမရှိမှပြတ်မယ်သိနိုင်တဲ့မဂ္ဂင်၅ပါးပြည့်တဲ့သမာဓိတ္တိဖြစ်လာတဲ့ခါကျတော့မှအခုပြောတဲ့မသိဘဲနဲ့ညှိတွင်နေတဲ့သမှုရိယတွေပါလာမှပါလာတာပဲရှိသေးတယ်တကယ်တမ်းမညံ့ဖူးညံ့ကြမှာဒါတကယ်အမြင့်ပြတ်အောင်ဖြတ်နိုင်လိမ့်မယ်ပေါ့နော်အဲ့တော့ဝိပဿနာဉာဏ်မှာကယက်တန်လို့မရအောင်ယက်တန်လို့မရအောင်ဆိုတာတချို့ယောဂီတွေကဘယ်လိုထင်လဲဆိုရင်ဒီမသိမှုမောဟနဲ့ပတ်သက်ပြီးနားလည်မှုလိုအပ်တာရှိတယ်တကယ်တမ်းအမောဟစိတ်အစစ်ကမဉ္ဇဖူဉ္ဇမာတာအမောဟစိတ်အစစ်တကယ်ထိုက်တာအဲ့ဒါကိုတချို့ယောဂီကကိုဘာသာကိုအဲ့လိုဟိုတခုခုလေးတီးပြီးတော့ငြိမ့်နေတာလောက်ကိုပဲမောဟကင်းနေပြီထင်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနေတယ်ထင်ပြီးရက်နေတတ်တာမျိုးရှိတယ်တကယ်တမ်းတကယ်ဒီဝိပဿနာဉာဏ်မှာကတကယ်တော့ရက်တန်လို့မရအောင်မဉ္ဇဖူဉ္ဇဆိုရင်လည်းကိတာသူအစစ်နဲ့သူအမြစ်ပြတ်အောင်မှာအဲ့တော့ဒီဝိပဿနာဉာဏ်မှာကရက်တန့်ခြင်းမရှိအောင်အစာတို့ပြီးချုပ်ပြောင်းနေတဲ့သဘောခန္ဓာတွေအပေါ်မှာရက်နာခြင်းမရှိအောင်တရဆက်ရက်တန့်ခြင်းမရှိအောင်ဖြစ်ဖြစ်ပြနေတဲ့သဘောခန္ဓာပေါ်မှာရက်နာခြင်းမရှိအောင်တရဆက်အတိအသည့်ခြင်းညံ့ညံ့ခြင်းမှာပါမကြံတရဆက်ထက်ဆင်းပြီးတော့ထပ်မရှိမှထပ်ပြတ်မယ်တရဆက်ထက်ဆင်းသီးတဲ့ညံကိုတရဆက်ဖြစ်စေဖို့ဦးတည်နိုင်ရပါတယ်အဲ့တော့မှဒါတကယ်ဒီအမှန်မသိမှုမောဟပြစ္ဆုတ်ပန်စိတ်မှာပုံမီရက်မတော်မှာပါနော်မဟုတ်ရင်တော့နောက်စိတ်ဖြစ်နေပါလေနဲ့မရှိတဲ့ရှေးစိတ်ကိုရှိနေသေးတယ်လို့ထင်ပြီးညှိတွင်နေရင်မတိမှုမောဟဖုံးလွှမ်းသွားလိမ့်မယ်အချိန်တိုင်းကလည်းအမြဲတမ်းကလည်းညံမှမဖြစ်ရင်ကိလေသာဖြစ်နေမှာပဲအဲ့ဒီအတွက်ကြောင့်အချိန်တိုင်းမှာညံဖြစ်အောင်ကိလေသာမဖြစ်ဖို့အတွက်ညံဖြစ်အောင်တရဆက်စူးစမ်းနေရတယ်ပေါ့နော်တတိနဲ့ရှင်နဲ့အတိဖြစ်ဖို့အတွက်တရဆက်ဦးတည်နေရပါတယ်အဲ့ခါကျတော့ဒီမညံ့ဖူးညံ့မဖြစ်မချင်းကတော့တတိနဲ့ရှင်နဲ့အတိကိုရက်တန့်ထားလို့မရဘူးပေါ့နော်အဲ့ဒါကိုတော့တတိထားရပါမယ်နောက်တစ်ခုအားကြတော့ဒီနေရာမှာညှိတွင်မှုရှူထောင်ဘက်ကပြောမယ်ဆိုရင်ဒီတချို့ယောဂီတွေကဒီနေရာမှာအခုပြောတဲ့
ညတွင်မှုရှုနာမကပြောမယ်ဆိုရင်ဒီညတွင်မှုဟာဒီအတိတ်ဝိသဒနာကတမှုရအကြောင်းကြောင့်ယုံနဲ့တမခန္ဓာပါဒုက္ခသစ္စာအကျိုးတရားဖြစ်နေတယ်ပေါ့နော်ဒီသဘောခန္ဓာပေါ်မှာပဲငါလူထင်မိကြီးတွေ့တယ်တမှုရရရဖြစ်နေတာပါပြောရမယ်ဆိုရင်ဥပမာဒီညတွင်မှုဆိုတာကဥပမာထားပါတော့တခြင်းနားထောင်ရတာကြိုက်တယ်ထားပါတော့နော်ကိုကတော့ထင်နေလိမ့်မယ်ဒီတခြင်းတန်မှာညတွေ့တယ်လို့ထင်နေလိမ့်မယ်ဒါကြမ်းဥမာထားပါတော့ဒီအခုကိုကြိုက်တဲ့တခြင်းကရန်ကုန်မှာဖွင့်ကောင်းဖွင့်ထားလိုက်မယ်လीဒါကိုမကြောက်ဆိုရင်ကြိုက်တဲ့စိတ်လည်းမဖြစ်ဘူးဘာကြောင့်လဲဆိုအတန်အာယုံမှာညှိတွေ့တာမှမဟုတ်တာဒီအတန်အာယုံကိုကြားတဲ့စိတ်မှာညှိတွေ့တာတနည်းအားဖြင့်ပြောရင်ဒီအတန်အာယုံကိုခံစားမှတ်တာပြည့်ပြည့်စုံစုံပြီးတည်တက်တဲ့သဘောခန္ဓာမှာညှိတွေ့နေတာအဲ့ဒီအတွက်ကြောင့်ဥမာတခုခုကိုအစင်းအာယုံတခုခုကိုမြင်ရတာကိုသဘောကျတယ်ဆိုရင်လေကိုကတော့ဒီအစင်းအာယုံကြီးကိုသဘောကျတယ်ထင်နေပါပေါ့တကယ်တမ်းကြီးတွင်နေတာကဒီအစင်းအာယုံမှာမဟုတ်ပဲねဒီအစင်းအာယုံကိုမြင်နေရတဲ့စိတ်မှာကြီးတွေ့တာဒီအစင်းအာယုံကိုခံစားမှတ်တာပြည့်ပြည့်စုံစုံပြီးတိတက်တဲ့သဘောခန္ဓာမှာကြီးတွေ့တာပေါ့နော်သဘောခန္ဓာမှာကြီးတွေ့တာဖြစ်တဲ့အတွက်ကြောင့်ဒီစိတ်မှာကြီးတွေ့တာဖြစ်တဲ့အတွက်ကြောင့်ဒီဟိုစိတ်ညစ်တွေ့ရတဲ့ဒီသဘောခန္ဓာကိုနိုင်ရဲ့မရှိရာရှိလာပြီးချုပ်သွားတဲ့မဖြစ်ရာဖြစ်လာပြီးပြတ်သွားတဲ့အမှန်ကိုအရှိအတိုင်းသိပြီးနိုင်မယ်ဆိုရင်ညစ်တွေ့မှုလည်းတခါတည်းတွဲပြီးစွန့်ပြီးသာဖြစ်စေလိမ့်မယ်ဆိုတဲ့အဲ့ဒီရှုခွက်လေးဟာတကယ်လက်တွေ့အကျင့်မှာတော်တော်ကြီးထိရောက်တာကိုတွေ့ရပါတယ်ပြောမယ်ဆိုရင်ဒီမီးလောင်တဲ့နေရာမှာညှိမှအဲ့ဒီမီးတကယ်ငြိမ့်တယ်လို့မျိုးပဲပေါ့နော်အခုရတခြားရှာတခြားဖြစ်နေမယ်ဆိုရင်ဘယ်တော့မှအဆုံးတတ်နိုင်မှာမဟုတ်ဘူးမိလာရတခြားငိမ့်တက်နေတာတခြားဖြစ်နေမယ်ဆိုရင်ဒီဟိုအလုပ်ဟာဘယ်တော့မှပြီးဆုံးမှာမဟုတ်တော့ဘူးပေါ့အဲ့တော့တကယ်တမ်းဒါမိလောင်တဲ့နေရာမှာငိမ့်မှသာအဲ့ဒီမိတကယ်ငိမ့်တယ်လို့ပဲပေါ့နော်အဲ့တော့ညှိတွေ့နေရတဲ့သဘောခန္ဓာအပေါ်မှာညှိတွေ့စရာမရှိတဲ့အမှန်ကိုဘယ်လောက်ထိသိနိုင်လဲဆိုတာအပေါ်မှာမူတည်ပြီးညှိတွေ့မှုတွေချုပ်ဆုံးကြရပါတယ်အဲ့တော့ညှိတွေ့ရတဲ့သဘောခန္ဓာဆိုတာကပြောရင်တော့ဟိုပါဠိလိုပြောရင်တော့ဥပါဒဏ်နဲ့ခန္ဓာပေါ့နော်ညှိတွေ့ရတဲ့သဘောခန္ဓာဆိုတာဘာကိုပြောနေတာလဲဆိုရင်အတိတ်ဝိသဒနာကတမှုရအကြောင်းကြောင့်ဖြစ်ပေါ်လာရတဲ့မရှိရာကနေရှိလာရတဲ့ပေါ်စဲရုပ်နဲ့ဖြစ်စေစိတ်ကိုပဲပြောနေတာတတ်တတ်ကြီးမဟုတ်ဘူး။ဒီနေရာမှာတချို့တွေကသဘောခန္ဓာနှစ်ခုလို့ယူတာမျိုးတွေရှိတယ်။တကယ်တမ်းကျတော့နှစ်ခုမဟုတ်ဘူးတစ်ခုတည်းပဲ။တကယ်ဖြစ်ပြီးပြက်နေတာလေဖောက်ပြန်ခံစားမတာပြင်တိတက်တဲ့သဘောခန္ဓာပဲညှိတွေ့နေတာကလည်းအဲ့ဒီသဘောခန္ဓာအပေါ်မှာပဲညှိတွေ့နေတာဥမာမြင်ရတာကြိုက်တယ်ကြားရတာကြိုက်တယ်စားရတာကြိုက်တယ်နမ်းရတာကြိုက်တယ်ထိရတာကြိုက်တယ်သိရတာကြိုက်တယ်တွေးရတာကြိုက်တယ်ဒါဟာဒီသဘောခန္ဓာမှာညှိတွေ့နေကြတာကြီးပဲအပြင်အာယုံမှာညှိတွေ့နေကြတာမဟုတ်ဘူးပေါ့နော်ဒီသဘောခန္ဓာမှာညှိတွေ့နေကြတာကြီးပဲဒီလိုမျိုးဒီအာယုံတွေကိုခံစားမှတ်တာပြည့်စုံစေဖို့သိနေရတဲ့သဘောခန္ဓာမှာညှိတွေ့တာအဲ့ဒီသဘောခန္ဓာကလည်းဘာကြောင့်ဖြစ်လာရတာလဲဆိုရင်အတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍာကတမှုရအကြောင်းကြောင့်ဖြစ်လာရတဲ့ယုံနဲ့နှစ်ပါးခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားပဲဒါဒုက္ခသစ္စာအမှန်ကိုဟိုမသိတဲ့အတွက်ကြောင့်တမှုရဖြစ်တယ်ဆိုတာဒါကိုဆိုလိုတာပေါ့နော်ဒုက္ခသစ္စာအမှန်ဆိုတာအတိတ်ဝိသဒနာကတမှုရအကြောင်းကြောင့်ဖြစ်ရတယ်။ပေါ်စဲရုပ်နဲ့ဖြစ်စေခန္ဓာ၅ပါးကိုပြောတာ။ညှိတွေ့နေတာကလည်းတခြားကြီးမှတသက်သွားညှိနေတာမဟုတ်ဘူး။အရှိရာရှိလာတဲ့တကယ်ဖြစ်ပြီးပြတ်နေတဲ့သဘောခန္ဓာအပေါ်မှာပဲညှိတွေ့နေတာ။မြင်ရတာကြိုက်တယ်၊ကြားရတာကြိုက်တယ်၊တွေးရတာကြိုက်တယ်၊သိရတာကြိုက်တယ်ဆိုတာဒီမြင်ချက်မြင်ခန္ဓာ၊ကြားခန္ဓာ၊နက်ခန္ဓာ၊စားခန္ဓာ၊ထိခန္ဓာ၊သိခန္ဓာတွေဟာဘာကြောင့်ဖြစ်လာရတာလဲဆိုရင်အတိတ်ကပြုလုပ်ခဲ့တဲ့တမှုရအကြောင်းအတိပံပုံမှုကြောင့်ဖြစ်လာရတဲ့ယုံနယ်နှစ်ပါးခန္ဓာပါဒုက္ခသစ္စာအပေါ်မှာပဲပြောရရင်တော့ဖြစ်လာတုန်းကတော့မဟုတ်တဲ့သဘောခန္ဓာအနေနဲ့ဖြစ်ပြီးပြရတာပဲဒါပေမဲ့ဖြစ်လာတဲ့သဘောခန္ဓာအပေါ်မှာမတိမှုမောဟနဲ့ညှိတွေ့တဲ့တမှုတွေကဖုံးလွှမ်းသွားတဲ့အတွက်ကြောင့်မစင်ကြဲတဲ့သဘောခန္ဓာတွေအနေနဲ့ဖြစ်ပြီးပြနေရတယ်လို့ပြောလို့ရတယ်ပြောရရင်သဘောခန္ဓာတသက်တမှုတွေကတသက်မဟုတ်ဘူးเนาะခွဲပြီးတာပြောထားတာဒီသမှုရဟာဒီသဘောခန္ဓာမှာပဲညှိတွေ့နေတာဖြစ်တဲ့အတွက်ကြောင့်သမှုရရနဲ့ရှင်တဲ့သဘောခန္ဓာတွေဖြစ်နေတာကိုပဲပြောချင်တာပါထပ်ပြီးပြောပြမယ်ဆိုရင်တကယ်ညှိတွေ့နေတာကမြင်ရတာကြိုက်တယ်ကြားရတာကြိုက်တယ်တွေးရတာကြိုက်တယ်သိရတာကြိုက်တယ်မြင်ရတာကိုကြိုက်တာမဟုတ်ရင်မကြည့်ပါနဲ့လားတွေးရတာကိုကြိုက်တာမဟုတ်ရင်မတွေးပါနဲ့လားသိရတာကိုကြိုက်တာမဟုတ်ရင်မသိပါနဲ့လားတကယ်တော့ဒီလိုမြင်နေရတာကြားနေရတာတွေးနေရတာစားနေရတာဒီလိုခံစားနေရတာဒီလိုဟိုတွေးနေရတာဟိုဒီလိုသိနေရတာကိုကြိုက်တာဖြစ်တဲ့အတွက်ကြောင့်
ဒီလိုဟိုထက်တီးဖို့အတွက်ဒီလိုထက်တွေးဖို့အတွက်ဒီလိုထက်စားဖို့အတွက်ဒီလိုထက်ကြားဖို့အတွက်ပြုလုပ်နေကြတာလေထက်ကြားဖို့အတွက်နားထောင်နေကြရဲထက်ခံစားဖို့အတွက်စားနေကြတယ်ထက်မြင်ဖို့အတွက်ကြည်နေကြတယ်လေ။ဘာကြောင့်လဲဆိုရင်ဒီသဘောခန္ဓာမှာညှိတွင်နေလို့ပေါ့။အဲ့တော့ရိုးရိုးရှင်းရှင်းလေးပဲဒီလိုညှိတွင်နေရတဲ့သဘောခန္ဓာအပေါ်မှာညှိတွင်စရာမရှိတဲ့ဒုက္ခသစ္စာအမှန်ကိုသိနိုင်ရင်သိနိုင်သလား။ဒီညှိတွင်မှုကလည်းတခါတည်းတွဲပြီးချုပ်ဆုံးစေလိမ့်မယ်။အဲ့တော့ပိုင်းခြားပြီးသိရမယ့်ဒုက္ခသစ္စာနဲ့ပယ်ဆွန်းရမယ့်တမှုရိယဟာလည်းတသက်စီတော့မဟုတ်ဘူး။နှစ်ပိုင်းခွဲပြီးပြောပြီးမယ်။သူကတစ်ပြိုင်တည်းပဲညစ်တွေ့စရာမရှိတဲ့ဒုက္ခသစ္စာရဲ့အမှန်ကိုသိရင်သိတယ်လို့ညစ်တွေ့မှုတွေလည်းတခါတည်းတွဲပြီးစွန့်ပြီးသားဖြစ်နေတယ်။အသိမွေ့ဆုံးအထိဒုက္ခသစ္စာကိုပိုင်းခြားပြီးသိနိုင်သွားရင်အသိမွေ့ဆုံးတမှုရိယကိုပါချုပ်စေတဲ့အတွက်ကြောင့်အဖြစ်မပြတ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မြေရာတုံညာစိုက်တဲ့သစ္စာလေးပါးတစ်ပြိုင်တည်းစိုက်တဲ့မညံ့ဖူညံကိုဖြစ်စေတယ်။မကသစ္စာဆိုတာမညံ့ဖူညံမှာမကသစ္စာထိုက်တာ။ဝိပဿနာဉာဏ်မှာကျတော့မကသစ္စာမထိုက်သေးဘူး။ဒုက္ခသစ္စာကိုသိခြင်းအဖြစ်တမှုရိယကိုပယ်တတ်နေတာပဲရှိသေးတယ်။တကယ်လို့လေပယ်တတ်နိုင်တာလည်းမဟုတ်သေးဘူး။ညှိတွေ့စရာမရှိတဲ့ဒုက္ခသစ္စာအမှန်ကိုသိတဲ့နေရာမှာလည်းလုံးဝကြီးရှင်းအောင်သိနိုင်တာလည်းမဟုတ်သေးတဲ့အတွက်ကြောင့်ညှိတွေ့မှုရိယလည်းအမြင့်ပြတ်အောင်ပယ်ဆွတ်နိုင်တာမဟုတ်သေးဘူး။ဒါဝိပဿနာဉာဏ်ရဲ့အခြေအနေနော်။ဝိပဿနာဉာဏ်ရဲ့အခြေအနေမှာမကင်ဒီမကသစ္စာမထိုက်သေးတဲ့လို့သစ္စာလေးပါးတစ်ပြိုင်တည်းလည်းလုံးဝမဆိုင်သေးဘူး။သစ္စာလေးပါးတစ်ပြိုင်တည်းစိုက်တယ်ဆိုတာမညံ့ဖူညံပေါ်စေအခိုက်မှာပဲတကယ်စိုက်တာနော်။အဲ့ဒါကလည်းသိဖို့လေလေးပါတစ်ချိန်လုံးစိုက်နေရဆိုရင်တော့အဲ့ဒါအတုပဲဖြစ်လိမ့်မယ်အစစ်ဟာမညံ့ဖူညံချာမှာဒါတကယ်စိုက်တာပါအဲ့ဒါဆိုရင်လေကိလေသာဟာသူ့အစစ်နဲ့သူ့အနုတရားကိလေသာလုံးဝပြတ်မဖြစ်အောင်အားစိုက်စရာမလိုဘဲကိုအမြင့်ပြတ်အောင်ပယ်တတ်နိုင်သွားပါတကယ်မှန်ပါပေါ့နော်အဲ့တော့ဒီဒုက္ခတစ္ဆာကိုပိုင်းခြားပြီးသိတာရယ်တမှုရိယကိုပယ်တတ်တာရယ်ဟာကိုကခွဲပြီးပြောနေပေမဲ့တကယ်တမ်းကျတော့သူဟာတထက်ထဲပဲဘလို့တထက်ထဲပဲလဲဆိုရင်ညှိတွေ့နေရတဲ့သဘောခန္ဓာကိုနိုင်ရဲ့ညှိတွေ့စရာမရှိတဲ့ဒုက္ခတစ္ဆာအမှန်ကိုသိနိုင်ရင်သိနိုင်တယ်လားညှိတွေ့မှုရတယ်တခါတည်းတွဲပြီးချုပ်ဆုံးနေရတယ်တခါတည်းတွဲပြီးချုပ်ဆုံးနေလိမ့်မယ်ဒီနေရာမှာတခုပြောစရာရှိတာကဖြစ်ပြီးပြတ်တာကိုသိပြီမဲ့တမှုရိယလည်းမချုပ်ဘူးဆိုတဲ့တချို့ယောဂီတွေလည်းရှိတယ်ဖြစ်တဲ့စိတ်ကိုပြတ်မှဘလောက်ပဲသိသိလောဘဒေါသမောဟကိလေသာတွေကတော့ဖြစ်မြဲဖြစ်နေတာပဲ။တမှုရိယတာတော့ပေါ်မဲပေါ်နေတာပဲဆိုတာ။ဘာကြောင့်လဲဆိုရင်ဒီသဘောခန္ဓာမှာညှိတွင်နေတယ်ဆိုတဲ့အမြင်မျိုးနဲ့မကြည့်တတ်သေးလို့ပဲ။ဥပမာပြောရမယ်ဆိုရင်ကိုကထားပါတော့ဒီအတန်ကြားရတာကြိုက်တယ်ဆိုရင်ဒီအတန်အာယုံမှာညှိတွင်နေတယ်လို့ကိုကယူထားမယ်ဆိုရင်ကြားစရဲ့အပြက်ကိုဘယ်လောက်ပဲတည်တည်အတန်ကိုဟိုကြိုက်တယ်လို့ယူထားတဲ့အယူကြောင့်ပဲအတန်ကြားတိုင်းကြိုက်တဲ့စိတ်ဖြစ်နေတာ။အဲ့ခါကျတော့ဒီအစင်းကိုမြင်ရတာသဘောကျတယ်လို့ယူထားမိမယ်ဆိုရင်ဒီအာယုံမှာညှိတွေ့တယ်လို့ယူထားမိမယ်ဆိုရင်ဒီမြင်တဲ့စိတ်ရဲ့အပြက်ကိုဘယ်လောက်ပဲတည်တည်ဒီအာယုံမှာညှိတွေ့နေတယ်လို့ယူထားတဲ့အတွက်ကြောင့်ပဲဒီအာယုံနဲ့တွေ့တိုင်းညှိတွေ့မှုတွေဖြစ်နေရတာတကယ်တမ်းအဲ့ဒါနားလည်မှုမှားနေလို့ပေါ့နော်တကယ်တမ်းကဒီအာယုံမှာညှိတွေ့တာမဟုတ်ခုနပြောတယ်လို့ပေါ့ဒီအတန်ကိုကြိုက်တာဆိုရင်အတန်ကရန်ကုန်မှာလေးကြာရှိနေမှာပဲလေအစင်းဆိုတာကိုမမြင်နိုင်တဲ့နေရာမှာလေကိုကြိုက်တဲ့အစင်းတွေရှိနေမှာပဲလေဒါပေမဲ့အဲကိုမှညှိတွေ့မှုမှဖြစ်မလာတာတကယ်တမ်းညှိတွေ့နေရတာမြင်တော့မှညှိတွေ့တာမြင်တော့မှဖြစ်တာကြာအတန်ကြားတယ်ဆိုရင်ဒီအတန်ကိုကြားတော့မှဖြစ်တာတွေးတယ်ဆိုရင်ဒီတွေးစိတ်ဖြစ်မှညှိတွေ့မှုကပေါ်တာအဲ့တော့တကယ်ညှိတွေ့နေရတာအာယုံမှာမဟုတ်ဘူးဒီအာယုံတွေကိုခန္ဓာမှတ်တာပြင်စီဆိုပြီးသိနေရတဲ့သဘောခန္ဓာမှညှိတွေ့တာနောက်တစ်ချက်နဲ့ပြောမယ်ဆိုရင်ဒီသဘောခန္ဓာမှညှိတွေ့တယ်ဆိုဥမာထားပါတော့ဒီအရာတခုခုကိုစားရတာကြိုက်တယ်ထားပါတော့ကိုကတော့ထင်နေမှာဒီအရာတာအာယုံကိုကြိုက်တယ်ထင်နေပြီမယ်အရာတာအာယုံမှကြိုက်တယ်ဆိုရင်ဒီအရာတာအာယုံကိုဒီအရာတာအာယုံအတိုင်းပဲထားပါလားဘာလို့စားနေသေးလဲစားတယ်စားချင်တယ်စားတယ်ဆိုတာကဒီစားနေရတဲ့စိတ်မှကြိုက်လို့ပေါ့အဲ့ခါကျတော့ညှိတွေ့နေရတာဒီအရာတာအာယုံမှမဟုတ်ဘူးဥမာညှိတွေ့နေရဒီအရာတာအာယုံမှဆိုရင်သူ့အရာတာအာယုံကသူ့အတိုင်းပဲဖြစ်ပြက်နေရပဲလေဒီတိုင်းပဲထားပါလားဘာလို့စားနေသေးလဲဇာလို့နားထောင်နေသေးလဲဘာလို့တွေးနေသေးလဲဘာလို့ကြည်နေသေးလဲဆိုရင်ဘာလို့ကြည်နေလဲဘာလို့စားနေလဲဘာလို့တွေးနေလဲဘာလို့နားထောင်နေလဲဆိုရင်ဒီလိုဖြစ်နေရတဲ့စိတ်မှာညှိတွင်နေလို့ဒီစိတ်တွေကိုဟိုဖြစ်အောင်ပြုလုပ်ပြီးတော့ညှိတွင်နေကြတာပေါ့နော်စားရတာကြိုက်လို့စားနေတာပေါ့တွေးရတာကြိုက်လို့တွေးနေတာပေါ့ကြားရတာကြိုက်လို့နားထောင်နေတာပေါ့ဒီသဘောမျိုးနဲ့သဘောပေါက်ထားဖို့လိုတယ်အဲ့တော့မှလေတကယ်ညှိတွေ့နေရတာကအပြင်အာယုံတွေမှာမဟုတ်ပင်ဖောက်ပြန်ခံစားမှတ်တာပြင်တိတက်တဲ့သဘောခန္ဓာမှာညှိတွေ့နေတာဆိုတာကိုလုံးဝညံထဲမှာပိုင်းဖြတ်ထားဖို့အရေးကြီးတယ်။အဲ့တော့မှလေမီးလောင်တဲ့နေရာမှာညှိမှအဲ့ဒီမီးတကယ်ငြိမ့်တယ်လို့မျိုးပဲ
ဒီညွှန်တယ်ရတဲ့ဒီသဘောခန္ဓာအပေါ်မှာညွှန်စရာမရှိတဲ့အမှန်ကိုတုံညာဆိုင်အောင်ကြည်နိုင်ရဲ့ကြည်နိုင်တယ်လောက်ညွှန်မှုတွေကလည်းတခါတည်းတွဲပြီးဒဲဖြုတ်တယ်လို့မျိုးဒဲစွန့်တယ်လို့ဖြစ်သွားတယ်အဲ့ခါကျခုနပြောတယ်လို့ပဲဖြစ်ပြီးပြတာဘယ်လောက်တည်တည်ကိလေသာလည်းမငြိမ်ဘူးဆိုရင်အဲ့ဒါကိုတည်တဲ့နေရာမှာလိုအပ်မှုတွေရှိနေသေးလို့ပဲညွှန်တယ်ရတဲ့သဘောခန္ဓာအပေါ်မှာညွှန်စရာမရှိတဲ့အမှန်ကိုတည်တာမဟုတ်လို့ပဲအဲ့ဒါကြောင့်ဘုရားရှင်ကဒီဥပဒေနဲ့ခန္ဓာအပေါ်မှာရှုခိုင်းတော်မူတာညွှန်တယ်ရတဲ့သဘောခန္ဓာအပေါ်မှာညှိတွေ့စရာမရှိတဲ့အမှန်ကိုသိခိုင်းတော်မူတာအဲ့တော့ဒီခန္ဓာ၅ပါးသဘောခန္ဓာအကြောင်းကြောင့်ဖြစ်ရတဲ့ပေါ်စေရုပ်နဲ့၅ပါးခန္ဓာပါသဘောခန္ဓာတသက်ညှိတွေ့နေရတဲ့သဘောခန္ဓာတသက်လားဆိုလုံးဝမဟုတ်ဘူးသဘောခန္ဓာဆိုတာတစ်ချိန်မှတစ်ခုပဲပေါ်တာညှိတွေ့နေတာလေအဲ့ဒီတစ်ချိန်မှတစ်ခုပဲပေါ်တဲ့သဘောခန္ဓာမှာပဲညှိတွေ့တာအခုမှဒီဟိုစားတာကြိုက်လို့စားတယ်စားစိတ်ဆိုတာတစ်ချိန်တစ်ခဏမှာပဲဖြူပြတ်နေတာပဲနားထောင်ရတာကြိုက်လို့နားထောင်တယ်နားထောင်နေကြားတဲ့စိတ်ဆိုတာတစ်ချိန်မှာတစ်ခဏပဲဖြူပြတ်တာပဲကြားစိတ်တစ်ခုမှမရှိတာစားစိတ်တစ်ခုမှမရှိတာအဲ့လိုမျိုးပေါ့နော်အဲ့ဒါကိုသဘောပေါက်ထားဖို့လိုပါတယ်အဲ့တော့ဒီသဘောခန္ဓာရဲ့အပြက်ကိုဟိုစောင့်ကြည့်မယ်ပေါ့သဘောခန္ဓာဆိုတာနှစ်ခုမဟုတ်ဘူးညှိတွင်နေရတဲ့သဘောခန္ဓာဆိုတာအခုလက်ရှိမှာတကယ်ဖြစ်ပြီးပြတ်နေတဲ့တစ်ချိန်တစ်ခဏအနေနဲ့တကယ်ပေါ်ပြီးပြောင်းနေတဲ့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးယုံနယ်တစ်ပါးဒီခန္ဓာ၅ပါးဒုက္ခသစ္စာအပေါ်မှာပဲညှိတွင်နေတာလုံးဝသိကြပါဗျ။အဲ့တော့မက်ခင်လန်းဆိုတာကလည်းဒီလိုညှိတွင်နေရတဲ့ဒီသဘောခန္ဓာအပေါ်မှာပဲညှိတွင်စရာမရှိတဲ့ဒုက္ခသစ္စာအမှန်ကိုတွေ့အောင်ကြည်ရတာညှိတွေ့စရာမရှိတဲ့ဒုက္ခသစ္စာအမှန်ဆိုတာငကိုရီကမှန်ပြီးသားကိုကမသိတဲ့အတွက်ကြောင့်ညှိတွေ့မှုတွေဖြစ်နေတာငကိုရီကမှန်ပြီးသားညှိတွေ့စရာမရှိတဲ့သဘောခန္ဓာရဲ့ဒုက္ခသစ္စာအမှန်ကိုအရှိအတိုင်သိဖို့ကြိုးစားတယ်ဆိုတာမက်ခင်အာဘာနဲ့ဝိပဿနာဉာဏ်ဖြစ်ဖို့ကြိုးစားတာပေါ့နော်အဲ့လိုမျိုးဒီညှိတွေ့စရာမရှိတဲ့သဘောအကြောင်းကြောင့်ဖြစ်လာတဲ့ယုံနယ်တဝခန္ဓာပါဒုက္ခသစ္စာအပေါ်မှာညှိတွေ့စရာမရှိတဲ့ဒုက္ခသစ္စာအပေါ်မှာညှိတွေ့လို့ရတယ်လို့ထင်ပြီးညှိတွေ့နေတဲ့သမှုရိယာတွေဖြစ်နေတဲ့အတွက်ကြောင့်အနာကယုံနယ်တဝခန္ဓာပါဒုက္ခသစ္စာအကျိုးတရားတွေကိုဖြစ်ဖို့အတွက်အကြောင်းမျိုးစေးချနေတာဒါပေမဲ့တကယ်လက်တွေ့တော့မဖြစ်သေးဘူးနော်ကံမဲ့မျိုးစေးချနေတာအကြောင်းမျိုးစေးချတယ်ဆိုလို့ဘာမှလည်းခံတာဆိုပြီးပြောလို့တော့မရအောင်ဒီမှာပစ္စုပန်ယုံနယ်ချုပ်သွားတော့မှအနာကခန္ဓာအတိတ်ဖြစ်ဖို့အတွက်ပစ္စုပန်အကြောင်းအတိတ်ကထပ်ပြီးတော့ပံ့ပိုးပေးမှာနော်အဲ့ဒါကြတော့တရားထုတ်တယ်ဆိုတာကအခုပစ္စုပန်မှာထပ်မံပြုလုပ်တဲ့သမှုရိယအကြောင်းတရားတွေကိုပယ်စွန့်နိုင်တဲ့တတိပညာဖြစ်ဖို့ကြိုးစားတာအဲ့တော့ဘယ်ပေါ်မှာတတိပညာဖြစ်ဖို့ကြိုးစားတာလဲဆိုရင်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးပစ္စုပန်ယုံနယ်တစ်ပါးခန္ဓာပါဒုက္ခသစ္စာအပေါ်မှာပဲညှိတွေ့နေရတဲ့သဘောခန္ဓာအပေါ်မှာပဲညှိတွေ့စရာမရှိတဲ့အမှန်ကိုသိအောင်ကြိုးစားတာအဲ့တော့ဒီနေရာမှာတချို့ကဒီအကြောင်းကြောင့်ဖြစ်တဲ့အကျိုးကသဘောခန္ဓာတသက်ညှိတွေ့နေရတဲ့သဘောခန္ဓာဥပါဒနဲ့ခန္ဓာတသက်လို့ထင်တယ်တကယ်တော့မဟုတ်ဘူးသဘောခန္ဓာတစ်ခုပဲရှိတယ်ဒီအကြောင်းကြောင့်ဖြစ်ရတဲ့အကျိုးယုံနယ်တစ်ပါးခန္ဓာပါပေါ်စေယုံနယ်ဖြစ်စေစိတ်ကိုပဲညှိတွေ့တာဘာကြောင့်လဲဆိုခုနပြောရယ်လေစားတာညှိတွေ့လို့စားတာပေါ့ညှိတွေ့မှုနဲ့စားနေတာပေါ့ကြားတာကြိုက်လို့နားထောင်နေတာလေအဲတကယ်တော့ဒီသဘောခန္ဓာပါညှိတွေ့ဒီသဘောခန္ဓာဟာဒါတကယ်တမ်းကျတော့သူ့ရဲ့ပင်ကိုယ်သဘာဝကသမုဒယအကြောင်းကြောင့်ဖြစ်ရတယ်ညှိတွေ့စရာမရှိတဲ့ဒုက္ခသစ္စာအကျိုးပဲဒါပေမဲ့သူ့ရဲ့အမှန်ကိုမသိတဲ့မောဟကြောင့်ညှိတွေ့မှုတွေဖြစ်နေရတာညှိတွေ့မှုတွေဖြစ်နေရတဲ့သဘောခန္ဓာတွေကိုနိုင်ကလည်းငါမဟုတ်တဲ့သဘောအနေနဲ့ပဲသူကိုနိုင်ကဖြစ်ပြီးပြတ်နေတယ်အဲ့တော့တစ်ချိန်တစ်ခဏအနေနဲ့ဖြစ်ပြီးပြတ်တဲ့ရှူထောင်ရှူထောင်ဘက်ကပြောမယ်ဆိုရင်အတေဝိသဒနာကံသမှုရအကြောင်းကြောင့်ဖြစ်ရတဲ့ဒုက္ခသစ္စာအကျိုးတသက်ရှုထောင့်ဘက်ကပြောမယ်ဆိုရင်ဖရာယဟန္တာနဲ့ပုထုဇဉ်နာမှာတထက်တည်းတူတယ်အတိတ်အကြောင်းအတိတ်ပံ့ပိုးပေးနေတည်တူရတော့ပြစ္ဆုတ်ပံယုံနယ်တပါခန္ဓာပါဒုက္ခသစ္စာအကျိုးအတိတ်ကတော့သိကြပါအစာထိုးပြီးချုပ်ပြောင်းနေသေးတာပဲဒါပေမဲ့ဘယ်နေရာမှာကွာခြားသွားလဲဆိုတော့ပြစ္ဆုတ်ပံအကြောင်းနဲ့အနာခက်အကျိုးဆိုတဲ့သမှုရခန္ဓာမှာကြတော့ဖရာယဟန္တာနဲ့ပုထုဇဉ်ဟာလုံးဝကြီးကွာခြားသွားပြီ။ဘာကြောင့်လဲဆိုဖရာယဟန္တာကအကြောင်းကြောင့်ဖြစ်လာတဲ့ပြစ္ဆုတ်ပံယုံနယ်နှစ်ပါးခန္ဓာပါဒုက္ခသစ္စာအကျိုးတရားအပေါ်မှာမသိမှုနဲ့ညှိတွေ့တဲ့သမှုရတွေလုံးဝမရှိတော့ဘူး။ဘာမှမရှိတော့ဘူး။ပယ်စွန့်နိုင်သွားပြီဖြစ်တဲ့အတွက်ကြောင့်နောက်ခန္ဓာအသက်လည်းလာစရာအကြောင်းမရှိတော့ဘူး။ပုထုဇဉ်နဲ့တိခါပုဂ္ဂိုလ်တွေမှာကြတော့မသိမှုနဲ့ဒီဘောခန္ဓာရဲ့ညှိတွေ့စရာမရှိတဲ့အမှန်ကိုအရှင်းလင်းဆုံးအထိမသိနိုင်သေးဘူးတိခါပုဂ္ဂိုလ်ဆိုရင်တော့မှအရှင်းလုံးစီမသိနိုင်သေးတဲ့အတွက်ကြောင့်မသိမှုနဲ့ညှိတွေ့တဲ့သမှုရာတွေဖြစ်နေသေးတယ်။အဲ့ဒီအတွက်ကြောင့်နောက်ခန္ဓာအသက်ဖြစ်ဖို့အတွက်အကြောင်းမျိုးစေးချနေသေးတယ်။အဲ့တော့ဒုတိယအပိုင်းခန္ဓာအနေနဲ့ပြောမယ်ဆိုရင်တော့ပုထုဇဉ်နဲ့
ဘုရားရဟန္တာလုံးဝကြီးကွာခြားတာပြီအဲ့တော့မစင်ကျဲတဲ့သဘောခန္ဓာဘုဒ္ဓဆရာကြတော့ဟိုအကြောင်းကြောင့်ဖြစ်ရတဲ့အကျိုးဆိုပေမဲ့မစင်ကျဲတဲ့ထက်မှန်တမှုရအကြောင်းတွေပြုလုပ်နေတဲ့မစင်ကျဲတဲ့သဘောခန္ဓာပေါ့ဘုရားရဟန္တာကြတော့ဒါအကြောင်းကြောင့်ဖြစ်ရတဲ့အကျိုးသဘောခန္ဓာတသက်ပဲဖြစ်သွားပြီထက်မှန်တမှုရအကြောင်းတွေမပြုလုပ်တော့တဲ့စင်ကျဲတဲ့သဘောခန္ဓာဖြစ်သွားပြီအဲ့ဒါကိုပဲတဘာဝနဲ့တသားတည်းကြသွားပြီလို့ပြောတာဘုရားရဟန္တာမှသာတကယ့်စင်ကျဲတဲ့သဘောခန္ဓာအစစ်အနဂုရိယတဘာဝကစင်ကြယ်ပြီးသားပဲအဲ့တော့စင်ကြယ်ပြီးသားတဘာဝနဲ့တသားလေးကြသွားတာကိုဘုရားရဟန္တာဖြစ်တယ်ပြောတာပါနော်ဒါပေမဲ့ပုထုဇဉ်နဲ့တိခပုဂ္ဂိုလ်ကြီးရဲ့သဘောခန္ဓာကိုတော့စင်ကြယ်တယ်လို့ပြောလို့မရဘူးတဘာဝကစင်ကြယ်ပြီးမယ်တမှုရိယဖုံးလွှမ်းနေတဲ့အတွက်ကြောင့်လုံးဝမစင်ကြယ်ဘူးမစင်ကြယ်သေးဘူးတမှုရိယဖုံးလွှမ်းနေသည့်တည်းဖြင့်ဘလောက်ဘလို့ပဲဖြစ်ဖြစ်စင်ကြယ်တယ်လို့ပြောလို့လုံးဝမရသေးဘူးဘာကြောင့်လဲဆိုရင်နောက်ခန္ဓာအသစ်ဖြစ်ဖို့အတွက်အကြောင်းမျိုးစီးတွေချနေသေးတဲ့အတွက်ကြောင့်သဘောခန္ဓာငကိုရီယာစင်ကြယ်တယ်လို့ပုထုရှင်နဲ့တိက္ခာပုဂ္ဂိုလ်မှာကြာတော့ပြောလို့မရဘူးဘုရားရဟန္တာမှာဒါသဘာဝနဲ့တသားတည်းကြာသွားလို့လုံးဝစင်ကြယ်တဲ့သဘောခန္ဓာတသက်ပဲကြံတော့တာပေါ့နော်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးဒုက္ခသစ္စာရှုထောင့်ဘက်ကကြည့်ရင်တော့စင်ကြယ်တယ်စင်ကြယ်တယ်ဆိုတာအကြောင်းကြောင့်ဖြစ်ရတဲ့အကျိုးဟာဒုက္ခသစ္စာကိုပဲဖြစ်စေတာဖြစ်ညှိတွေ့စရာမရှိတဲ့သဘောခန္ဓာကိုပဲဖြစ်စေတာဒါပေမဲ့ညှိတွေ့စရာမရှိတဲ့သဘောခန္ဓာအပေါ်မှာပြစ္ဆုတ်ပံမှာအာဒီညှိတွေ့စရာမရှိမှမတိတဲ့မောဟနဲ့ညှိတွေ့တဲ့တမှုရရားတွေဖုံးလွှမ်းသွားလို့မစင်ကြယ်ရတာပုထုရှင်ရဲ့တိခါပုဂ္ဂိုလ်တွေမှာတော့မတိမှုနဲ့ညှိတွေ့မှုဖုံးလွှမ်းနေတဲ့သဘောခန္ဓာတွေပဲဖြစ်နေတဲ့အတွက်ကြောင့်မစင်ကြယ်ဘူးအဲ့တော့မစင်ကြယ်တဲ့သဘောခန္ဓာကိုစင်ကြယ်အောင်ဘယ်လိုလုပ်မလဲဆိုရင်မကင်၅ပါးအနေမကင်၈ပါးအထိဖြစ်ပြီးပြတ်မှမတိနိုင်သေးတဲ့သဘောခန္ဓာတွေအပေါ်မှာသိမှုတဲ့သဘောအမြင်နဲ့မရှိမှပြတ်မသိခြင်းအဖြစ်မစင်ကြယ်တဲ့သဘောခန္ဓာကိုစင်ကြယ်တဲ့သဘောခန္ဓာဖြစ်ဖို့ကြိုးစားရတာပြောရမယ်ဆိုရင်တော့မစင်ကြယ်တဲ့သမှုရိယာတွေကိုဒီညှိတွေ့စရာမရှိတဲ့အမှန်ကိုသိခြင်းအဖြစ်ညှိတွေ့မှုတွေကိုဘာမှမရှိတော့တဲ့အထိပယ်တတ်နိုင်အောင်ကြိုးစားရတာအဲဒါဟာမကင်လမ်းစဉ်တစ်ကြောင်းလေးပဲရှိတယ်ပေါ့နော်အဲ့ဒါကိုတချို့ယောဂီတွေရကြတော့ဘယ်လိုလဲဆိုသဘောခန္ဓာငကိုရီယာစင်ကြယ်ပြီးသားဆိုတဲ့အပိုင်းမှာတင်ရက်သွားတယ်သူဟာနဲ့သူတော့တပိုင်းတခန္ဓာအနေနဲ့မှန်နေဒါပေမဲ့ထက်မှန်ပြုလုပ်တဲ့မသိပဲနဲ့ညှိတွေ့နေတဲ့တမှုရိယကိလေသာတွေအပိုင်းကိုကြတော့မကြည့်တတ်ပဲဖြစ်သွားတဲ့အတွက်ကြောင့်ဒီနေရာမှာနေရက်ပြီးကိုယ့်ဘာကိုယ်လေးစင်ကြယ်တယ်လို့ထင်သွားတာရှိတယ်တကယ်တမ်းကြတော့တမှုရိယအပိုင်းခန္ဓာကိုကြည်လာရင်ကြတော့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးဒုက္ခသစ္စာအစင်ကြယ်ပေမဲ့ဒီအပေါ်မှာညှိတွေ့စရာမရှိတဲ့ဒုက္ခသစ္စာအပေါ်မှာညှိတွေ့စရာမရှိဘဲရှိမှန်ကိုမသိဘဲနဲ့ညှိတွင်နေတဲ့မသိဘဲနဲ့ညှိတွင်နေတဲ့တမှုရရားတွေရှိနေတဲ့အပိုင်းကိုကြတော့ဖြောက်ထားကြတယ်အဲ့ဒါကိုမသိဘဲမသိမှုနဲ့ဖုံးပြီးတက်လူရှူထားကြအဲ့ဒါဆိုဘယ်တော့မှတကယ်စင်ကြယ်လာမှာမဟုတ်ဘူးပုထုရှင်နဲ့ဘုရားရဟန္တာဘာกว่าလဲဆိုဒီနေရာမှာလုံးဝအဓိကกว่าသွားတာလीပုထုရှင်နဲ့ငကိုရီယာဘုရားရဟန္တာပဲလို့တော့ပြောလို့လုံးဝမမရအဲ့ဒါမှတော့ဘုရားရှင်ကပွင့်တော်မူလာစရာတော့မလိုဘူးငကိုရီယာအာတန်ညာပြက်ပြီးသားဆိုမှတော့တန်ညာဖြတ်စီအောင်လို့မဟုတ်ဘူးလေတန်ရာဖြတ်နေတင်ပေးစီရတယ်လို့မဟုတ်ဘူးလေအဲ့ခါကျအဲ့လိုပြောရင်တော့လုံးဝမှားပါတယ်အဲ့ဒီမှာမသိပဲနဲ့ညှိတွေ့တဲ့သမှုရိယကိုမြင်အောင်မကြည့်နိုင်သေးလို့ဒါဒီလိုနားလည်မှုတွေလွယ်ပြီးလမ်းကြောင်းတွေမှားကုန်တာပါနော်အဲ့တော့ဒီနေရာမှာမသိပဲနဲ့ညှိတွေ့နေသမှုရိယကိုဟိုတွေ့အောင်ကြည့်ရတယ်အဲ့တော့မှဒါမစင်ကြယ်တဲ့သဘောခန္ဓာကိုစင်ကြယ်အောင်ဘယ်လိုကြိုးစားမလဲဆိုရင်ဒါအတိပဲနဲ့ညှိတွင်နေတဲ့သမှုရိယာတွေကိုပယ်စွန့်နိုင်တဲ့အမြင့်ပြောင်းပယ်တတ်နိုင်တဲ့မညံ့ဖို့ညာဖြစ်ဖို့အတွက်ကိုဖြစ်လို့ဖြစ်မှန်းတော့သဘောအနေနဲ့ဖြစ်လို့ဖြစ်မှန်းတော့တတိမထားမိတဲ့သိမှုတဲ့စိတ်တွေအပေါ်မှာသဘောအမြင်နဲ့တတိထားမိအောင်စောင့်ကြည့်ရင်းနဲ့မရှိမှပြတ်မှန်းသိတဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတယ်။အဲတော့မှသာဒါမတိပဲနဲ့ညှိတွင်နေတဲ့အနုတရားကိလေသာတွေဟာဘာမှမရှိတော့တဲ့အတိပယ်တတ်နိုင်တဲ့မညံ့ဖို့ညာဖြစ်တဲ့အထိဥတီလာနိုင်မှာအဲ့ဒါဟာတချောင်းဒီတော့မကင်လမ်းပါပဲအဲ့ဒါကတော့တပိုင်းပေါ့နော်ဒီနေရာမှာထပ်ပြီးရှင်းပြမှာကခုနပြောတဲ့ဒါခန္ဓာ၅ပါးကနှစ်စုံမဟုတ်ဘူးတစ်စုံပဲရှိတာအကြောင်းကြောင့်ဖြစ်ရတဲ့အကျိုးသဘောပေါ်စေသဘောခန္ဓာပေါ်မှာပဲညှိတွေ့နေတာညှိတွေ့တဲ့သဘောခန္ဓာတွေပဲဖြစ်နေတာအဲ့ဒီအပေါ်မှာညှိတွေ့စရာမရှိတဲ့သဘောအမြင်နဲ့မရှိမှန်ပြတ်မယ်သိပေးတဲ့နေရာမှာညှိတွေ့စရာမရှိမှန်တိနိုင်ရင်တိနိုင်သလားညှိတွင်မှုတွေလည်းတခါတည်းတွဲပြီးချုပ်ဆုံးစီမယ်ဆိုတော့အပိုင်းလေးကိုနည်းနည်းလေးချဲ့ပြီးရှင်းပြပါမယ်ဒါကဒီအပိုင်းပေါ့နော်အဲ့တော့အတိတ်အဝိဇ္ဇာတဏ္ဍကံတမှုရိယအကြောင်းတရားကြောင့်ပြစ္ဆုတ်ပံမှာဖောက်ပြန်ခံစားမှတ်တာဖြင့်တိတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောခန္ဓာလေးဟာမရှိအားနေရှိလာပြီးချုပ်သွားတယ်မဖြစ်အားဖြစ်လာပြီးပြတ်သွားတယ်ပေါ့နော်ဒီအမြင်နဲ့ကြည့်တဲ့နေရာမှာ
ဒီအမြင်နဲ့ကြည့်တဲ့နေရာမှာဥမာကဒါပါတော့နော်ဒါကအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံတမှုရိယအကြောင်းကြောင့်ပစ္စုပန်ယုံနဲ့တပါခန္ဓာပါဒုက္ခသစ္စာဖောက်ပြန်ခံစားမတတ်ဖြစ်တည်တတ်တဲ့သဘောခန္ဓာအကျိုးဖြစ်တယ်ပေါ့နော်အဲ့ဒီနေရာမှာဒါညစ်တွေ့စရာမရှိတဲ့ညစ်တွေ့လို့မရတဲ့အမှန်ကိုအမြင်နဲ့ဒီသဘောခန္ဓာအပေါ်မှာတုံညာဆိုင်အောင်ကြည့်တတ်ရမှာပေါ့တကယ်လက်တွေ့အကျင့်ပိုင်းမှာဒီသဘောခန္ဓာမှာတုံညာဆိုင်အောင်ကြည့်ရဲဆိုတဲ့နေရာမှာဘယ်လိုမျိုးကြည့်ရလဲဆိုရင်နကိုကတဲ့ကဒီသဘောကရှိနေတာမဟုတ်ဘူးဆိုတော့အမြင်ကလေးစကြည့်တရတယ်ဒီသဘောကနကိုလေးကရှိနေတာမဟုတ်ဘူးအခုမှအတိတ်ကအကြောင်းကအတိတ်ပံ့ပိုးလိုက်တဲ့အတွက်ကြောင့်ဒါမရှိရာကနေအခုမှအတိတ်ရှိလာတာမရှိရာကနေအခုမှအတိတ်ရှိလာပြီးတော့ပဲဘယ်တော့မှပြန်မဖြစ်တော့မပြတ်ချင်ဘူးနဲ့အပြီးပြတ်သွားတာဒီအမြင်မျိုးနဲ့ကြည့်တရတယ်နကိုလေးကရှိနေတဲ့တဘောဆိုတာငကိုရရှိနေတဲ့တဘောဆိုပြီးတည်နေတဲ့အရာဘာမှမရှိဘူးသူ့ကိုတုံညာဆိုင်အောင်ကြည်နိုင်ရဲ့ကြည်နိုင်တယ်လားညစ်တွေ့စရာမရှိတဲ့အမှန်ကိုတုံညာဆိုင်အောင်ကြည်နိုင်ရဲ့ကြည်နိုင်တယ်လားညစ်တွေ့မှုတွေကလည်းလုံးဝကိုကန့်ညီလို့မရအောင်ချုပ်ဆုံးတယ်ဥပမာဒါပါတော့ဒီဇပွဲတစ်ခုရှိတယ်ဒါပါတော့နော်ဒီဇပွဲရှိနေရင်တင်စရာလေးလည်းရှိနေတယ်အခန့်ရှိနေရင်တင်စရာလေးရှိတယ်အခန့်လုံးဝမရှိရင်တင်စရာလေးလုံးဝမရှိတော့ဘူးအဲ့လိုမျိုးပဲညှိတွေ့မှုဆိုတဲ့တမှုရရဟာညှိတွေ့စရာအနေနဲ့ရှိနေသေးတယ်ညှိတွေ့စရာအနေနဲ့အဲသဘောခန္ဓာကိုအရှိယူနေတလို့ညှိတွေ့မှုကလည်းရှိနေမှာပဲအဲ့တော့ညှိတွေ့စရာအနေနဲ့သဘောခန္ဓာဟာလုံးဝညှိတွေ့လို့မရဘူးဆိုတာကိုတုံညာဆိုင်အောင်ကြည့်ရတယ်ဒါဒီလိုကြည့်တဲ့နေရာမှာမြန်မာစကားကလည်းနည်းနည်းရှုပ်တော့ထပ်ပြီးရှင်းပြမယ်ဆိုရင်ဒီညှိတွေ့နေရတဲ့ဒီသဘောခန္ဓာကိုလုံးဝမရှိဘူးဆိုပြီးတော့ပယ်တာကိုလည်းပြောတာမဟုတ်ဘူးเนาะဖြစ်တော့ဖြစ်နေတယ်ဒါပေမဲ့ဒီအပေါ်မှာတုံညာဆိုင်အောင်ကြည့်ရတာဘယ်လိုကြည့်ရလဲဆိုရင်မရှိရာကရှိလာတဲ့မဖြစ်ရာကဖြစ်လာတဲ့အကြောင်းအသစ်ပတ်မှုကြောင့်ဖြစ်ရတဲ့အကျိုးအသစ်အနေနဲ့ဘယ်တော့မှပြန်မဖြစ်တော့မဖြစ်ချင်ဘူးねအပြီးပြတ်သွားတယ်ဆိုတော့အမြင်မျိုးကြည့်တတ်ရတာပါမရှိရာကနေအသစ်ရှိလာတဲ့အကြောင်းအသစ်ကြောင့်ဖြစ်ရတဲ့အကျိုးအသစ်အနေနဲ့ဘယ်တော့မှပြန်မဖြစ်တော့ပြက်ချင်မနေအပြီးပြက်သွားတာအပြီးပြက်သွားတဲ့ဆိုပေမဲ့လေ तू ကမရှိတော့မှုချုပ်ပြမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့တော့ပြန်ပြီးနောက်ဖြစ်တဲ့သဘောခန္ဓာအတိတ်ကိုထပ်ပြီးကျေစုပြုတဲ့အပိုင်းကတော့တခဏတော့ရှိတယ်ဒါပေမဲ့အဲ့ဒီသဘောတွေထပ်ဖြစ်တာတော့မဟုတ်ဘူးအဲ့ဒီသဘောတွေထပ်ပေါ်တာတော့မဟုတ်ဘူးပေါ့နော်အဲ့တော့ညှိတွေ့စရာမရှိတဲ့ဒီသဘောခန္ဓာအကြောင်းကြောင့်တမှုရအကြောင်းကြောင့်ဖြစ်တဲ့ပြစ္ဆုတ်ပံယုံနဲ့တပါခန္ဓာပါဒုက္ခသစ္စာအကျိုးတရားသဘောခန္ဓာအပေါ်မှာညှိတွေ့လို့မရတာကိုညှိတွေ့စရာမရှိတာကိုဟိုတုံညာဆိုင်အောင်သိနိုင်ရင်သိနိုင်တယ်လို့ညှိတွေ့မှုတွေလည်းချုပ်ဆုံးနေဆိုတဲ့အပိုင်းမှာကြတော့ဒီသဘောတွေကိုအစတည်းကရှိနေတဲ့သဘောအနေနဲ့မယူရဘူးဒါပေမဲ့လည်းမရှိဘူးဆိုပြီးပယ်ပြီးလှလူရှူပြီးငုတ်တုတ်ထိုင်နေရင်လည်းမောဟဖြစ်မှာနော်အတူကအစွန်းနှစ်ဖက်လွတ်လာတာပေါ့နော်မရှိဘူးလို့ပြင်လဲမှားတယ်ဒါပဲရှိတယ်ဒါအောင်ပဲသိရမယ်ဆိုပြီးဒါအောင်ပဲပြန်အရှိယူပြီးညှိတွင်နေပြန်ရင်လဲမှားတယ်ပေါ့အဲ့ခါကျဒီသဘောအပေါ်မှာညှိတွင်စရာမရှိတဲ့အမှန်ကိုဘယ်လိုသိပြရလဲဆိုရင်အခုမှအကြောင်းအသစ်ပံ့ပိုးလိုက်တဲ့အတွက်ကြောင့်ဒါအခုမှမရှိရကနေအသစ်ရှိလာပြီးတော့ဘတော်မှပြန်မဖြစ်တော့ပြချင်မနေအပြီးပြတ်သွားတယ်ငကိုရရရှိနေတဲ့ရုပ်ရှိနေတဲ့စိတ်စွာလဲဘာမှမရှိပဲနဲ့အခုမှအကြောင်းအသစ်ပံ့ပိုးလိုက်လို့ဒါအခုမှမရှိရနဲ့အသစ်ရှိလာတယ်နောက်အကြောင်းအသစ်ပံ့ပိုးလို့ဒါနောက်အကျိုးအသစ်ထပ်ဖြစ်လာတယ်။နောက်အကြောင်းအသစ်ပံ့ပိုးလိုက်လို့လားနောက်အကျိုးအသစ်ထပ်ဖြစ်လာတယ်။ရှေ့ရအကြောင်းရောအကျိုးရောမရှိတော့ဘူး။ရှေ့ရအကြောင်းရောအကျိုးရောမရှိတော့ဘူးဆိုတဲ့သဘောမျိုးနဲ့ဘယ်တော့မှမရှိရကနေအခုမှအသစ်ရှိလာတယ်။ဘယ်တော့မှပြန်မဖြစ်တော့ပြည့်ချင်မယ်အပြီးပြတ်သွားတယ်။လုံးဝမရှိရနဲ့အခုမှအသစ်ဖြစ်လာတယ်။ဘယ်တော့မှပြန်မပေါ်တော့မပြည့်ချင်မယ်အပြီးပြောက်သွားတယ်ဆိုတဲ့အမြင်မျိုးနဲ့ပေါ်စေရုပ်နဲ့ဖြစ်စေသဘောခန္ဓာပေါ်မှာညံအောင်မှစိတ်တုံအောင်တုံညာဆိုင်အောင်ရှုနိုင်ရှုနိုင်တတ်တာဤတွင်နေရတဲ့သဘောခန္ဓာကိုနိုင်ရဲ့မရှိတာပြတ်တာကိုမရှိရရှိလာပြီးပြတ်သွားတဲ့မဖြစ်ရဖြစ်တိုင်းပြတ်သွားတဲ့အမှန်ကိုမရှိမှုချုပ်ပြမှုပဲစားပြီးမရှိမှပြတ်မယ်သိနိုင်ရင်သိနိုင်တယ်လို့ကြည့်တွင်နေရတဲ့သမှုရလေးလည်းချုပ်ဆုံးလာတယ်ဒါပေမဲ့ရှေ့စိတ်မရှိမှရှေ့စိတ်ပြတ်မယ်သိရင်သိတဲ့နောက်စိတ်ဖြစ်နေပြီသိနေတဲ့အတိတ်ကိုနိုင်ရဲ့ထပ်မရှိတာထပ်ပြတ်တာကိုအကြောင်းအနေသိစီတဲ့အကျိုးအမြင်နဲ့ထပ်မရှိမှထပ်ပြတ်မယ်ထပ်သိပေးရတယ်ဒီချိန်တခါသိယုံနဲ့ရက်သွားလို့တော့မရဘူးရှေ့စိတ်မရှိမှရှေ့စိတ်ပြတ်မယ်သိရင်နောက်အတိတ်ဖြစ်နေပြီ
နောက်သိဖြစ်မှထပ်တည်ရင်ထပ်တည်တဲ့အတိထပ်ဖြစ်နေပြီအဲ့ဒါကိုထပ်တည်ရင်ထပ်တည်တဲ့အတိထပ်ဖြစ်နေပြီဆိုတော့အတိတိချင်းညဉ့်ဉဏ်ချင်းမှာပါမကျန်တရဇက်ထပ်စင်မြင့်တွယ်လို့မရတဲ့သဘောခန္ဓာရဲ့ညှိတွယ်စရာမရှိတဲ့အမှန်ကိုမရှိရရှိလာပြီးချုပ်သွားတယ်မဖြစ်ရဖြစ်လိုက်ပြတ်သွားအမှန်ကိုတုံညာဆိုင်အောင်သိနိုင်သိနိုင်တယ်လားနောက်ဆုံးမှာပြစ္ဆုတ်ပံမှာနောက်ဆုံးပေါ်တဲ့အတိကိုနာရဲ့မရှိတာချုပ်တာကိုတထက်ထဲတည်တဲ့ဉဏ်ဖြစ်သွားပြီဆိုရင်အယုန်နဲ့စတဲ့တဲ့ကြပြီးတော့အတိအတွက်အတိမရှိဘူးဆိုတော့အယုန်နဲ့စတဲ့တဲ့ကြပြီးတော့အတိအတွက်အတိမရှိဘူးဆိုတော့အမှန်ကိုသိတဲ့ဉာဏ်တထက်တဲ့ဖြစ်သွားပြီဆိုရင်တမှုရိယာညစ်တွေ့စရာမရှိတဲ့ဒုက္ခအမှန်ပေါ်မှာလုံးဝအသိမွေဆုံးအထိညစ်တွေ့စရာမရှိတာကိုညစ်တွေ့လို့မရတာကိုအတိကိုနာရဲ့မရှိတာပြတ်တာကိုအတိကိုတိုင်းပဲသိသွားတဲ့ဉာဏ်ဖြစ်သွားပြီဆိုရင်တကယ်ပဲပြောရင်တော့ညစ်တွေ့စရာမရှိတဲ့ဒုက္ခအမှန်ကိုဟိုညစ်တွေ့လို့မရမယ်အသိမွေဆုံးအထိသိသွားပြီဆိုရင်ညစ်တွေ့နေတဲ့တမှုရိယာလည်းအသိမွေဆုံးအထိချုပ်သွားပြီးတော့မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံဖူညာပေါ်သွားမယ်အဲ့ဒါကိုတစ္ဆာလေးပါတစ်ဖြိုင်နဲ့စိုက်တယ်သမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညာစိုက်တယ်လို့ပြောတာပါနော်။တကယ်တော့ဝိပဿနာဉာဏ်မှာကသမုဒယတကယ်မချုပ်သေးတဲ့အတွက်ကြောင့်ဒုက္ခလည်းတကယ်မချုပ်သေးဘူး။နိဗ္ဗာန်လည်းတကယ်မျက်မှောက်မပြူနိုင်သေးဘူးပေါ့။ဒါပေမဲ့အဲ့ဒီအခုပြောတဲ့သမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညာစိုက်တယ်ဆိုတာကလေဝိပဿနာဉာဏ်အမှတဆင့်သွားရတာပဲ။ဘလို့သွားရလဲဆိုရင်ပေါ်စေရုပ်နဲ့ဖြစ်စေသဘောခန္ဓာရဲ့ညှိတွေ့စရာမရှိတဲ့အမှန်ကိုညှိတွေ့လို့မရတဲ့အမှန်ကိုအတိအသိချင်းဉာဏ်ချင်းမှာပါမကျ။တရဆက်ထက်ဆင့်သိခြင်းအဖြစ်အတိကိုနိုင်ရဲ့မရှိတာကိုအဲ့ဒီအတိကိုတိုင်းသိသွားပြီဆိုရင်တော့တကယ်ညှိတွေ့လို့မရဘူးတကယ်ညှိတွေ့စရာမရှိဘူးဆိုတာအသိမွေ့ဆုံးအထိသိနိုင်တယ်ဒုက္ခသစ္စာပေါ်မှာအသိမွေ့ဆုံးအထိအမြင်ရှင်းသွားတဲ့အချိန်မှာအသိမွေ့ဆုံးသမှုရိယာချုပ်သွားပြီးတော့မဖြစ်မပျက်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်မညံ့ဖူညံပေါ်သွားတယ်ဒါကိုပဲသစ္စာလေးပါးတစ်ဖြိုင်တည်းစိုက်တဲ့မညံ့ဖူညံပေါ်တယ်လို့ပြောတာပါအဲ့ဒီအထီကိုဥတည်နိုင်သွားတယ်အဲ့ဒီအထီကိုဥတည်နိုင်မှုအတွက်ဝိပဿနာဉာဏ်မှာကဘယ်လိုသွားရလဲဆိုရင်အခုပြောတဲ့အတိုင်းပဲညှိတွေ့စရာမရှိတဲ့ပေါ်စေသဘောခန္ဓာအာဖြစ်စေစိတ်ကိုညှိတွေ့လို့မရတဲ့အမှန်ကိုတုံညာဆိုင်အောင်သိနိုင်ရတယ်ပေါ့နော်မရှိရရှိလာပြီးချုပ်သွားတဲ့အမှန်အမြင်နဲ့ကြည့်နိုင်ကြည့်နိုင်တယ်လားညှိတွေ့နေရတဲ့သဘောခန္ဓာကိုလိုက်တောင်မှညှိတွေ့စရာမရှိဘူးဆိုမှတော့ညှိတွေ့မှုလည်းတစ်ခါတည်းတွဲပြီးစွန့်ပြီးသားဖြစ်နေတယ်ညှိတွေ့မှုလည်းတစ်ခါတည်းတွဲပြီးချုပ်နေစေရတယ်ပေါ့နော်အခန္ဓာမရှိဘူးဆိုရင်မတော့တင်စရာလည်းမရှိတော့ဘူးတင်စရာအခန္ဓာမရှိဘူးဆိုရင်တော့တင်မဲ့ပစ္စည်းလည်းရှိတော့မှာမဟုတ်ဘူးဆိုတဲ့သဘောလိုမျိုးပေါ့နော်ညှိတွေ့စရာသဘောခန္ဓာတောင်မှမရှိရရှိလာပြီးချုပ်သွားရတယ်ဆိုမှတော့ညှိတွေ့မှုကလည်းမရှိတော့ပဲတွဲပြီးချုပ်သွားရတယ်ပေါ့ညှိတွေ့နေရတဲ့သဘောခန္ဓာပေါ်မှာအာညာမှာစိတ်သုံးအောင်အတိချင်းညဉ့်ညံ့ချင်းတထထည်ကြတဲ့အထိပေါ့နော်အတိကိုနိုင်အတွက်အတိမရှိဘူးဆိုတဲ့အထိတထထည်ကြတဲ့အထိစိတ်သုံးအောင်ယူနိုင်မယ်ဆိုရင်တော့တမှုရိယလည်းလုံးဝချုပ်ဆုံးနဲ့မညံ့ဖူညံသိကြပါဖြစ်ပါလိမ့်မယ်ဒီနေရာမှာနောက်တစ်ခုထပ်ပြီးပြောပြမယ်ဆိုရင်ဒီညှိတွေ့မှုအပိုင်းနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ပေါ့နော်ဒါဆရာလေးကြတော့ဘယ်လိုမျိုးလေးကြည့်ဖို့လဲဆိုရင်ညှိတွေ့ဆရာညှိတွေ့နေရတဲ့သဘောခန္ဓာဆိုတဲ့အပိုင်းပေါ့ညှိတွေ့နေရတဲ့သဘောခန္ဓာဆိုတဲ့အပိုင်းမှာအာခုနပြောတယ်လို့ပဲကြားတာကိုကြိုက်တော့နားထောင်တာပေါ့ကြားတာကြိုက်တော့နားထောင်တယ်မြင်ရတာကိုကြိုက်တော့ကြည့်တာပေါ့ဒီလိုဖြစ်နေရတဲ့သဘောခန္ဓာပေါ်မှာညှိတွေ့နေတယ်ဆိုတော့ဒါအာယုံမှာညှိတွေ့တာမဟုတ်ပဲအဲဒီအာယုံတွေကိုခံစားမှတ်တာပြင်စစ်စောပြီးသိနေရတဲ့သဘောခန္ဓာမှာညှိတွေ့တယ်ဆိုတဲ့အခါကျတော့ဒီညှိတွေ့နေရတဲ့ဒီသဘောခန္ဓာတွေကိုနိုင်ရဲ့ညှိတွေ့စရာမရှိတဲ့ဖြစ်ပြီးပြတ်တဲ့အမှန်ကိုအရှိတိုင်းသိပြီးရင်သိပြီးနိုင်တယ်လားညှိတွေ့မှုတွေရာလေချုပ်ဆုံးနေတယ်ပေါ့နော်ဒီနေရာမှာဆရာလေးကနောက်တစ်ခုဒီထက်ပိုပြီးသိမ့်မွေးတဲ့အမြင်နဲ့ကြည့်ဖူးတယ်ဘာလဲဆိုရင်ဥပမာဒါပါတော့ကိုကဒီအတန်ကိုကြားတာကြိုက်တယ်ထားပါတော့နော်ကိုကကြားစဲမှာကြိုက်တယ်ထင်နေတာတကယ်တော့ကြားစဲမှာကြိုက်တာမဟုတ်ဘူးကြားစိတ်မရှိတော့မှကြိုက်တဲ့စိတ်ဖြစ်တာကြားတဲ့သဘောခန္ဓာလေးမှာညှိတွေ့နေရတယ်လို့ဒါပြောတာကြားစဲမှာညှိတွေ့တာလားဆိုမဟုတ်ဘူးကြားတဲ့သဘောခန္ဓာချုပ်သွားတော့မှမရှိတဲ့ကြားစိတ်ကိုအရှိပြန်ယူပြီးညှိတွေ့တဲ့သဘောခန္ဓာပေါ်လာတာကြားစဲမှာကြိုက်တာလည်းမဟုတ်ဘူးကိုကဒါကိုဒီအစင်းကိုမြင်ရတာကြိုက်တယ်လို့ဒါပြောတာမြင်စဲမှာကြိုက်တာလားဆိုမဟုတ်ဘူးမြင်တဲ့ခန္ဓာမရှိတော့မှမရှိတဲ့မြင်ခန္ဓာကိုအရှိပြန်ရင်ယူပြီးတော့ညှိတွေ့တဲ့သဘောခန္ဓာဖြစ်ရတာအစားတာကြိုက်တယ်လို့ဒါပြောတာစားစဲမှာကြိုက်တာလားဆိုမဟုတ်ဘူးစားစိတ်မရှိတော့မှကြိုက်တဲ့စိတ်ဖြစ်ခွင့်ရှိတာအာဒီတီးရတာကိုသဘောကျတယ်လို့ပြောရမယ်တွေးရတာကိုသဘောကျတယ်လို့ပြောရမယ်တွေးစဲမှာသဘောကျတာဆိုမဟုတ်ဘူးတွေးစဲမရှိတော့မှဒါတွေးခန္ဓာချုပ်သွားတော့မှဒါညှိတွေ့တဲ့ခန္ဓာဖြစ်ရတာဥပမာပြောရမယ်ဆိုရင်တော့
thì chỉ trên này xây cả mà miền lai nhà về tì tòa đấy, cha trên này xây cả nam mà thằng lai nhà về mà cha lai nhà về chầu tòa đấy, sa trên này xây cả mà sa lai nhà về tì tòa đấy, thì đuôi trên này xây cả mà đuôi lai nhà về chầu tòa đấy, tì trên này xây cả mà tì lai nhà về chầu tòa đấy, để cái này miền này chỉ mà chỉ trên này xây cả mà xí đâu, để cái này cha đấy chỉ mà đi nát hàng trên này xây cả mà xí đâu, để cái này sa đấy xây phía trên chỉ mà sa trên này xây cả mà xí đâu, để cái này đuôi đấy xây phía trên chỉ mà đuôi đấy xây cả mà xí đâu, để cái này thì thì để xếp chế mà thì đối chế này sẽ cảm xí rồi. Ấy tập hôm nay này chỉ biết là cảm mà bù bí rồi. Nhĩ tuần này là ha, ở đây về mẹ để sửa lại bù bí tỷ lại. Nhĩ tuần này là ha, anh ấy ta là mà xí luôn. Nhĩ tuần gì mà xí để anh mình đi ha. Sẽ để mà nhà này mà bù bí thiên xa lại. Đối chế này sẽ này đối này là lưu thiên lưu. Đối này là tập hôm trả vào nó. Thì sa chế này sẽ này sa này là lưu thiên này ở chỗ cháu. Đi xa đảo chạy đi đảo thì cái này chả đâu xa trên này sẽ cảm xa lại về tì đó hà đấy xa đấy sẽ biết được chết mà xa trên này sẽ cảm xíu đâu thì cái này xa đảo chạy để lùi đạp cho đi đó thì cái này xa sẽ biết được chết mà chạy đảo một bé xa sẽ mới xíu đâu mà để chạy để sẽ cả chỉ quên xíu đấy rồi thì nhị tuần này là cả anh ấy ta là mẹ là đảo toa bị bố truy là đảo nhị tuần sẽ mới xíu em mèo tì lại thật lắm nhị tuần này là lại anh ấy ta là mẹ là đảo tì lại đấy rồi nhị tuần buổi cố sau này này mà nhị tuần này là tao bảo khen nãy chứ như tuần sau mà xíu em mèo tì này thật lắm nhị tuần này là lại anh ấy ta là mà xíu về nhị tuần buổi lễ được khai được tuổi bây giờ ở chỗ số này gì đấy nhị tuần buổi lễ được khai được tuổi bây số mi ta trên này gì nhà mày thì nhà má ở tí tí chơi nhẹ nhẹ chơi ngoài đời sẽ thắt xe mi thắt xe mẹ thắt nhà mẹ thắt tí phụ ở trọ lấy gì chỉ để vào nó phá trang lên rồi xe xe mi xe mẹ xe xe nhà mẹ tí tí để nào xe xe này mua lú xe xe mi xe mẹ xe xe nhà mẹ tí bà liền này tí ở tí cố thắt xe mẹ thắt nhà mẹ thắt tí bên này để cha xe truy cố ai ở nhiều nơi mẹ rồi nhà tí ở tí cả cái lì tạm sẽ cha cố toa lên mẹ để chú cho người đi chơi chơi rồi, xí xí mình xí xí bây giờ mình đi ra ha, à tao mà thấy thì số bây giờ thấy yếu, giờ chú à mình mất đi chào, để cái này mình xóa bia xem á, thì mà bác cái ngày hôm mà bác cái cú đến nhà mà, thì mấy cái phòng này cú đến số nhà mà, thì mấy cái phòng của bạn số mà ra, hôm mà bác cái ngồi chào mình số cái tập hôm yếu, họ làm bu cái đấy, để khai ra đâu khai thế sao, thì để đi còn lại cái này, để khai ra đâu khai thế sao về số bây họ làm bu cái đấy vậy nó, ở đây ở chỗ chú à chào rồi thì, vì bắt đầu nãy ngủ, họ ăn mò hà lu thêm bây giờ đào, mà khai thế sao lu thêm má bây giờ, mà suy yếu lu, thêm má đấy, để cái này, phải là họ làm bu đấy, mà khai thế sao ở xe ha. Mà nhà phụ nhà mà đã được cái mà cái thứ sáu thay đó, quý bác thân anh nhà mà cái thứ sáu được cái mà thay đi u, quý bác thân anh nhà được cái mua ha mà kiếm đi u, ở đây chỗ cháu, xí xí mình xí mình xí xí bia mình đi, đi đến nào xí mà bia xí u bia nhiều chuyện đi đấy, ở đây chỗ cháu xí xí mình xí rồi mà, xí xí bia mình đi đến nào ở đây cô nãy, nhiều chuyện gì mà xí để anh mang u, ở đây đi chơi nhà chơi mà mình chơi, thật là thật xem đi đến nhà phía phố, u đi, mà phía mình đi nào để tham mà. ป้ายชาบีตียาเมดุขะทิสาเยเปซุนยาเมตมุริยาทิสาเยโอมะผิดมะนี่ควยชาบีติโบหลูเดป้ายชาบีเอปริสันมุปะชุรังปะกะเปียวเยอติตมุริยาจาญญาพยาริพิโสปันโยเนนะบายี่ตวยเสียมะชีเดพอเปียนกันซามะตามเยติตะเจพิบิเปียนนี่เดตะโบขะนาฮะป้ายชาบีติยาเมดุขะทิสาโกมะติลูดา มันตีมูเนี่ยยี่ตัวเลยตมุริยาเลยทับเชื่อไปแล้วแต่ที่ทับไปเลยนี่จ้าแล้วที่ตมุริยาเอาไปลูเปตั้มเลยส่วนยี่ที่ป้ายชาวิตยาเมนี่ตัวเสียมชีเรตบอกขนาดปอมะชิบิเปียนแม่มันตีลูยี่ตัวรับเชื่อตัวเจ้าชิบิเปียนนี่เรตบอกขนาดปอมะตบอกอันนี้เนี่ยชิบิเปียนแม่ชีอาจารย์ตีบุไม่เก่งอาบานเลยตีบุจูซาราฮะตมุริยาเอาไปแต่ไหนเด็กดูข้าอันนี้งามัตเซ นี่เราตัวเนี้ยใส่เตะที่ลุยงูยาวหูอูดีตัวเราเนาะแต่เกิดเราเชื่อเชื่อในแบบตัวแค่นั้นเลยนักคุ้มหูตะคุ้มเลยอาจารย์จะพิจารณาเช่นเดียวกันนะพ่อมาเวแต่เช่นจะใส่พ่อมาเวมาตีมูเนี้ยยี่ตัวนี่ละอันนี้พ่อมาเวยี่ตัวจะมาชี้เลยแต่พ่ออันนี้เนี้ยชิบิเจเจอันแมงกูตีนายตีนายแต่เราหนี้ตัวมูรีเลยเปย์ส่วนมีดาเชื่อตัวหูอูดีนายอาบาร์เลย ถ้าเราเปย์ส่วนยามเมตมุริยาที่เปย์ส่วนยามเมตมุริยามาเลยยี่จีรากาตีเลียนเนี่ยยี่จุดเลยเมตมุริยาเอาไปอธิการทามีมาเปย์ยาวตีเลียนเนี่ยยี่จุดเราเลยเปย์ยาแต่ลูกเท้าไปอธิการทามีเปย์รามาเยี่ยมเนี่ยยาวลูกสู้ลูกเจนาวะเนาะ
မတိပဲနဲ့ညှိတွင်နေတဲ့တမှုရိယာကိုပယ်ဖို့ကအခြေအကြီးဆုံးပဲအဲခါကျမတိပဲနဲ့ညှိတွင်နေတဲ့တမှုရိယာတွေကိုပယ်ဖို့လမ်းကြောင်းတစ်ချောင်းလေးပဲရှိတယ်ဘာလဲဆိုရင်မကင်လမ်းမှာဖြစ်ပြီးပြန်မှန်သဘောအမြင်နဲ့မတိနိုင်သေးတဲ့တိမ်မှုတဲ့စိတ်တွေအပေါ်မှာသဘောအမြင်နဲ့တွေ့နိုင်အောင်အရင်သတိထားကြည့်ရတယ်မရှိမှပြန်မှန်သိပြရတယ်အဲ့တော့မှသာသဘောအမြင်နဲ့မရှိမှပြန်မှန်သိတယ်ဉာဏ်ဖြစ်တော့မှသာအဲ့ဒီသဘောဆွဲတွေကိုစွန့်နိုင်တယ်အဲတမှုရိယချုပ်လို့ဒုက္ခချုပ်တဲ့မြေရာတုံညာဆိုင်ခြင်းလို့ရင်ရောက်တဲ့အထိကိုယ်တည်နိုင်မှာပါဒီလိုသိတဲ့နေရာမှာလေညှိတွေ့စရာမရှိတဲ့အမှန်ကိုဟိုသဘောခန္ဓာရဲ့ညှိတွေ့စရာမရှိတဲ့ညှိတွေ့လို့မရတဲ့အမှန်ကိုသိတဲ့ဆိုတဲ့နေရာမှာလေအခုနပြောတယ်လို့ပေါ့နော်ညံအောင်မှာလုံးဝချုပ်ဆုံးနေစိတ်သုံးနေအထိသိရတယ်ဒါပေမဲ့ရက်တန်းလို့တော့မရဘူးရှေ့သဘောခန္ဓာမရှိမှဘလောက်တည်တည်သိတဲ့နောက်သဘောခန္ဓာပေါ်နေပြီရှေ့စိတ်မရှိမှပြက်မှဘလောက်တည်တည်သိတဲ့နောက်စိတ်ဖြစ်နေပြီဖြစ်တဲ့အတွက်ကြောင့်ထပ်သိတဲ့စိတ်အသစ်ထပ်ပေါ်တဲ့အသည့်အသစ်ကနာရဲ့ထပ်မရှိမှထပ်ချုပ်ပြောင်းမှအမှန်ကိုရက်တန်းခြင်းမရှိပဲထပ်မရှိမှထပ်ပြက်မှတရစက်ထပ်ဆင်းသိနိုင်မှုဥတည်ရတယ်တချို့ယောဂီတွေကရှေ့စိတ်မရှိမှရှေ့စိတ်ပြက်မှကိုတုံညာဆိုင်အောင်တည်ပြီးဆိုပြီးရက်လိုက်တယ်ရက်လိုက်ရင်တော့မောဟဖြစ်သွားမှာဘာလို့လဲဆိုတော့ရှေ့စိတ်မရှိမှရှေ့စိတ်ပြက်မှတည်ရင်တည်တဲ့နောက်အသည့်ဖြစ်နေပြီလေအာတမှုရမလုံးဝမချုပ်သွားသေးတာအဲ့တော့နောက်အတိဖြစ်လာတဲ့နောက်အတိကိုထပ်မရှိမှထပ်ပြတ်မှတရက်ဆက်အတိတိချင်းညံချင်းတရက်ဆက်ထပ်ဆင်ပြီး10မိနစ်15မိနစ်ဆက်တက်လောက်မလွတ်တန်းကိလေသာကြားမခွတဲ့တရက်ဆက်ထပ်ဆင်သိမှနိုင်မှသာလေတကယ်အသိမွေ့ဆုံးတမှုရမချုပ်ဆုံးနေအသိမွေ့ဆုံးတမှုရချုပ်လို့ဒုက္ခချုပ်တဲ့ညိုရာတုံညာဆိုင်ခြင်းလူရင်းကိုတကယ်ရောက်မှာမလိမ်မညာတန်းတကယ်ရောက်မှာကိုပြောတာပါအတွင်းနဲ့ရောက်တာမဟုတ်ပဲတကယ်လက်တွေ့ရောက်တာပေါ့နော်အဲ့ဒါမှတကယ်မကင်၅ပါးကနေမကင်၈ပါးတကယ်ပြေးမှာပေါ့နော်ဒီလမ်းချောင်းမှာဖះရှင်ဟောတော်မူတဲ့တရားလမ်းချောင်းမှာဖြတ်လန်းဆိုတာမရှိဘူးအလွယ်လိုက်လို့မရဘူးအလွယ်ရချင်နေလို့လည်းမရဘူးလွယ်တာခက်တာကိုယ့်ရဲ့တတိပညာပေါ်မှာပဲမူတည်တယ်ကိုယ့်ရဲ့ကိလေသာကိုဘလောက်ပယ်တတ်နိုင်နေလေဆိုတဲ့စွမ်းအားနဲ့တတိပညာပေါ်မှာပဲမူတည်တယ်ကိလေသာလည်းမပယ်တတ်တတိပညာလည်းအာကအောင်မလုပ်ချင်ပဲနဲ့အချောင်ရချင်လို့တော့လုံးဝမရဘူးပေါ့နော်ဒါဒီလမ်းစဉ်ဟာငါကိုဒီလိုလုံးမကိုဒီလိုသိတာဖြစ်တဲ့အတွက်ကြောင့်ဒီတိုင်းသွားမှကိုဒီလိုရောက်တာပေါ့မကင်လမ်းကိုပယ်လို့မရဘူးလို့ဆိုလိုချင်တာပါချင်းပြေပါပြီကုသိုလ်ကမှုအစစအတွက်အမြပေးဝေးပါမယ်နောတောတိနောတောတိတခုတိရောချမ်းသာအစစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူ၍ယခုချိန်တည်းပြုလုပ်ခဲ့သည်များဒါနကုသိုလ်စောင့်တည်ခဲ့သည်များသီလကုသိုလ်ပွားများအားထုတ်ခဲ့သည်များဓမ္မထဝိပဿနာကုသိုလ်ဤကုသိုလ်ကမှုအလုံးတို့နှင့်တကားယနေ့ပြုလုပ်သည်များကုသိုလ်ကမှုအလုံးတို့ဤအဖို့ပါကားကိုတနေ့တာဆုံးအလူရှင်ဖြစ်သောကွယ်လွန်သူတော်နုနုလွင်တနေ့ပြည့်အားရည်စူး၍ကျန်ရစ်သူမိသားစုနှင့်ပတ်သက်သည်များအားလုံးထက်ဆောင်အလူရှင်များဖြစ်ကြသောကွယ်လွန်သူအဖွားတော်တောင်းတောင်းမိဘများဖြစ်သောဥတင်ဝင်ဒေါ်တန်းထွေးတို့အားရည်စူး၍တမိစရာလေးကုမုဒဉဏ်နေမိသားစုကွယ်လွန်သူ
mi kien chi to tan tan a chi su yue u jo wan na to khin sui thon mi da su do ne pa ta ta mya a lo mo bi jait ta kwe twat a yon so alu shin mya phit do u sain la do mi mye do a chi su yue u mo so u သမီးမဆန္ဒီမိုးစောမိသားစုနဲ့ပတ္တသမျှအာလုံးနေဆုံးအလူရှင်များဖြစ်သောကချင်ပြည်နယ်တနိုင်းမြို့မှခနီးယသာသမီးမိသားစုတို့နဲ့ပတ္တသမျှအာလုံးထဆောင်အလူရှင်ဖြစ်သောမော်ဘီစီမှတငယ်ချင်းမိသားစုများနဲ့ပတ္တသမျှအားလုံးတနေ့တာရေမိအလူရှင်များဖြစ်သောဒေါခင်ဝင်းချူဒေါအေးမမအောင်မိသားစုတို့နဲ့ပတ္တသမျှအားလုံးတို့နဲ့တကွာ31ဘုံသားအားလုံးတို့အားအမြပေးဝေး